他一吃完红的铁他来一下那里面铁他练了对他红的铁他熬起来红的吃完我今天唱唱东亚西天里好不好这边Many as I'm going to be here. I move post. Quite like not to have your job, no?今年啊咯，一趟多呀，七十年来古年，表不出喏，不讲大脑嘛，我喏，今年三年也六十了，这古拉咱三年也六十了，不讲啊，九年也九年为系列了，我喏，九年也九为系列了，就讲，不讲啊，九年啊，不讲年啊，十年你嘛年，喏。คนเรียกว่าผู้ดูแลแต่จะได้ไม่ยากแต่ส่วนนั้นเนี่ยรู้อะไรเนี่ยรู้ที่เราพูดได้ด้วยที่เนี่ยเราจะจะจูนี่เว้ยจูนี่บ่เนาะยอมมาแต่ยุโรปเนี่ยคุณลุงยุโรปเดี๋ยวทำไมสกับเยอะบุด้วยคุยยากแต่ว่าได้อะไรลูกเยอะจังเนาะเราขมยารู้เดือดเลยเว้ยที่เขาจะรอจังหวะที่เราโน้มสบายเนาะที่เขาเราขมยารู้เดือดอ่ะพุทธาเย่ที่เป็นอีกแบบเนาะพุทธาภาษาเวนีลุลุบยองมาบ่เนาะพุทธาภาษาเวนสุราก็ตามพุทธาเย่ตบอธรรมานาคุไล่เด็ดภาษาเวนมหุเด็ดภาษาเวนมหุเนาะแต่ก็เราพูดได้แต่เก็บโยกย้ายหาหน้ากูไปไล่เด็กดูดิสระพูดได้ภาษาเวนี่ลูกสุดยอดมั้งเนาะเอลขมิ้นรู้ว่าพูดได้ภาษาเวนพี่บีลูกสุดแรกจ้าเราขมิ้นรู้ว่าพูดได้ไปยิงตัดเทปพูดได้ภาษามาไปยิงตัดลีกูสิเอลูกสุดยอดเลยกันเนาะไปยิงตัดลีกูไปยิงตัดตะคุบมาลูกไปยิงตัดการพูดีบ่เนาะดูดิอาไปยิงตัดการพูดีมากบ่เนาะดัดยาเบียดากรอุบาตกาลูกขอเรตการีบ่เนาะจะนึกถ้าเบียดากรอุบาตกีลูกเรตกมารีบ่เนาะแต่ยาพยาเอ็ดเปรีบ่เนาะแต่ว่าที่คู่มีอาดุงารอพุทธาเอ็ดเปรีลูกรอพุทธาภาษาเวนีพี่เนี่ยเวนีจารึกตุลีรอมีอาพยาชีบ่เนาะมีอาพยาชีบ่มันลูกเลยแต่แกพุทธาภาษาเวนีพี่เนี่ยตรุกูตรุเลยแต่แกพุทธาภาพย้อนลุงก็ดูว่าพุทธาภาษาเวนลุงด่าโดนลุงมันตีจ้าวหูลุงย้อนไม่ได้เนาะไอ้เราพุทธากูเลยไปตรวจตีได้ผมไม่เชื่อเอาพอวิลุงรู้สึกเนาะมามาอยู่เนี่ยพุทธาเย่อัฐบดีกูยีท่าจาราดีเดี๋ยวมาไปดูอะไรไล่หนาดีจาริยาไอ้พุทธาโมโหเกเวเนี่ยพุทธาเย่จะไปเรียนนิพพยพย้อนเกว่าเรลุสุเรหานากูเวลูเรียไล่นาบีดีนี่จ้าโอ้บูธานิสัลเลงดีนี่จ้าสุดเอร่าฮาโรพี่บูธาบาตาเวมฮุบะฮุลุตรูบิวาเบียนเนาะไอ้เรากูกูกูเอาไม่จ้าวฮะบูธาบาตาเวียงกระทู้เวเรฮะแกไอ้ลูกูขยันรู้ดีจ้าเบียนเนาะแต่แกบูธาหน้ากาไล่เดือดดูสุลุงกระทู้เว
ကျန်တဲ့သူတွေကတော့ဖြင့်မဟုတ်တော့ပါဘူးလို့အဲ့လိုသိရပါဗျာเนาะအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဗုဒ္ဓဘာသာဝင်မဟုတ်တဲ့သူတွေတကယ်ကကိုယ်နေဖောက်ထွက်ပြီးတကယ်လားဗုဒ္ဓဘာသာဝင်အဖြစ်နေဦးခုဒါခင်ဗျားတို့တွေရဲ့ပြိတ္တာဟာရလာတာနည်းနည်းလေးပဲလို့ပြောပါပါเนาะဒီပြိတ္တာကလေးဆိုငယ်ငယ်လေးရှိတယ်အဲ့ဒီဘေးသားထင်ငယ်ငယ်အဲ့ဒီဘေးသားကလေးငယ်ငယ်ကလေးမှာမှအဲကိုကဟာငါတို့ဟာဗုဒ္ဓရဲ့တကယ်တပည့်အစ်စ်တွေဟာဘာအတုဘာသာဝင်ဘေးသားအစ်စ်တွေပေါ့အဲ့လိုဆိုတော့ဒီဘေးသားအစ်စ်ဖြစ်တယ်လို့ဆိုရင်ကိုကိုကိုဝမ်းသာရမယ်ပြပါလားဘာဖြစ်လို့ကိုကိုကိုဝမ်းသာရမလဲလို့ဆိုလို့ရှိရင်ဒီဗုဒ္ဓဘာသာဝင်ဆိုတဲ့လူတွေကပဲလောကကိုပြုပြင်နိုင်တယ်ဗျာဗုဒ္ဓဘာသာဝင်မဟုတ်တဲ့လူတွေလောကကိုမပြုတ်ပြင်နိုင်ဘူးဗျာနော်ဥပမာတစ်ခုပဲလောကကြီးမှာဘယ်ဆက်နေအများကြီးချမ်းသာနေအောင်တစ်ထည်တစ်ကျွယ်ကြီးလှုပ်လည်းပဲလောကကိုမပြုတ်ပြင်နိုင်ဘူးဗျာနော်လောကမှာဩသအာဏာတွေရလို့မို့အဲ့လိုဒါပြုတ်ပြင်နိုင်တယ်လို့ဆိုလည်းမပြုတ်ပြင်နိုင်ပါဘူးဗျာနော်လောကမှာငါတို့ဟာဟိန္ဒူဘာသာပါခရီးရပါလားကွာမွတ်စလင်ပါလားကွာသရှိဖြစ်ဗုဒ္ဓဘာသာကွာလို့ပြောပြီးပဲလည်းပဲလောကကိုမပြုပြင်နိုင်ပါဘူးလို့ဒီလိုပြောရပါတယ်ပြုပြင်နိုင်တယ်ဆိုတာဘာပြောရမလဲလို့ဆိုတော့ငြိမ်းချအောင်လုပ်နိုင်တာကိုပြုပြင်နိုင်တယ်လို့ပြောတာပါဗျာကိုကလောကကြီးငြိမ်းချအောင်မလုပ်နိုင်ဘူးလို့ဆိုလို့ရှိရင်မပြုပြင်နိုင်ပါဘူးလို့ဒီလိုပြောရပါဗျာနော်ငြိမ်းချအောင်ကလည်းအာနာရှင်လည်းမပြုပြင်ဘူးမလုပ်နိုင်ဘူးအဲစီးပွားရေးအဲဥစ္စာတဏှာရှင်လည်းမလုံနိုင်ဘူးဒါလည်းပြောကြတယ်เนาะတခြားပါဠိကြီးခေါင်းဆောင်တွေလည်းမလုံနိုင်ဘူးဗျเนาะအေးဘာပဲဖြစ်နေနေဗုဒ္ဓကတော့တကယ်ကိုသူလုံနိုင်တဲ့သူပဲပေါ့ဗုဒ္ဓကတကယ်ကိုလုံနိုင်တာဆိုတော့အဲ့ဒီလုံနိုင်တဲ့လမ်းကိုကိုယ်ကနေပြီးတော့အမှန်ကန်တိုင်းရောက်ပြီးတကလားကိုကိုရိုက်တာဗုဒ္ဓရဲ့ဗုဒ္ဓရဲ့ကိုစားပြုပေါ့เนาะဥပဒကိဥပဒကဥပဒကိဖြစ်နေကြပြီလို့ဆိုရင်တော့ဒါပြည့်ပြည့်နိုင်တာပေါ့။ဘာဖြစ်လို့လဲဆိုရင်တော့သူလမ်းကြောင်းကဒါကျွတ်တော့တေချာတိလို့ရှိရင်ကိုယ့်ကိုယ်လည်းမနှင်တာဘူး။သူများတွေ့လည်းမနှင်တာဖြစ်ဘူးဗျာ။အဲ့ဒါတော့ဖြစ်တကယ်ဒါလောကကိုပြည့်ပြည့်နိုင်တာလို့ပြောကြဆို။ဘောကလည်းပဲအဲဒီခါရဲမမားနိုင်ဘူး။အဲသူများလည်းပဲမမားနိုင်ဘူး။ကိုယ့်ကိုယ်ကိုယ်လည်းပြည့်ပြည့်နေတယ်သူများတွေကိုလည်းပဲကိုအားကြပြီးတကယ်လားပြုပြင်လာအောင်အတွက်ဟိုကအထူးကြီးပြောနေတာကဘုံဘယ်နဲ့တကယ်အကြောင်းလေးပေါ်လာတဲ့ဆင်တော့အဲ့ဒီပေါ်လာတဲ့အကြောင်းလေးတိုင်းကိုကိုကပြောပြလိုက်တာလို့ရတော့ဒါသူတို့လည်းပဲအားကြပြီးလိုက်တာပါပါတော့ခက်ပါမခက်တာကြီးဆိုတော့တော့အဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်အခုကိုဗုဒ္ဓဘာသာဝင်ဖြစ်တာဘာဖြစ်တယ်လဲလို့မေးရင်လောကကိုစောင့်ရှောက်တာပြောပါလားမပြောဘူးလားပြောပါပါဗျာကိုဗုဒ္ဓဘာသာဝင်ဖြစ်တဲ့ဗုဒ္ဓရဲ့နောက်ကနေပြီးတော့လိုက်နေတာဟာလောကကိုစောင့်ရှောက်တာဗျာနော်အဲ့လိုစောင့်ရှောက်တာဖြစ်တဲ့အတွက်ဟဲ့ငါကောင်းမှုလေးတွေငါလုပ်နေတာမဟုတ်ဘူးလောကကိုစောင့်ရှောက်တာလို့သူပြောကြလို့နော်လောကစောင့်ရှောက်တယ်ဆိုတော့အဲ့ဒီလောကထဲမှာကိုမပါဘူးလားဆိုတော့ပါနေတာမဟုတ်လားအဲ့ဒီလောကထဲမှာကိုပါတာမပါဘူးလားပါပါဗျာကိုတယောက်ပါနေတယ်အဲ့လိုဖြစ်တဲ့အတွက်ကိုယ်ကလောကကိုစောင့်ရှောက်နေမှာတော့ဩလောကကြီးကလည်းပဲကိုယ်စောင့်ရှောက်တာလို့ဖြစ်သွားပြီတကယ်လားတလောကလုံးကောင်းကိုယ်ရင်ကောင်းဖို့မဟုတ်ပဲတလောကလုံးကောင်းဖို့လို့ဒီလိုပြောမှာပေါ့နော်မှန်ပါဗျာလောကလုံးကောင်းဖို့ဆိုတာဘာတွေသူတို့ကိုအာဏာတွေနဲ့အုပ်ချုပ်နေရပါလဲဘာလို့စီးပွားရေးတွေနဲ့အုပ်ချုပ်နေရပါလဲဘာလို့ဘယ်လိုပညာရေးတွေနဲ့အုပ်ချုပ်နေရပါလဲဆိုတော့မဟုတ်ပါဘူးဗျာနော်မှန်ပါဗျာပညာရေးတွေနဲ့အုပ်ချုပ်နေလည်းမဟုတ်ဘူးစီးပွားရေးတွေနဲ့အဲပညာရေးတွေနဲ့စောင့်ရှောက်နေရမှာလည်းမဟုတ်ဘူးစီးပွားရေးနဲ့စောင့်ရှောက်မှာလည်းမဟုတ်ဘူးဒါအုပ်ချုပ်ရေးဩတာအာဏာနဲ့စောင့်ရှောက်မှာလည်းမဟုတ်ဘူးရနော်တမပါဗျာအဲလိုမဟုတ်ဘူးလို့ဆိုတော့ကြာဘယ်လိုစောင့်ရှောက်တာလဲလို့မေးလို့ရှိရဲ့တကယ်တော့လောကဆိုတဲ့အရာကြီးဟာလူတယောက်နဲ့တယောက်ဆက်ဆံတာကိုလောကပြောတာနော်တမပါဗျာဒါကျွတ်တော့အခုတရားဓမ္မစီမရောက်သေးဘူးဒါကိုဘွားကိုပြောနေတာနော်တမပါဗျာကိုဘွားကိုပြောနေဩမတို့ဟာလူဟာမနလူဆိုတဲ့စကားကိုယ်တိုင်လည်းပဲသိတော့အနေနဲ့ပဲသိကြမယ်မထင်ဘူးပေါ့နော်တကယ်ဆိုလူဆိုတာလောကကိုပြောတာပါဗျာနော်ဟုတ်ပါဘူးလောကဆိုတာဘာလို့လို့မေးရင်အဲခင်ဗျားတို့တကယ်တော့လူတယောက်နဲ့တယောက်ဆက်ဆံနေရတာဗျာနော်ဟုတ်ပါဘူး
ဥမာတို့ပဲအာဘတ်ကားတို့လိုဘတ်စီယာကမောင်းတဲ့လူဆိုရင်လေဘတ်စီဂျယ်ရီကိုဘတ်စီဂျယ်လူဆိုရဲဒီသွားလာမဲ့သူတွေပေါ့နော်သူတို့လည်းပဲဥမာတို့ဗန်လီယာနေမြို့လာခြင်းနဲ့ဆိုရင်မဲသူတို့ကားစီးလာလို့ရတာပဲနော်ဟောအဲ့လိုဆိုတော့လေအဲသူတို့ကလည်းကိုယ်ဆောက်ရှောက်နေတာပဲအဲကိုယ်ဆောက်ရှောက်နေတာကိုကလည်းပဲတစ်ခါသူတို့ပြန်ဆောက်ရှောက်တာပဲဗျနော်ကိုလှုပ်ထားတဲ့လှအားနဲ့ရရှိထားတဲ့ငွေကြေးတနာလေးနဲ့သူတို့ပေးခဲ့တယ်လို့ဆိုတော့အဲသူကလည်းသူ့ဆောက်ရှောက်တယ်သူကလည်းကိုယ်ဆောက်ရှောက်တာပဲလို့ပြောမှာပဲမဟုတ်လားဗျာပြောပါဘူးတစ်ခါဈေးရောက်နေတဲ့သူကလည်းပဲအဲဝယ်မဲ့သူကိုကိုကနေပြီးတော့ပစ္စည်းတွေပေးနေတာပဲမဟုတ်လားဟုတ်ပါဗျာဝယ်တဲ့သူကလည်းပဲဈေးရောက်နေသူကိုဘယ်လိုဆောင်လျှောက်လဲဆိုတော့သူ့လောက်အားနဲ့ရရှိထားတဲ့ငွေကြေးဓနာလေးတွေပေါ့ဒီငွေကြေးဓနာဆိုတာကသူ့လောက်အားပဲเนาะတင်ပါဗျာဥပမာ1000ဆိုလို့ရှိရယ်ငွေ1000ဆိုလို့ရှိရင်သူ့လောက်အားနဲ့ရထားတဲ့1000ပဲဗျာเนาะတင်ပါဗျာအဲအဲ့ငွေ1000ကိုတခါလဲဒါဈေးရောက်နေသူကိုပေးခဲ့တာပဲမဟုတ်လားဟုတ်ပါဗျာအဲ့ဆိုဈေးတယ်နဲ့ဈေးဝယ်ကလည်းပဲတူဆောင်လျှောက်တာပဲဗျာเนาะအဲ့ဒါလိုပဲသေးတယ်နဲ့ဈေးဝယ်လဲစောင့်ရှောက်တာပဲရင်မောင်းသမားနဲ့ယဉ်စည်းသူလည်းဒါစောင့်ရှောက်ကြတာအချင်းချင်းနေစောင့်ရှောက်ကြတာပဲရင်မောင်းသမားကုတိဂျင်မန်တိပဲသေးတယ်ကိုကုတိဂျင်မန်တိပဲစောင့်ရှောက်တာကတော့စောင့်ရှောက်နေတာပဲဟုတ်လားအဲ့လိုဆိုတော့တလောကလောကတုံးတူစောင့်ရှောက်နေတာဟုတ်ပါမိဘဆိုတဲ့သူကလည်းပဲသာတမီတွေကိုစောင့်ရှောက်နေတာသာတမီဆိုတဲ့သူကလည်းမိဘကိုစောင့်ရှောက်နေတာဟုတ်ဘူးနော်အကုန်လုံးမှာပဲလူတွေဟာတုံးတူကတော့တကယ်တော့ဆက်ဆက်နေတာတွေကြီးတယ်ပဲဟုတ်ပါရဲ့ဟုတ်ဘူးเนาะတူတူကတော့ကိုမသိရင်ဆက်ဆက်ဖူးလို့မအောင်မင်းနဲ့เนาะကိုမသိတူကဘာလုပ်လဲမသိဘူးအာဦးကတူကနေပြီးတော့အလုပ်လုပ်တာမုံလေးတစ်ခုကြောနေလဲဆိုလို့ရှိရင်အဲ तू ကြောတဲ့မုံလေးကိုစားရတာပဲပေါ့လားအဲလို့ဆိုရကြကြကိုကလည်းအဲ့ဒီဘုံကြောတဲ့လောက်အားရဲ့တဘိုးလောက်ကိုလောက်အားနဲ့ရထားတဲ့ငွေကြေးတစ်တာလေးလည်း तू ပေးတာပဲပေါ့လားအဲ့ဒါပြောမစွင်တော့အယောင်းဝယ်လို့ဆိုတဲ့ဟာတွေကစောင့်ရှောက်တာတွေနော်တင်ပါဗျာအဲ့လိုပဲအယောင်းဝယ်မှမဟုတ်ပဲတခြားအဲဆိုကြပါစို့မိသားလက်မရောက်နေတယ်ဆိုတော့မိသားလက်မရောက်နေတူကလည်းပဲမိသားစီးပဲလူတွေကိုစောင့်ရှောက်တာပဲမဟုတ်လားဟုတ်ပါဗျာအဲ့ဒါလိုပဲအမကြီးအုတ်ချုပ်တယ်လို့ဆိုတဲ့သူလည်းပဲအုတ်ချုပ်ပေးဖို့ရတဲ့သူလည်းပဲကိုကနေပြီးတော့ခွန်ပန္ဒဖြစ်နေစောင့်ရှောက်ပြီးပြီးနေတာပဲဟုတ်ပါဗျာဒါတွေအတိအကျတို့မြင်တတ်ဖို့နည်းနေကြတယ်ဗျာဟုတ်ပါဗျာတကယ်တည်းကတော့လူတိုင်းအကုန်လုံးဟုတ်ပါဗျာဥပမာအမေရိကန်မှာလေပြန်ကြီးတွေထုတ်လုပ်တယ်ဆိုရင်အဲ့ဒီလေပြန်လည်းကျွတ်တို့သုံးလို့ရသုံးချတာပဲဟုတ်ပါဗျာသုံးချရင်လည်းပဲကိုဘာသာကိုသုံးချရင်မချတာမဟုတ်ပဲနဲ့တကယ်ကြတော့ကိုလုတ်အားနဲ့ရရှိထားတဲ့ငွေကြေးလေးနဲ့အော်သူတို့ရဲ့လေပြန်ထုတ်လုပ်တဲ့သူတွေဒီအထီးရောက်သွားအောင်ကိုကနေပြီးတော့ပြန်ဆောင်းလျှောက်တာပဲနော်ဟုတ်ပါဗျာအဲ့တော့အော်ဒါကတော့သူ့လူအားနဲ့လှုပ်ထားတဲ့ဟာငါအသုံးချပါလို့ဆိုတော့ငါဆောင်းလျှောက်ရတာပေါ့လို့ဟောဒီလိုပေါ့နော်ဟုတ်ပါဗျာအဲ့တော့အဲ့လူတိုင်းဟာတူးတူးဆောင်းလျှောက်နေတာဗျာနော်ဟုတ်ပါဗျာအဲ့တော့ကိုနဲ့မဆက်ဆက်သေးတော့ဆိုကြလို့မနီးဆက်သေးရင်တော့လေသူ့နာမည်လည်းသိချင်မှသိမယ်သူ့မိဘလည်းသိချင်မှသိမယ်သူ့ရဲ့ရွာလည်းသိချင်မှသိမယ်ဟုတ်ပါနော်သိချင်နေဟုတ်ပါတော့သူတော့တခုကတော့လုံနေပါပဲတင်ပါဗျာတခုတော့လုံနေပါပဲဆိုရင်အဲ့ဒီလုံနေတာဟာကိုယ်အသုံးကျတယ်ဆိုလို့ရှိရင်ကိုကနေပြီးတော့ကိုယ့်လုံအားနဲ့ရရှိထားတဲ့ငွေကြေးတနာလေးနဲ့သူ့လုံအားကိုကနေဝယ်ယူမှာပဲမဟုတ်လားဟုတ်ပါတယ်အဲ့လိုဆိုတော့ဒါဆောက်ရှောက်တာပဲเนาะတင်ပါဗျာအဲ့လိုဆိုတော့ဒါဒီကတယောက်တစ်ယောက်ဆက်ဆက်နေတယ်เนาะအမေရိကမှာရှိနေတဲ့လူတွေခင်ဗျားတို့မသိဘူးဟိုကအော်စတြေးလျမှာရှိနေလူတွေမသိဘူး။အိုဘက်ကဒီတောင်အာဖရိကအာဖရိကတိုင်းမှာရှိနေတဲ့လူတွေခင်ဗျားတို့မသိဘူးဟုတ်လား။မှန်ပါဗျာ။ခင်ဗျားတို့မသိလည်းပဲသူတို့ကတော့အလုပ်ကတော့လုပ်တာပဲ။သူတို့လုပ်တာခင်ဗျားတို့သုံးစရာဖြစ်လာပြီဆိုခင်ဗျားတို့ကလည်းသူတို့လုပ်အာသူတို့လုပ်တဲ့ဟာကိုခင်ဗျားတို့ကနေတော့ဒါအသုံးချမှာပဲမဟုတ်လား။မှန်ပါဗျာ။ကိုလူတွေပဲသူတို့လုပ်တာလူတွေလုပ်တာပဲဆိုတော့နော်အဲကိုကလည်းကိုလိုအားနဲ့ရထားတဲ့ငွေကြေးတနာလေးနဲ့သူတို့ပြန်ပေးမှာပဲမဟုတ်လားအဲလူတွေကတော့ပြောမစွန်းတော့တိုးတဲ့တူကအကုန်လုံးဆက်ဆက်နေတယ်ဗျာနော်အဲဆက်ဆက်နေတယ်ဆိုပြီးတကလားဖြစ်တာဟာလောကပဲဗျာနော်ပါပါအဲ့တော့ခင်ဗျားပြောတာလောကတည်တော့အောင်တော့တကားကတော့ရှည်သွားတယ်လို့ပြောကြလို့နော်ငါလည်းပေးကြပါလောကဆိုတာဒါပဲအဲလူဆိုတဲ့တူတွေကအကုန်လုံးကတော့ဆက်ဆက်နေတယ်လို့နော်ကောလုံးဆက်ဆက်နေတာဖြစ်တဲ့အတွက်အဲဒီဆက်ဆက်နေတဲ့လူတွေကိုဒါ
လောကလို့ခေါ်တာပေါ့နော်ဆက်ဆက်လူချင်းလူရဲ့ဆက်ဆက်နေတဲ့ဟာကိုလောကလို့ခေါ်တာဖြစ်တယ်အဲ့ဒီလောကကိုဘာလို့ ਆ ပါလဲလို့ဆိုတော့တကယ်စောက်စောက်ရှောက်ရှောက်နဲ့နေပြီလို့ဆိုလို့ရှိရင်တော့ဒါလောကလောကလို့လောကုတ္တရာပေါ့နော်လောကီလို့ဆိုတဲ့လောကအပြက်ကြီးကိုမဖြစ်အောင်စောက်ရှောက်နေတာဖြစ်တဲ့အတွက်လောကီဆိုတာကတော့လောကကြီးပျက်စီးနေတာပဲနော်ပြန်ပါဗျာเออมีบ้านเนี่ยตาจุ้ยเนี่ยยังผิดฉิยังผิดครับถ้าไม่เป็ดหูล่ะเป็ดครับเป็ดเนาะเอลเวตะคายกูเนี่ยสุรีမျိုးนี่เนี่ยแหละยังผิดฉิยังผิดนะเว้ยถูกเนาะครับเออกูเนี่ยပြောไปสินเนาะตาฤตมีนี่แหละยังผิดฉิยังผิดนะเว้ยถูกเนาะครับเอ้าน่ะก็โลกอเป็ดจี้ป่ะเนาะกูฉิနေในโลกอย่างละเว้ยณีย่าล่ะก็ตันย้อเส้นเนี่ยเว้ยณีย่าล่ะครับเนาะครับတကယ်လောကကြီးကတော့ပြက်နေတာပဲလို့ပြောကြတယ်เนาะတန်ရောစင်တန်ရောစင်ဆိုတာကတော့ကိုယ့်ရဲ့ကိလေသာတွေနဲ့ဖြစ်ထွန်းနေတဲ့ဟာပေါ့မိဘအတူမွေးထားတဲ့တာသမီးဆိုရင်သူတို့တာသမီးဆောင်ရှောက်ထားတော့တန်ရောစင်နဲ့ဆောင်ရှောက်ထားပါเนาะဟုတ်ပါဘူးအဲ့လိုနဲ့အဲကိုယ့်ဆရာသမားကိုတရားဓမ္မစကားတွေပြောနေတယ်သူကဆောင်ရှောက်တာလေဒါတန်ရောစင်နဲ့ဆောင်ရှောက်တာလို့ပဲပြောကြသေးပြန်เนาะတကယ်ကြတော့မသိရင်တော့လေကိုဘာမှဘယ်မှဖြစ်ဘူးပေါ့เนาะเออไอ้หลุမျိုးหลูပြောမစင်တော့တကယ်ဆောင်းလျှောက်တာမဟုတ်ဘူးလို့ပြောပြောရမှာเนาะเออตาตวีอ่ะแลมีบ้าโอ้ဆောင်းလျှောက်တာပဲဖြေချင်းဖြေချင်းမျိုးချင်းแลဆောင်းလျှောက်တာပဲอติเมษဖြေချင်းချင်းแลဆောင်းလျှောက်တာပဲဗောเนาะไอ้หลุဆောင်းလျှောက်တာก็တော့ตู้ရဲ့ตําโบกูตําโบเนี่ยอเล่แลหลุดတာမဟုတ်တယ်ด้วยตันยอสินเนี่ยဆောင်းလျှောက်တာလို့သူပြောออกมาเนาะတကယ်တော့ตันยอสินเนี่ยဆောင်းလျှောက်တာမဟုတ်ပဲねဟုတ်လားတကယ်ကိုကိုလူအချင်းချင်းရတော့ဖြစ်အဲတကယ်ကိုပြီးပြီးသားသားလေးစောင့်ရှောက်တတ်ဖို့အတွက်ကျုပ်တို့ဖျားပဲတင်ပါဗျာနော်ပြီးပြီးသားသားပဲစောင့်ရှောက်တတ်ဖို့အတွက်ဆိုလို့ရှိရင်ကတော့အဲတကယ်ကိုလူချင်းလူဟာတခုတည်းဖြစ်နေပါရဲ့နဲ့နော်အတူတူဖြစ်နေပါရဲ့နဲ့မဲငါတားတူမငါတားတူငါမိဘမငါမိဘငါဆွေမျိုးမငါဆွေမျိုးငါမိဆွေမငါမိဆွေဟုတ်အဲ့လိုမျိုးလောက်တာကတော့တန်ရောစင်နဲ့လောက်နေတာလို့ပြောကြတယ်เนาะဟုတ်ပါရဲ့အဲငါမိဘပဲဖြစ်ဖြစ်ငါသားတွင်းပဲဖြစ်ဖြစ်အဲ့လိုပဲငါဆွေမျိုးပဲဖြစ်ဖြစ်ပေါ့เนาะငါရဲ့အတိမိတ်ဆွေပဲဖြစ်ဖြစ်အဲတကယ်ကိုကနေစောင့်ရှောက်တာအဲ့လိုတန်ရောစင်နဲ့ငါအတိမို့လို့ငါစောင့်ရှောက်တာငါမိတ်ဆွေမို့လို့ငါစောင့်ရှောက်တာငါမိဘငါသားတွင်းမို့လို့ငါတို့စောင့်ရှောက်တာဆိုတာမျိုးလောက်ပါဘူးเนาะတကယ်ကတော့အဲ့လိုမျိုးလို့လောက်တာလဲလောကဖြတ်တဲ့မျိုးပဲဗျာเนาะလောကဖြတ်တဲ့မျိုးပဲအဲလောကပြည့်တမျိုးဖြစ်တာကိုလွန်မြောက်ဖို့ရတာတော့လွန်မြောက်အောင်ကိုယ်နေထိုင်နိုင်မှလောကကိုစောင့်ရှောက်တာဖြစ်မှာနော်လွန်မြောက်အောင်နေထိုင်မှလောကကိုစောင့်ရှောက်တာဖြစ်မှာဆိုတော့ကိုယ်လွန်မြောက်အောင်ဘယ်လိုနေရမှာတုံးပေါ့နော်တကယ်ကြတော့အဲ့ဒီလောကကိုလည်းပဲမသိကြဘူးရနော်အဲမသိတော့ရှေးခါကဘာလို့ကြားတယ်လဲလို့ဆိုလို့ရှိရဲ့အုတ်ချုပ်မှုအုတ်ချုပ်မှုလို့ဆိုတာပေါ့နော်အုတ်ချုပ်ရေးမှုလို့ဆိုရအောင်တို့ခန့်ညားရတယ်ဗျာနော်အုတ်ချုပ်ရေးမှုဆိုတာမင်းဆိုးရစာပေါ့နော်မင်းဆိုးရစာဆိုတာအကြီးဆုံးကဘသူနောက်ထပ်အောက်ကလို့ဘသူတည်းရဲ့ကိုယ်နားမှာရောက်နေတဲ့အုတ်ချုပ်တဲ့သူဆိုတာဘသူအဲ့လိုမျိုးလို့ပေါ့ဗျာနော်ဒီမှာတို့နားမှာဆိုအဲကိုယ့်ရဲ့အိမ်ရဲ့အကြီးကဲလုတ်တဲ့သူကိုဘာပြောလို့ခေါ်ပါလဲအိမ်အကြီးကဲကိုညာအိမ်မူဆဲအိမ်မူဟောကိုအိမ်ရဲ့အကြီးကဲတဲ့အိမ်တော်ဦးစီးဟောအိမ်တော်ဦးစီးလို့ခေါ်တာပေါ့နော်တကယ်တော့အိမ်တော်ဦးစီးလို့ဆိုတာလည်းပဲအုတ်ချုပ်မှုပဲပေါ့လားဟုတ်ပါဘူးတော့ကြရင်တော့ရက်ကွက်ထဲမှာဆိုရင်တော့ဆဲရှိရင်တဲ့အိမ်ကနေပါတော့သူကအဲညာအိမ်ဆဲမူကလည်းတော့အုတ်ချုပ်သူပဲညာအိမ်မူကလည်းအုတ်ချုပ်သူပဲနော်အဆင့်ဆင့်ဟုတ်ရတတ်မှတ်ထားရတာပေါ့နော်အဲအဲ့လိုမျိုးလို့တတ်မှတ်တာထားရတာဘာလို့လဲလောကကိုမကြည့်လို့လောက်တာအဲ့ဒါလေဘာလဲလေလောကကိုလောကကိုမကြည့်လို့လောက်တာမကြည့်လို့ရနော်ကိုယ့်ရဲ့အိမ်တော်ဦးစီးတို့ဟုတ်လားအဲရဲ့ဆေးမှုတို့ယာယမှုတို့အကုန်လုံးတခါတည်းအဲဘုရင်ဘုရားမျိုးနယ်မှုတို့တိုင်းမှုတို့ပေါ့နော်ဒါဘဟုလို့ပေါ့နော်နိုင်ငံတော်ခေါ်တာပေါ့နော်အဲ့ဒီအုတ်ချုပ်မှုတွေကဘာလို့ရတာလို့ဆိုလို့ရှင်တော့အဲကိုကကိုကြည်ကြာမဲ့လောကကိုစောင့်ရှောက်မဲ့ဟာကိုမသိဘူးရနော်တမန်အဲ့လိုမသိတဲ့အတွက်အဲကိုကိုသူများကဇောကားလာပြီဆိုရယ်သူမို့ကိုကနေသူ့ကိုမကျေနပ်သွားဘူးလို့ဆိုလို့ရှိရယ်အဲတခါတည်းကိုကနေပြီးတော့သူလောက်တာကြီးရတော့မဟုတ်ဘူးဆိုပြီးတခါလာကိုမိဘရှိရယ်ကိုမိဘကိုတိုင်ရတာပေါ့နော်ငယ်ငယ်လေးက
เออไอ้ลูกอันนี้กูวิวาดได้กูเนี่ยไม่ปิ้วสวยเนาะแล้วห่อใส่หมูได้ยายหมูได้ห่อเนาะตรุอันนี้ผิดชินไปบ่ด้วยใช่ป่ะเนี่ยเออตรุด่าจุดอันนี้ไปแล้วโหชุบหมูนี่ลงจ๋าเนาะใช่ป่ะไอ้ตรุด่านี่บ่ก้าวหมูลูกไปเปล่ามามันหมูบ่เนาะใช่ป่ะไอ้อันนี้กูล้วนเอาลุด่านี่กูรอเพียแล้วกูจะหาหลุเปล่าบ่เนาะใช่ป่ะไอ้อันนี้กูล้วนเอาลุได้สรุปอ่ะจุดโหดบ่ตาเลยเว้ยไอ้อันนี้กูล้วนเอาเนาะลุได้หลุคือรอลุได้
ာနော်နောင်ဘွားမတည်ဘူးလေဟုတ်ပါဘူးအဲနောင်ဘွားမတည်ပဲနဲ့ကိုနောင်ဘွားငါကောင်းကျင်လို့လောက်တာလို့ဆိုတော့အခုငါဆိုးတာပိုးဆိုးနေတယ်လို့ဆိုလို့ရှိရဲ့ဟောဒါလည်းပဲပြတ်သွားတာပဲဟုတ်လားဟုတ်ပါဘူးအဲကိုဆိုးတာကြီးကိုသိပ်မခံနိုင်ဘူးဆိုရင်ပြတ်သွားမှာပဲအဲလိုမျိုးလို့ဖြစ်တဲ့အတွက်မတည်တဲ့အတွက်ဒါကတော့တကယ်ကိုဟိုမကောင်းနိုင်ဘူးလို့ပြောရမှာပေါ့နော်အဲတော့ဘာသာရေးတွေကခရိယံဆိုလဲရှိတာပဲသူတို့ကတော့ကိုယ့်ကိုဘုရားဖန်ဆင်းထားတာတဲ့အဲ့လိုဆိုသူဖန်ဆင်းထားတဲ့ကိုကသူစကားတော့နားထောင်ပါကြိုက်ပါသူစကားနားမထောင်ဘူးဆိုရင်သူကနေကိုယ့်ကိုခြေပြလိုက်ပါပေါ့နော်ခြေပြလိုက်ပဲဆိုတာငရေဦးရဲကိုချပလိုက်တာပြန်ကိုတက်ပလာရတော့လို့ပြောတယ်ကြာနော်မှန်ပါဗျာထာဝရငရေလို့ခေါ်တာပေါ့နော်အဲ့ထာဝရငရေလို့ဆိုတာဒီရောက်မှဆိုတိတ်ကြောက်တာပေါ့နော်ပြန်ထွက်လာသေးတဲ့ငရေဆိုနည်းနည်းတော်သေးရဲ့လို့ပြောရမှာပေါ့နော်นี่ตะไถจ๋าจ๋ามั้ยนี่ตะตั้นจ๋าเยจ๋ามั้ยนี่ตะกบ้าจ๋าเยจ๋ามั้ยဟုတ်เนาะเอไอ้ที่เราจ๋าเลยဆိုတော့ငရဲဆိုတော့แม้ဒီกบ้าหล่นလို့ရှင်ငါပြန်ပြီးတော့အကောင်းဖြစ်တော့ငရဲလွတ်တော့ပါပါပဲလို့ပြောရသေးတယ်ပေါ့เนาะခရိယငရဲเนี่ยမူတယ်ငရဲတော့ကြောက်ချင်ကောင်းတယ်ကာเนาะဟောလို့လို့ဆိုရင်တော့ကိုယ်ကိုဖြောက်ပြစ်တော့ပါလေဗျာเอဖြောက်ပြစ်တော့မှာလို့ဆိုတဲ့ခါကျအဲ့ဒီငရဲကထားဝရငရဲလို့ဆိုတော့အမြဲတမ်းခါရဲသူ့ရဲ့လူရှိနေတပြတော့နေရဲမှာနေရတော့ပါလို့ပြောတယ်ဗျာเนาะအဲ့လောက်ကြီးသူလည်းချိန်ချောက်တာဗျာเนาะအဲ့လောက်ကြီးချိန်ချောက်တာဖြစ်တဲ့အတွက်အဲ့ဒါလည်းပဲဘာဖြစ်တယ်လို့ပြောကြဆိုတော့ဒါမတိမမတိအာကြီးဆိုတော့မတိပဲလို့ချောက်ထားတော့လည်းကြောက်တာပေါ့เนาะကလေးတော့ကိုယ်မိပါတွေကနေပြီးတော့ဘယ်မသွားနဲ့အဲဘာဖြစ်လိမ့်ပဲဘယ်သူလာလိမ့်ပဲဘာကြီးလာလိမ့်ပဲနဲ့အဲ့လိုမျိုးလို့ကလေးတွေကိုချောက်တယ်လို့ပြောလို့เนี่ยជីลายတော့မရတော့ဘောတော့အဲ့လို6လောက်အဲ့လိုပဲတကယ်ကိုជីလာပြီဆိုတော့အဲထာဝရငရဲနဲ့သူ6တော့လားဗျာเนาะဘယ်တိလိုက်ပါတော့เนาะကလေးကလည်းမတိပါဘူးမတိပဲလို့ကလေးကတော့လူကြီးစကားကိုနားထောင်ရတယ်ဆိုတော့လည်းပဲသူတို့လည်းအဲနားထောင်ကြရတာဗောเนาะဘာလာပဲဘာဖြစ်မယ်လို့ခါတွေဘောအဲ့လိုပဲခရိယလုတ်တဲ့သူကလည်းမတိပါဘူးဗျာเนาะမွတ်စလင်လုတ်တဲ့သူကလည်းပဲအဲ့ဒီငရဲဆိုတဲ့ဟာတကယ်ရှိတယ်ဘယ်နားမှာရှိတယ်လို့ခါတယ်မတိပါဘူးဗျာเนาะမတိပေမဲ့လို့လည်းပဲဒါကတော့လူ၆တဲ့ဟာကြီးကတော့ပြဲကိုကဒေါသမဖြစ်မချင်းလောဘမဖြစ်မချင်းဒါကတော့ဘာဖြစ်တာပေါ့နော်စိတ်မထမချင်းလို့ပြောကြတယ်လောဘတို့ဒေါသတို့ဆိုတော့စိတ်ညစ်တဲ့စိတ်ဆုပ်ပြတ်တဲ့အဲဒီဟာတွေထလာတာကိုစိတ်ညစ်တယ်လို့ခေါ်မှာပေါ့နော်စိတ်မချစ်မညစ်မချင်းအထိဟုတ်ပါတော့ဒါတွေဘာဖြစ်သေးတယ်ပေါ့နော်အဲ့လက်ခံနေရလက်စိတ်တကယ်ညစ်လာရင်တော့လက်မခံတော့ဘူးစိတ်တကယ်မညစ်သေးရင်တော့လက်ခံနေရတယ်လို့ပြောရမှာပေါ့နော်အဲ့တော့သလိုသားတော့ဖြင့်အဲ့လိုမျိုးလို့ဒါတို့ဆုံးမကြပြီပဲတို့ဘာသာရေးဆိုပြီးတော့ဆုံးမကြပြီပဲတကယ်လူတွေမလိုက်တာထိုင်ပါဘူးလို့တို့ပြောရပါဗျာနော်ဟုတ်ပါရဲ့အဲ့လိုပဲဟိန္ဒူဘာသာဆိုရင်လည်းတို့ရိုးရာဗုဒ္ဓဘာသာလည်းပဲတို့ဘုရားကတော့ရှင်းဘွားတွေနောက်ဘွားတွေမပြောဘူးလို့ပြောတယ်ဟုတ်ပါရဲ့အဲ့မပြောပြီပဲလို့လည်းပဲကျွတ်တို့ဒီနေ့ဘုန်းကြီးတွေကတော့ရှင်းဘွားတွေနောက်ဘွားတွေပဲပြောနေရတယ်ဗျာเนาะအဲ့လိုဆိုတဲ့အခါကျတော့အဲ့ရှင်းဘွားနောက်ဘွားလည်းကိုတိတာမဟုတ်တာဆိုတော့လည်းဘယ်တကယ်စိတ်ထလာပြီစိတ်တွေညစ်လာပြီဆိုရင်တော့ဘယ်လက်ခံနိုင်ပါတော့เนาะလွန်ကြတာပဲလို့ပြောရမှာเนาะအဲ့လိုဆိုတဲ့အခါကျတော့တကယ်လူလောကကိုတည်ငြိမ်စေချင်တာဆိုတော့လည်းအဲဘာသာရေးတဲ့ကတော့တည်ငြိမ်လို့ခုမရဘူးလို့ပြောကြဆိုเนาะခရီးဘာသာနဲ့လည်းတည်ငြိမ်လို့မရဘူးမွတ်စလင်ဘာသာနဲ့လည်းတည်ငြိမ်လို့မရဘူးဟိန္ဒူဘာသာနဲ့လည်းတည်ငြိမ်လို့မရဘူးရနော်ဟုတ်ပါဗျာသူတို့နေတော့ကြိုးစားတော့နေကြတာပေါ့စိတ်မညစ်သေးခင်ထီရတော့ကြိုးစားတော့နေကြတာပေါ့တကယ်စိတ်ညစ်သွားပြီလို့ဆိုရင်တော့နေရတော့လို့ပြောကြတယ်နော်ဒီကဘာလုံးကြီးမငြိမ်းချနေတာအဲ့ဒါကြောင့်ပဲလို့များတောင်ပြောရမှာပေါ့နော်
ကျုပ်တို့ဗုဒ္ဓဘာသာလည်းဗုဒ္ဓဘုရားဟောခဲ့တာအရာဆိုရင်တော့တိနိုင်တာဟောမှာတိနိုင်တာဟောတာဖြစ်တဲ့အတွက်သူကတော့ခါတိကျိန်ပါဗျာเนาะအဲတကယ်လို့မှာအဲကျုပ်တို့ဗုဒ္ဓဘာသာဆိုအဲနောက်ဘဝတွေလာတာနောက်ဘဝတွေသွားမှာကဲအဲ့လိုမျိုးလို့ဆိုရင်တော့မတိနိုင်တော့ဘူးအဲ့လိုမတိနိုင်တော့ဘူးဆိုတဲ့အကြတော့ဘယ်လိုမှသူတို့လည်းပဲစိတ်ကြီးရင်တော့စိတ်ကြီးတဲ့တောင်မခံနိုင်ဘူးဗျာမခံနိုင်တဲ့အတွက်ကတော့ထင်းသလိုပဲတခါတည်းသူတို့စက်တတ်တည်းပြောလိုက်တာပြုလိုက်တာတွေကတော့မှားတော့မှာပဲเนาะမှားပြီဆိုရင်ကိုယ်သူတို့စက်တတ်ပြောခံရပြီအပြုခံရပြီမျက်နှာအနေထားတဲ့တောင်ကချိုးထားပြတာကိုခံရပြီလို့ဆိုရင်ဘယ်ကြတဲ့သူလည်းခံနိုင်မှာမလားเนาะအဲမခံနိုင်ဘူးလို့ဆိုရင်ကတော့အဲ့ဒီသူကတော့ဟောပฏิပက္ခတော့ဖြစ်ပြီမငြိမ်းချမ်းတော့မဟုတ်လားဗျာအဲ့တော့အဲ့လိုမငြိမ်းချမ်းတော့တာကြီးမတတ်နိုင်တော့တဲ့ခါကျတော်ကြီးကိုလွန်ကျူးတဲ့အရာဆိုလို့ရှိရင်တော့မကောင်းမှုလောက်တာလွန်ကျူးတဲ့ခေါ်တာပေါ့နော်အဲ့ဒါလို့အတော်ကြီးကိုလွန်ကျူးတာမျိုးဖြစ်လာပြီဆိုရင်တော့အုတ်ချွေမှုရှိပါကိုဖြစ်တော့ပါအုတ်ချွေမှုမရှိလို့ရှိရဲ့အဲသူကအုတ်ချွေမှုရှိရင်တော့ဒီလိုမျိုးလို့ပါတဲ့သူလွန်တဲ့သူဆိုရင်တော့ဖမ်းရမှာပေါ့နော်ဖန်တယ်ဆိုတာကလူလောကကလူခွဲထားပဲလို့တို့ဆိုတာပေါ့နော်ခွဲထားပဲဆိုတော့ထောင်ထဲထည့်ထားတယ်လို့ဒါခွဲထားတာပဲမဟုတ်လားလူမလို့တတ်ပြလိုက်ရင်လည်းလူကျိုးပေးပြီးတော့တတ်ပြလိုက်ရင်လည်းဒါလည်းခွဲထားတာပဲမဟုတ်လားအဲ့လိုမျိုးလို့အုတ်ချွေမှုကလုံးပိုင်ခွင့်ရှိသူ့ကိုလည်းပဲအာဏာပေးထားတယ်ပေါ့နော်ပြည်သူကနေပြီးတော့အာလုံးကနေပြီးတော့ပေါ့နော်လူကလူတွေကနေပြီးတော့အာဏာပေးထားတဲ့အတွက်လူအုတ်ချွေမှုတွေဖြစ်တာပေါ့နော်ကဲအဲ့လိုလူအုတ်ချွေမှုရှိလည်းပဲလူတွေကတော့လုံးတာပဲကတော့မသိအောင်လုံးပါပဲကွာခိုးလုံးပါပဲကွာအဲ့လိုပေါ့နော်အဲသူများမှမသိဘူးလို့သူလည်းအုတ်ချေမှုကငါဘာမှမလုံးနိုင်ပါဘူးနဲ့ဆိုပြီးတော့မှားကြတာပဲနော်အဲ့လိုဆိုတဲ့အခါကျတော့ဟောသိအောင်ကိုတခါတည်းလုံးပါကိုမမှားပါပေါ့ဗျာနော်အဲ့ဒီဟာကိုဒီအုတ်ချေမှုတွေကနေပြီးတော့သူတို့အပြစ်ပေးရမယ့်လူကိုဘာလို့ရတယ်လဲဆိုရုပ်တည်ရတယ်ဟုတ်ပေါ့နော်တွတ်စစ်ဆေးမှာဒီလူတကယ်တာကျွလို့လားဟုတ်လားမဟုတ်လားဆိုတာအဲ့ဒါဘာလဲလို့ဆိုတော့အမှုပြာနော်ဘာဟုတ်စစ်စစ်ပါလဲဆိုရင်လူစစ်စစ်ပါလားအမှုစစ်စစ်ပါလားအမှုစစ်စစ်ပါစစ်စစ်ပါဗျာနော်အမှုစစ်စစ်ပါဖြစ်တဲ့အတွက်ဘသူအမှုလို့ဆိုရင်တော့အဲ့ဒီစစ်စစ်ခါမဲ့သူရဲ့အမှုဆိုတဲ့စကားကိုပါဠိလိုပြန်လိုက်လို့ရှိရဲ့အာကာမပဲကာမကာမပြေဘယ်လိုလဲကာမပါပဲတကယ်အမှုဆိုတဲ့စကားကတော့ဗမာစကားပေါ့နော်ကာမပါအဲပါဠိစကားနဲ့ပြန်လိုက်ဗာလိစကားနဲ့ပြန်လိုက်ရင်ဗာတယ်လေကာမပါကာမပါနော်အဲ့ဒီကာမဆိုတာကိုမြန်မြန်လေးဗမာလိုခေါ်လိုက်တဲ့အခါကျတော့ကာနော်ကံကိုပြောတာဗျာနော်ကာမပါအဲကံဆိုတာဟာအမှုရောက်တဲ့အမှုပဲကာမပါဟုတ်နော်အဲ့တော့ကံလုတ်ပြီးဆိုရင်သူအမှုရောက်ပြီကံကျူးလွန်ပြီဆိုရင်အမှုရောက်ပြီနော်အဲအမှုရောက်ပြီဖြစ်တဲ့အတွက်အဲ့ဒါနဲ့အဲ့ဒီစကလုံးလည်းပဲမရှင်းမလင်းမဖြစ်ကြပါလေကာမရဲ့ကံရဲ့အမှုရဲ့ပေါ့ဗျာနော်အဲ့ဒီအမှုကလူတွေရုပ်တင်ခံရတဲ့အမှုတွေလည်းတိတ်မပွားဘူးလို့ပြောကြတယ်နော်ရုပ်တင်ခံရတဲ့အမှုကတော့အလွန်ထင်ရှားပြီးတော့နေရဲ့ဟာမျိုးအမှုလို့ပြောတာပေါ့နော်အဲ့လိုထင်ရှားနေတဲ့ဟာကသူတို့သိတာပေါ့လူလောကကြီးရဲ့သိတာကိုဒါအမှုလို့ပြောတာပေါ့နော်တို့တို့ရဲ့ခင်ဗျားတို့ရဲ့ဖျားကသူကတော့လူတွေမသိတဲ့ဟာလဲသူကတော့အမှုလို့သိတယ်ကနော်အဲ့တော့လူတွေသိတဲ့ဟာလဲအမှုလူတွေမသိတဲ့အမှုတွေလဲသူကထုတ်ပြတယ်ကနော်အဲ့ဒီလူတွေသိတဲ့အမှုကိုတော့တယောက်ဟာတယောက်ပစ္စည်းတယောက်ကခိုးပဲအမှုဖြစ်လာမဖြစ်ဘူးလားလူလို့ကိုအမှုဖြစ်တာကိုသိတယ်နော်လူလို့ဆိုတာလောကလူသမားလူနဲ့လောကကိုလည်းပဲတလုံးနဲ့လို့မှတ်ထားကြနော်တကယ်တော့လောကဆိုတာဘာလို့ဆိုတော့လူစုမကြီးလူစုမကြီးကိုခေါ်တာငါတယောက်တည်းကိုလောကလို့ခေါ်ဖို့ဘူးဟုတ်လားအဲငါလည်းလောကဝင်မဟုတ်ဘူးလားဆိုလေဟုတ်တယ်ဟုတ်လို့နော်အဲသူများတွေကတော့လောကလူအခွင့်အရေးဝင်မဟုတ်ဘူးလားဟုတ်တယ်ဟုတ်လားနော်အဲလူဟာလူတွေဟာအကုန်လုံးဒါလူအဖွဲ့စည်းဝင်နေပဲဗျာနော်ဟုတ်ပါဗျာအဲလိုဖြစ်တဲ့အတွက်ဒါလူလောကကိုကျူးလွန်နေသူကိုခါတဲ့ဒါဟောလည်းဖြစ်တာပေါ့နော်လူတွေတိကြတယ်ဘာလို့ဆိုလူပြပစ္စည်းခိုးပဲဆိုရင်ဒါအမှုပဲဗျာနော်အဲအမှုသူများကိုလိမ်မယ်ဆိုရင်လည်းအမှုပဲဗျာနော်သူများအတက်ကိုတတ်မယ်ဆိုရင်လည်းအမှုပဲနော်ဆိုလိုတာကတော့အဲ့ဒီအမှုဆိုတာကိုလူတွေတိကြတာကတော့ဟုတ်တော့ဘာတိတော့လို့ဆိုရင်တော့ကိုယ်ပခံနေတဲ့ဟာကိုလုတ်တယ်လို့ဆိုရင်အဲ့ဒါဘာလို့ပြောရမလဲအမှုပဲဗျာနော်
အဲ့ဒီအမှုကိုတခါတည်းအဲပါဠိလိုပြောလိုက်တဲ့ခါကြပါတယ်ကာမเนาะအဲ့ကာမဆိုတာကိုဘာဘာစကားနဲ့ကာမပြောလိုက်เนาะဟုတ်ဒါပြောလို့ဆိုတော့တကယ်ယုံနေရသိတယ်အဲ့ဒီအမှုကိုเนาะကာမဗျာဒါလူတစ်စိတ်တစ်ပိုင်းကပဲသိတယ်လို့ပြောကြဆိုเนาะကာမဗျာတကယ်တော့အမှုကုံလားလို့ဆိုရင်အဲ့လိုမျိုးလိုလိန်တာတဲ့အမှုဖြစ်တာမဟုတ်ဘူးခိုးတာတဲ့အမှုဖြစ်တာမဟုတ်ဘူးတတ်တာတဲ့အမှုဖြစ်တာမဟုတ်ဘူးမကောင်းတဲ့ဟာတွေတော့အမှုဖြစ်တာသိရတယ်ပေါ့နော်လူတယောက်နဲ့တယောက်ဆက်ဆံတယ်ဆိုလို့ရှိရင်ဆက်ဆံတဲ့အခါမှာကိုယ်လည်းဇိုးဇိုးဇက်ဇက်ဆက်ဆံတယ်ဘိုးဘောင်တော်တွေလည်းဆက်ဆံတယ်လို့ဆိုတော့ဒါကတော့အမှုလို့သိရပါတော့အဲ့လိုမဟုတ်ဘဲနဲ့အမှုကဒါကတော့မကောင်းတဲ့အမှုပေါ့နော်ဒီထဲမှာအမှုဆိုတဲ့ဟာတွေမှာလည်းပဲမကောင်းတဲ့အမှုရယ်ကောင်းတဲ့အမှုရယ်လို့ပြောကောင်းတဲ့အမှုဆိုတာတကယ်ကောင်းလို့လားဆိုကောင်းတာမဟုတ်ဘူးဟုတ်နော်တကယ်ကောင်းသလားလို့ဆိုရင်ကောင်းသလားလို့ဆိုရင်ကောင်းတာမဟုတ်ဘူးလို့ပြောတယ်နော်ဥပမာပြောလို့ရဆိုဒါနရှိလားဗျာရှိပါရဲ့ဗျာအဲဒါနဆိုတာအဲကောင်းမှုလို့ကိုမြန်မာလို့ပြတာနော်ရှိပါဗျာသူကဘယ်လိုကောင်းတာတုံးလို့မေးရပါဗျာနော်တကယ်တော့သူကောင်းတယ်ဆိုရလဲမကောင်းဘူးပြတော့အဲ့ဒါမှန်ပါဗျာဘယ်လိုမကောင်းတာလဲလို့ဆိုရင်အဲခွေးပြင်းကြွေးကျင်တယ်လို့ဆိုတာရှိတယ်ဘောလားရှိတယ်ဗျာနှစ်ကလေးတွေမြင်လဲကြွေးကျင်တယ်လို့ဆိုတာရှိတာဘောနော်ရှိတယ်ဗျာဘာဖြစ်လို့တုံးလို့ဆိုရင်တော့အော်သူတို့စားချင်ရှာတယ်ဘောနော်ကျွတ်တော့နေပြီးတော့သူတို့ဘောမှာအဲ့ဓာတွေကိုဒါအဲလှုပ်ချင်တာဘောနော်ဒါမလှုပ်ချင်တဲ့လူလည်းမလှုပ်ချင်ပါဘူးနော်ညက်ပြင်းလို့ရှိရင်ဘောမှာနေတော့ပြစ်ချင်သေးတယ်ဟုတ်နော်ဒါဆိုရင်တော့လည်းပဲအဲ့လိုလှုပ်ချင်တဲ့လူကတော့လည်းမကောင်းဘူးဘောနော်ညက်ပြင်းတော့ကြွေးချင်တယ်ဗျာဟုတ်နော်အဲအဲ့လိုဆိုလေဒါကတော့အမှုပဲဗျာနော်ကောင်းမှုလို့ဆိုတာကအမှုရောက်လို့အမှုကောင်းအမှုခေါ်တာပဲဗျာနော်ဒါပေမဲ့အဲ့ဒီအမှုကတော့ကောင်းတယ်လို့ရှိလို့မလို့ပြောတယ်ကြာကောင်းမှုလို့ပြောတာပဲဗျာနော်တကယ်တော့သူလည်းပဲကံပဲဗျာနော်အဲမကောင်းမှုကလည်းကံပဲကောင်းမှုကလည်းကံပဲအဲသူတို့လို့ရှိရင်မကောင်းမှုကလည်းကံပဲကောင်းမှုကလည်းကံပဲဆိုတဲ့ခါကျတော့အဲ့ဒီကံလို့ရင်ဘာဖြစ်မှာလို့ဆိုဒီကံလို့ရင်လည်းကံအကျိုးကမဖြစ်ဘူးလားဗျာဖြစ်ပါပါဗျာကံတစ်ခုခုတိုင်းဟာကံရဲ့အကျိုးဆိုတာရှိမှာပဲနော်ရှိပါပြီကံတစ်ခုခုတိုင်းဟာလည်းကံရဲ့အကြောင်းဆိုတာရှိမှာဗျာနော်ရှိပါပါဗျာအဲကံလို့ဖြစ်လာပြီးရဲ့အဲ့ဒီကံဟာအကြောင်းမရှိဘဲနဲ့ကံလို့ဖြစ်ပါမလားဗျာဖြစ်ပါဘူးဗျာအဲ့အဲ့ဒီကံကဘာမှအကျိုးမရှိဘူးဆိုရင်လည်းကံလို့ပြောလို့ဖြစ်ပါမလားမဖြစ်ပါဘူးဗျာဟုတ်ပြီနော်အကဟာအကြောင်းလဲရှိတယ်အကျိုးလဲရှိတယ်ဆိုတော့တကယ်လို့မှာခိုးပြီးသိုးပြီးလိမ့်ပြီးကောက်ပြီးဆိုလို့ရှိရင်ဟာဒါဒီကံကတော့မကောင်းမှုကံပေါ့နော်ကဲအဲ့ဒီမကောင်းမှုကံကလည်းပဲတကယ်တော့အဲသူ့ရဲ့အပြစ်အသာစာဖြစ်နေအကျိုးမထင်ဘူးလားဗျာထင်ပါတယ်ဗျာကောင်းမှုကလည်းပဲထင်တာပဲဗျာနော်ဥပါရုပဲအာရှင်ကလေးတကောင်ကိုကိုကျန်တဲ့သမင်းကလေးတွေကြွေးကြည့်အဲ့ရှင်ကတော့အဲ့လူကြောက်ကိုမကြောက်တော့ဘူးဗျာไอ้ชิดหนองไอ้ถอดเนี่ยแท้ท่าไม่ไอ้ถอดเนี่ยถั่วไม่ปีบ่เว้ยดิชิดแกตู้โหนึกเสร็จไปหลูญินเสร็จไปหลูตัวไม่ทินแน่ด้วยตัวเนี่ยไปถั่วปีบ่ไม่จู้ซาหูยาเนาะเอไอ้หลูผิดกูไม่จောက်ดอกวะยาเนาะแกมวยลาไปปะได้หลูฤโกตะคาแล้วมวยฤาเนี่ยไปแล้วไก่แกล่ะยาเนาะโหไม่ไก่หูยาเนาะเอตรุสิทธิ์โตได้ขาจาสิทธิ์โตเอาหลุดตาแล้วหลุดตาโหลาไปปะได้ตัวเอไอ้ขาจ่ายเนาะแลအဲ့ဒုက္ခရှင်ကြိုက်ပါဘောเนาะအဲ့အဲ့လိုဆိုတဲ့အခါကျတော့တကယ်ကျတော့သူ့ကိုဘေးရန်ပြေးမဲ့လူကိုသူတို့ကလည်းပဲပြန်ပြီးရန်လောက်တာမဟုတ်လားရန်လောက်တာဆိုတော့ဒီတူအပြင်သူ့ကိုဘေးရန်ကိုမလုပ်ဘူးအမြဲတမ်းကိုပြုစုနေတယ်စောင့်ရှောက်တယ်လို့သိလို့ရှင်ကတော့အဲသူ့ဒါငွေကမကြိုက်တော့ဟောခွေးကလည်းမကြိုက်တော့ဘောเนาะအဲ့အဲ့လိုဆိုတဲ့အခါကျတော့ကောက်မှုလို့သူပြောရတာပေါ့เนาะတကယ်တော့ခွေးရမကြိုက်တာနဲ့လည်းပဲလူအဖွဲ့စည်းရဲ့ခွေးရပါလို့လားဗျာပါပါဘူးဗျာမွေတွေတို့ငှက်တွေတို့ဆိုတာပါလို့လားဗျာပါပါဘူးပါဘူးလို့ဆိုတဲ့ခါကျသူတို့တို့ကအကျုပ်တို့စောင့်ရှောက်ရပဲဟာလည်းမဟုတ်ဘူးဟုတ်နော်အကျုပ်တို့ကနေပြီးတော့ရိုက်နဲ့ဆုံးမရပဲဟာလည်းမဟုတ်ဘူးဟုတ်နော်အဲဆိုလိုတာတော့ဖြင့်ကျုပ်တို့ဒီကောင်းမှုတို့ပါလို့ဆိုတဲ့လူအချင်းချင်းနေပဲဗျာနော်တင်ပါဗျာအမကောင်းမှုကလည်းပဲလူအချင်းချင်းလုပ်တဲ့အရာဟာမကောင်းမှုပဲဟုတ်နော်အဲကောင်းမှုကကြာတော့လေလူချင်းချင်းလှုပ်တဲ့ဟာကောင်းမှုပဲဗျာနော်လူချင်းချင်းလှုပ်တဲ့ဟာကြာတော့လေပဲလူချင်းချင်းလှုပ်တဲ့ဟာပါကိုကနေပြီးတော့ဘာကြောင့်လှုပ်ရတာလဲလို့ဆိုတာတကယ်အကြောင်းမရှိဘူးဆိုတာဗျာအကြောင်းမှမရှိဘူးပါဗျာ
အကြောင်းမှမရှိဘဲနဲ့လှုပ်လို့ရှိရတော့လူချင်းချင်းလှုပ်တာတော့ကောင်းမှာမကောင်းဘူးကတော့သိတာပါလေနော်လူချင်းချင်းပေါ်မှာမကောင်းဘူးလှုပ်ရင်သိတာတယ်လူချင်းချင်းပေါ်မှာကောင်းမှုလှုပ်တာဆိုလို့ရှိရင်ကတော့ပြုတ်ရအဲ့ဒါယူသိမ့်ပိုက်ထားဘူးလို့ပတ်တာဗျာနော်ဘယ်လိုပတ်တယ်လို့ဆိုတော့ဥပမာတစ်ခုပဲခင်များတို့နဲ့ပြုတ်တို့နဲ့နော်ပြုတ်တို့ကတမနာလှုပ်ပြီးနေတယ်ခင်ဗျားတို့ကဥပဒကဥပဒကီတွေလှုပ်ပြီးနေတယ်ဟုတ်ပါဘူးပြိဿချင်းပြိဿပေါ့နော်တို့တို့ကဒါဗုဒ္ဓရဲ့ဒါတပနာပြိဿပေါ့နော်ခင်ဗျားတို့တွေကအဲဥပဒကဥပဒကီပြိဿပေါ့နော်အဲ့လိုဆိုတော့ဥပဒကဥပဒကီပြိဿကဘာလို့ရတဲ့တုံးလို့ဆိုရင်အော်ဘုကြီးဆိုတဲ့ဒီတပနာတွေဟာတို့တရားဓမ္မပြနိုင်ဖို့ရအတွက်ရှားဖွေးနေတဲ့သူတွေပဲရှားဖွေးနေတဲ့သူတွေဆိုတော့အဲသူတို့သာဝတ်နေရေးအတွက်သူတို့မရှာနိုင်ဘူးအဲအဲ့လိုဆိုတဲ့အခါကျတို့ရဲ့ဖရာရဲ့တပည့်ဥပဒကဥပဒကီဖြစ်တဲ့သူတွေကသူတို့စားဖို့အတွက်တို့တောင်းယူရပါပေါ့သူတို့ဝတ်ဖို့အတွက်တို့တောင်းယူရပါပေါ့အဆရှိဖြစ်ပေါ့နော်သူတို့ရဲ့စားဖို့နေရေးကြမ်းမာရေးပေါ့ဗျာနော်အဲအဲ့တော့တောင်းယူရပါပေါ့ဆိုတော့ဟောခင်ဗျားတို့ကဥပဒကဥပဒကီဖြစ်တဲ့ပြောမစွင်တော့အဲ့ဣဒ္ဓဝန်နေယူကြတယ်ပေါ့နော်ဟုတ်ပါဗျာအဲ့လိုတောင်းနေယူကြတာကိုဘာဖြစ်လို့တောင်းယူရတယ်လဲဆိုတော့ဩသူတို့စာဝတ်နေအတွက်သူတို့မလုံတတ်ဘူးဥပသမဏတွေอ่ะပေါ့နော်တို့ဟာစာဝတ်နေရေးအတွက်စာဝတ်နေကြမှာရေးပေါ့နော်အဝေရောက်စားတွေအတွက်တို့ကတောင်းယူနိုင်တယ်တို့ကတော့လုံးလုံးနေတာဖြစ်နေတယ်ငွေကြေးတဏ္ဍာရောတော့သုံးချရတဲ့ဟာတွေဆိုရှိတယ်ကဲလို့ဆိုရင်သူ့ကိုငါတို့လူအပ်ပါတားအပ်ပါပေါ်လို့သိကြတယ်ပေါ့နော်လူအပ်ပါတားအပ်ပါပေါ်လို့သိတာဆိုတော့ဝင်လေလူရတန်းနာထဲထဲတန်တန်ကလေးလောက်တယ်မဟုတ်ဖက်နဲ့ပူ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 ကြီးတွေလူရတယ်မရှိဘူးလားဗျာရှိပါဗျာအေးအဲ့ဒါကောင်းဖို့လို့တော့ပြောပြီပဲလို့လည်းပဲအဲ့ပူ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 ကြီးကိုရတာတွေကဖြစ်နေတဲ့ခါကျတော့အဲ့ခုံကြီးကကြီးတာထဲပါတော့လားဗျာနော်သူကလည်းလောသွားပြီလို့ပြောကြတယ်နော်တကယ်တော့သူစားဖို့အတွက်လိုတယ်လို့ဆိုရင်တော့ပေးရင်တော့လေဒါပြတ်တာပါဘောတော့အဝူဖို့အတွက်လိုတာလေးရှိလို့ပေးရင်လည်းပြတ်တာပါဘောတော့အဲနေဖို့ထိုင်ဖို့အတွက်လိုတာလေးရှိရဆိုရင်တော့လေပေးရင်တော့ပြတ်တာပါဘောတော့အဲဒါလိုမျိုးနဲ့အကောက်ဆုံးတခါတည်းအဆောက်အဦနဲ့အကောက်ဆုံးတခါတည်းဝတ်ဆရာနဲ့အကောက်ဆုံးစားဆရာနဲ့ပေးကိုပေးခြင်းတယ်လို့ဆိုတာပြောကြတော့တောင်းတော့မကောင်းဘူးလားကောင်းဘူးလို့မဖြစ်ဘူးလားဗျာဖြစ်တယ်ကံမဲနော်ဟုတ်ပါဗျာအဲကံမဲဖြစ်ပဲအဲ့ဒီကကြီးကတော့တကယ်တော့မပြည့်စည်သေးဘူးလားဗျာပြည့်စည်သေးပါလားဗျာသူ့လည်းလူတိုင်းကနေပြီးတကလားဟာအမြင်ရမှာပေါ့ဟာဘယ်เจ้าကြီးကိုအသိပ္ပရေထောင်တာလောက်တောင်းကိုအောင်သူ့ဆောက်ထားတဲ့เจ้าတကကြီးဟုတ်နော်ဘယ်လူတွေကိုဗနေရတဲ့အောင်တခါလဲလာသမ ्या ပြိတ္တကိုအကောင်းဆုံးတမင်းနေဟင်းတွေကိုခါကြွေးပေးနေတဲ့သူကြီးကတကယ်လူကောင်းကြီးတဲ့ကဲသူ့လည်းမမှတ်ကြဘူးလားဗျာမှတ်ကြပါတယ်လို့ဆိုရကြသူ့လည်းပဲဟောတော့နတ်ဖြစ်မသွားဘူးလားဗျာကိုယ်ကကဖြစ်ပါနော်ကိုယ်ကကဖြစ်တော့သူအာနာရပါပြီဟုတ်ပါဘူးဟုတ်လို့နော်သူအာနာရသွားပြီဆိုရင်ကဲအာနာရသွားတဲ့ခါကျတော့သူစကားသိတာမထောင်ဘူးလို့ဆိုလို့ရှိရင်သူလည်းစိတ်ဆိုးမှာမဟုတ်လားဗျာနော်ကဲအဲ့လိုဆိုတော့ဒါကောင်းမှုကနေသူ့ကောင်းကျိုးကိုဖြစ်စေရလားဗျာဖြစ်စေပါဘူးခင်ဗျာဟုတ်ဗျာတော့အဲ့တော့ဒီကောင်းမှုဆိုတဲ့အရာကလည်းပဲတကယ်လိုအပ်တယ်လို့ပဲပြေးကြပါပါတော့လိုအပ်တယ်လို့ပဲဒါပြေးကြပါပါတော့ဟုတ်ပါဗျာအဲလိုအပ်တယ်လို့ပဲသူ့လည်းပဲကြောက်ကကနာတို့ဆိုတာတော့တကယ်တော့ကိုယ်လည်းအိမ်နဲ့ညာနဲ့နေတာပဲမိုးလည်းလုံတယ်လေလည်းလုံတယ်နေလည်းလုံတယ်ပေါ့တော့အစရှိရဲအဲ့လိုဖြစ်တာဆိုတော့အဲ့လိုမျိုးတော့ပဲဖြစ်မှာမဟုတ်လားဗျာတော့ဟုတ်ပါဘူးအဲအဲ့ဒါကိုကိုကနေပြီးတော့တခါတည်းအဲ့သူ့လေလုံဖို့နေလုံဖို့ဆိုတာမဟုတ်ဘူးတကယ်ကြတော့ငါကနေပြီးတော့ဒါပေးသူဖြစ်ဖို့ပဲလို့ဆိုပြီးပေးနေပြီဆိုရင်တော့အဲ့ပေးနေရတဲ့ကုသိုလ်ဆိုတာကောင်းကျိုးတကယ်ဖြစ်နိုင်မှာမလားဗျာလူလောကကြီးကိုအစုကွဲစေဖို့ရမယ်ပို့ဖြစ်မှာပေါ့နော်လူလောကကြီးအစုကွဲစေဖို့ရကိုယ့်ရဲ့ကောင်းမှုကဖြစ်တယ်လို့ဆိုလို့ရှိရင်အဲ့ဒါလည်းကုသိုလ်ဆိုပေမဲ့တကယ်တည်းကောင်းတာဟုတ်ရဲ့လားဗျာဟုတ်ပါဘူးဗျာလူအစုအမဲ့ကောင်းအောင်လုပ်တာမဟုတ်ဘူးဗျာနော်တမန်လူအစုအမဲ့ကောင်းအောင်လုပ်တာမဟုတ်တဲ့အတွက်ကောင်းတာမဟုတ်ဘူးလို့သူပြောကြတယ်နော်တမန်အဲ့ဒါဘာလဲလို့ဆိုလို့ရှိရင်တော့ကုသိုလ်လို့ပြောကြတယ်နော်တမန်ဗျာလူအစုအမဲ့ဆိုင်ရမှာလူလောကထဲမှာတကယ်လို့ तू ကလဲနေရဆိုရင်တော့ကိုယ်ကထူပေးရမှာပေါ့ကိုယ်ကထူနိုင်တယ်ဆိုလို့ရှိရင်ဟုတ်ပါနော်အဲ့ဒါလိုပဲ
ตัวเพียบาเพียเนี่ยแหละเลยเนาะไอ้เพียเนี่ยกูกูไหนเนาะกูไม่เอามาบ่เนาะกูก็แล้วไม่กูไหนบ่ไอ้ตัวดูแลกูเนี่ยก็ตะเกะได้หลุล่าดาบ่กูเลยเนาะกูก็นี่ตั้วกูรู้สิเอ้ตูเนี่ยกูเนี่ยบ่ชิดตั้วบ่โบเข็ดตั้วบ่โบลีตาตั้วบ่ได้บ่ผิดสิล่ะเปียผิดสิอ๋อผิดสิสิรู้สิเนาะแหละไอ้ถ้าแลเป็ดดาเว้เลยบอกหลอกเป็ดดาเว้เลยก็เลยจะเนาะ ดาก็กู้ดูหลุบยอมมาบ่เนาะครับกู้ดูแลโลกเป็ดบาเด้หลุบยอมจักเลยโลกเป็ดเด้หลุสวยเนาะก้าวมาบ่ล่ะเปียบ่ก้าวมาโลกเป็ดแท้มากูยောက်เนี่ยสุเช่นเนาะไอ้ตัวโลกก็ลูเว้หลุสรอกไอ้อเป็ดลงงานกูดูเลิกไปหลุสวยเนาะกูตัวแลอเป็ดลงงานก็ล้นล่ะไปสวยอเป็ดลงดาไปบ่ล่ะเปียครับครับเอาจังหลุไอ้เราโลกี้หลุบยอมมาบ่เนาะครับไอ้โลกี้สวยหาบ่เลยเว้ ลูกแกเราก็ลูกแกผิดไหนวีหรือลูกบอกมาบ่เนาะไอ้เราไอ้ลูกแกแบบผิดจ้าบ่แลติหลัวได้ลูกบอกจ้าบ่เนาะครับครับเออถ้ากูโดจองเลยบ่เนาะครับครับเออโหบ่แน่เบิกันเนี่ยสวยฐานะหากูโดรู้สว่าตีจ๋าบ่เนาะครับครับเออกูโดรู้ตีได้สวยฐานะตะคู่เด้ล่ะล่ะรู้สว่าตีละก็แลโหเนาะเออตีละซอดดีไป ทีละสาวดีดาบาด้วยสาวดีลงสวยเนาะงาก็ลูกกองเลยเดียวขึ้นเนี่ยดาตีจาบ่ว่าสวยหาမျိုးเลยบ่เนาะเออไอ้หลูမျိုးหลูอ่ะแล้วเวตะเกเจ้าดาแล้วเวดากู้โดหลูတော့ပြောออกมาบ่เนาะไอ้กู้โดอ่ะแล้วเวပြောบ่สวยเนาะตูแล้วเวลွန်แหน่เวหลูပြောออกมาบ่เนาะเออไอ้หลูสรแล้วเวดาแล้วเวลอกีหลูเวပြောออกมาบ่เนาะไอ้ลอกีหลูงานลุบีหลูสวยเนาะเพราะฉะนั้นทีละสาวดีดาโกไรกูอ่ะกูน้อบัวกูก้าวหมดด้วยหลู น้องว่าเพียงกูเลยตีอะไรไม่เข้าอยู่อ่ะเนาะไอ้รู้สึกตะเกเรายุทธุพยาเยลงกุตรากันเลยเว้ยตีละป่าดามาเว้ยเนาะครับพี่ดาถ้าแลป่าดามาเว้ยเนาะเอ้ตีละป่าเลยสิไอ้ตีละกายุทธุพยาเป็นรู้เปล่าเลยรู้สึกเช่นกันเนาะพี่กูเนี่ยน้องว่าด้วยไม่เข้าป่าอยู่อ่ะเนาะน้องว่าด้วยไม่เข้าป่าตะเกเรากูเว้ยตีละไม่ใช่เหรอ ลูกนี่เนี่ยอุสุยี่อ่ะก้วยตัวมาบ่เนาะครับเดี๋ยวกูเดี๋ยวเมียนดาริญูโหลเอาล่ะเนาะสกาดิก็เลยปูรู้บ่เปียเนาะอลุเดียก็เลยคาโกชุเตะหลุผิดตัวมาเปียเนาะไอ้หลุผิดกูน่ะผิดแต่ด้วยไอ้ล่ะก็แลเว้อ๋อเปียวสินเนาะไอ้ล่ะก็มาตะเก้โกอ๋อได้ผิดตาบ่เนาะตีละรอตีละเว้ยตีละผิดไปเหมือนโหลแลลอกีตีละอีเว้ยครับลอกีตีละหลุเปียอ่ะเป็ดตีละอีหลุบ่รู้เปียออกมาบ่เนาะ เออภาวนาแล้วดีได้มั้ยครับเนาะภาวนาแล้วกุโดโลไม่ยอมหรอกครับภาวนาปွားได้ดูกุโดโลဆိုတော့ဟာဘယ်သူတွေကြမ်းမှာကြပါစေချမ်းသာကြပါစေနေမေတ္တာပို့တယ်ပေါ့เนาะပို့ပါဗျာအဲပို့တယ်လို့ဆိုလို့ရှိရင်သူကအာမေတ္တာတွေပို့နေတာဟာသူပွားများနေတာပဲပေါ့เนาะပွားများနေတာပဲဆိုဆိုကြပါစို့ပွားများတာကတော့ပွားများတာတွေအများကြီးပဲเนาะတမန်ဟိုကတော့ရာထွန်းနီးလဲပွားများရတာပဲလင်းဆိုင်နီးလဲပွားများရတာပဲ ทีมเช่นนี้แหละบัวเมียอ่ะล่ะเว้ยโหเนาะอกลงหลูฤดูสาติมไปเปลี่ยนเปลี่ยนเลยบัวเมียอ่ะดิยอมไปจ้ะเปลี่ยนเลยบัวเมียอ่ะล่ะเว้ยเนาะอะไรบัวเมียนี่ได้เนาะไอ้บัวเมียนี่ได้หาดิแท้ก็คุณน่ะเราก็บ่มันเลยบ่เข้าได้หาอีตะคุเนี่ยจุดว่านี่ไปแล้วด่าเลิกนี่เลยสรุปเช่นเนาะดูโหเมตตาฤดูนี่เลยหรือว่ารู้สาเนี่ยถ้าไอ้บัวเมียอ่ะฤดูก็ไม่อยากอูล่ะเปียไม่อยากกูตัวยะไปเว้ยไอ้กูตัวอ่ะก้าวเนี่ยก
ကျလို့အုတ်ချုပ်ရည်မှုတွေမသိဘူးတမပါဗျာဟုတ်လားအုတ်ချုပ်ရည်မှုတွေမသိဘူးလို့ဆိုတာအုတ်ချုပ်နေရတဲ့အစိုးရတွေမသိဘူးတမဟုတ်လားအုတ်ချုပ်နေရတဲ့အစိုးရတွေဒါမသိတာမဟုတ်ဘူးဒီအုတ်ချုပ်နေတာမဟုတ်ပေမဲ့လို့လေလူချင်းလူဆက်ဆံနေတဲ့အခါမှာတိုးနေတူဆက်ဆံနေတဲ့အခါမှာအဲ့ဒါကိုကောင်းတယ်လို့သိရပဲမဟုတ်လားဗျာတမပါဗျာအာသူမေတ္တာတွေပို့နေတဲ့သူဟာလူကောင်းပဲတဲ့သိတယ်နော်ဘာလို့ဆိုတော့သူတို့ကိုယ်တိုင်ကလည်းမသိတဲ့လူဆိုတဲ့အခါကျတော့သူတို့ကလည်းလူပြတ်ဖြစ်နေတဲ့အခါကျတော့လူပြက်ကလူကောင်းကိုသိနိုင်ပါမလားဗျာသိနိုင်ပါဘူးဗျာဘူးရနော်အဲလူပြက်ကလူကောင်းကိုသိနိုင်တာဆိုတော့ခုနတော့ကဒါနပြုတာလည်းပဲမသိဘူးရနော်သီလစောင့်တည်တာလည်းမသိဘူးရနော်ဘာဝနာပွားတာလည်းမသိဘူးရနော်ဒါနရဲ့သီလရဲ့ဘာဝနာရဲ့လို့သုံးခုရှိတာဖြင့်နောက်ထပ်လည်းပဲရှိသေးတာပေါ့နော်အခုနှစ်ခုရှိသေးတယ်ဗျာနော်အဲ့ခုနှစ်ခုကလည်းပဲဒါနာတဲ့ဝင်တဲ့ဟာဝင်သီလတဲ့ဝင်တဲ့ဟာဝင်ဘာဝနာတဲ့ဝင်တဲ့ဟာဝင်ပါဗျာနော်ဟုတ်ပါဘူးဟိုကတော့အပ္ပစာရရလို့ဆိုရဲအဲတယောက်ကိုတယောက်တခါတဲ့ကျိုးကျွန်းနွန်းနွန်းရိုးသေးသေးလောက်တာတော့ပါလို့လည်းပဲခ
ကိုလူတွေလည်းလုံနေကြတာပါပဲဟုတ်တော့ကိုလေးစားမယ်လူဆိုရင်လေးစားမယ်လူရဲ့ဟောတချို့သားသမီးတွေဆိုရင်မိဘအနမ်းသွားမယ်ဆိုရင်တော့မယ်ခေါင်းလေးငုတ်ပြီးတော့သွားတာတို့ခါလေးညှုပ်ပြီးတော့သွားတာတို့ဆိုရှိရမို့လားဗျာရှိတယ်ဗျာအဲဒါတွေကပြောလို့ဆိုရင်တော့အပ္ပဆိုင်နာတွေပါပဲဗျာနော်အဲညို့တို့ဖျားသွားတယ်လို့ဆိုတော့ဖျားရှိမှရောက်ပြီးလို့ဆိုလို့ရှိရင်အခါခါကြီးညှုပ်ပြီးတော့ဥချတာမို့လားတခုနဲ့မြည်ကြီးနဲ့ထိတဲ့အဆင်ရောက်အောင်ပေါ့နော်တကယ်ဆိုတော့ဒါလည်းပဲပြောမစင်တော့အပ္ပဆိုင်နာခေါ်တော့ပါပဲဒီအပ္ပဆိုင်နာကလည်းပဲတကယ်တော့ကြတော့ဒါနတိလဘာဝနာ၃ခုထဲမှာဝင်တာပါပဲလို့ပြောကြတယ်နော်နောက်ဝေယဝဥစ္စာလို့ဆိုပြီးတော့ဘုသူဝေယဥစ္စာတော့ငါလုပ်ပေးမယ်အဲဟုတ်တော့ဒါကောင်းမှုဖြစ်တယ်အဲလူကောင်းဖြစ်အောင်တော့ငါတော့ဝေယဥစ္စာတော့ဆောင်ရွက်ရမှာပဲပေါ့ဟောဒါဆိုရင်တော့လေအဲ့ဒီဆောင်ရွက်တဲ့သူကလည်းပဲပြောမစင်တော့အပ္ပဆိုင်နာဟောလားဝေယဥစ္စာပါနော်ဝေဩစာလုတ်တယ်ပေါ့နော်အာငါမိပါတော့ငါဝေဩစာလုတ်ရမယ်အဲငါသားသမီးလည်းငါဝေဩစာလုတ်ရမယ်ငါမိတ်ဖေးလည်းငါတော့ဝေဩစာလုတ်ရမယ်နဲ့တောက်ခုဆိုပြီးတော့လုတ်ကြတာညာလည်းပဲအတိမပါပဲနဲ့လုတ်ပြီလို့ဆိုရင်ငါတော့ဟောအဲ့ဒီကောင်းမှုတွေညာလည်းပဲကုသိုလ်လို့ပြောရပြီပဲလို့လည်းပဲလောကပြတ်ပဲဗျာနော်ဒါဖြင့်ဝေဩစာတကယ်ဝေဩစာဟောကောင်းမှုမဟုတ်ဘူးလားလို့ဆိုရင်တော့ကောင်းမှုပါပဲဗျာနော်ကောင်းမှုပြီမှလို့လေအတိနဲ့လုတ်တဲ့အာမဟုတ်တဲ့အတွက်အဲ့ဒီဝေယဩဇာကြားတော့ဘယ်လိုဖြစ်နေဦးထင်တော့ဝေယဩဇာလှုပ်ခါတဲ့သူကသူ့ဝေယဩဇာလှုပ်ပေးတဲ့သူကမျက်နှာနဲ့ပြတ်သွားရင်ဘူးပဲဟောသူ့စိတ်ပြတ်တော့ပါဗျာနော်တင်ပါဗျာဟောအဲ့လိုဖြစ်တယ်အဲ့လိုဆိုတော့ဒါကောင်းမှုမဟုတ်ဘူးလို့ပြောရမှာပေါ့နော်ဒါကောင်းမှုမဟုတ်တဲ့အတွက်အဲ့ဒီကောင်းမှုမဟုတ်တဲ့ဟာကိုလှုပ်ရင်တော့လည်းပဲဒါအကုသိုလ်ကံပဲကာမကုသိုလ်ကံပဲလို့ဒါလိုပြောရမှာပေါ့နော်အဲ့ကာမကုသိုလ်ကံလှုပ်တယ်လို့哦กามอกุโลกันแลตีแก่บิเนาะกามอกุโลกันสร้าลูเดียวก็หนีไปรอหดิ้นผิดเลยเวกูก็หนีไปรอตะคาเรคู่จินเนซู้จินเนဟုတ်เนาะกูก็หนีไปรองอกปล่อยชินเนย้ายไปไล่ชินเนဟုတ်เนาะทีเดียวซู้ได้ปล่อยตัดปิไล่ชินเนဟုတ်เนาะเนาะไอ้หลูမျိုးนี่ห่าหลูดั้นหลูดั้นมาရှိကြတယ်ဗျเนาะเอ้ออกุโลกันဟုတ်เนาะตะคาคุณน่ะပြောသလိုပဲအဲ့သူလည်းပြီးကျင်တယ်ကန်းကျင်တယ်ဟုတ်လားနော်သူလိုလိုလားမလိုလိုလားမသိပါဘူးဟုတ်တော့အဲကိုကနေပြီးကိုပြီးကျင်လို့ပြီးကျင်တာဟောဒီလိုမျိုးလို့ဆိုလို့ရှင်လည်းဒါလည်းပဲဒါနလို့ပြောရတယ်ကုသကံပါပဲဗျာနော်သီလတွေလည်းတကယ်တော့သီလဟာဘယ်သူအတွက်စောင့်တည်တာလို့ကိုမသိဘူးသူ့အတွက်ပဲသူကဒီစောင့်တည်တာဗျာနော်ဟောအဲ့ဒါလည်းပဲအဲဒီဟိုတယ်ပေါ့နော်အဲဒီလကံပါပဲကောင်းမှုကုသိုလ်ကံပါပဲဗျာနော်အဲအဲ့လိုပဲဒါတာတီလဘာဝနာလို့ဆိုရဲဘသူရောချမ်းသာစေခြင်းနဲ့ဟိုအနန္တဆက်ကြဝလာသတ္တဝါတွေဆိုကိုလည်းသိတာလည်းပေါ့ပဲတဲ့အဲ့ဒါတွေတော့မှကြမှာစေခြင်းနဲ့ချမ်းသာစေခြင်းနဲ့ကျွတ်ရနေပြီးတော့စိတ်တွေထားပြီးနေတယ်ဆိုလို့ရှင်တော့ဖြင့်အဲ့ဒါလည်းပဲကုသိုလ်ပဲမဟုတ်လားဗျာနော်ကုသိုလ်ပဲဒါတည်းမဟုတ်တဲ့အားတွေပဲဒါလည်းပြောမစွန်းတော့ကုသိုလ်ပဲဆိုရင်မလို့လည်းပဲကျွတ်တို့ဗုဒ္ဓဖះတော့အဲ့ဒီကုသိုလ်ဘာပြောလဲဆိုတော့ဒုက္ခပဲဒုက္ခကုသိုလ်ပဲလို့ပြောတယ်ပေါ့လားဗျာပြောတယ်ဗျာအဲ့ဒါကိုဘာသာရေးတွေကတော့သိတယ်ခရိယဘာသာရေးကလည်းအဲ့ဒါကိုကုသိုလ်လို့သိတယ်ကောင်းတယ်သူတို့ကလည်းမွတ်စလင်တွေဟိန္ဒူတွေကလည်းပဲကောင်းတယ်ကျွတ်တို့ရိုးရဗုဒ္ဓဘာသာကလည်းကောင်းတယ်မပြောတဲ့တော့ဒီကောင်းတယ်ပေါ့နော်ဒါပေမဲ့လူမှုအဲလူမှုဝန်ထမ်းကတော့မသိဘူးဒါပေါ့နော်အဲသူ့ထောင်ချနိုင်ဘူးအပြည့်မပေးနိုင်ဘူးဟုတ်တော့အဲ့လိုလုပ်တဲ့အတွက်ပေါ့ဗျာနော်အဲ့လိုအပြည့်မပေးနိုင်တဲ့အခါကျတော့အမှုလို့မမြောက်ဘူးလို့တောင်သူတို့ထင်တယ်နော်သူတို့ကဒီလူမှုလူရဲ့ဒီအုပ်ချုပ်ရေးမှုဆိုတဲ့သူတွေအမှုမြောက်တယ်ဆိုတော့အကုသိုလ်ကံနေပဲတမပါဗျာအကုသိုလ်ကံမဲ့အမှုမြောက်တယ်လို့ထင်တယ်ခုနကပြောခဲ့တဲ့ဒါနပြုတဲ့သူအမှုမြောက်တယ်လို့သူတို့မထင်ဘူးတမပါဗျာအဲဒီလားဆောက်တည်တဲ့သူလည်းအမှုမြောက်တယ်လို့သူတို့မထင်ဘူးအဲ့လိုဘာဝနာပွားတဲ့လူကိုလည်းပဲမှုမြောက်တယ်လို့မထင်ဘူးဝေယောဇာလုပ်တဲ့လူတွေဘာသာရနာလုပ်တဲ့သူတွေဟုတ်နော်ဒါတွေလည်းပဲအမှုအမှုရှင်မယ်အမှုဗါလဲအမှုအပြစ်ပေးမယ်အမှုရောက်လို့အပြစ်ပေးမယ်ဆိုတာသူတို့လုပ်လို့မရဘူးဟုတ်နော်အဲ့တော့လူတွေသိတယ်အမှုဆိုတဲ့ဟာလေးကတော့မကောင်းမှုပဲသိတယ်လို့ပြောရမှာပေါ့နော်အဲ့ဒီမကောင်းမှုပဲသိတာဆိုတော့မကောင်းမှုပဲဖမ်းမယ်စီးမယ်အပြစ်တင်မယ်ဟုတ်နော်အဲဒါမှမဟုတ်လည်းပဲသူ့ကိုဒါဓာတ်ပေးမယ်အဲတည်တံဖြစ်ဖြစ်လဲခြိုက်ချမယ်ဟုတ်တော့အဲ့လိုခြားလို့များတော့အဲ့ဒီမကောင်းမှုကပျောက်သွားမလားဆိုရင်မပျောက်ပါဘူးများတော့လူအစကတည်းကနေဒီနေ့အထိမပျောက်ဘူးလို့ပြောကြလို့တော့အဲ့ဒီအမှုကတော့ထင်ရှားတယ်ဘာလို့ဆိုအုတ်ချွေးမှုတွေကတော့သိတာဟုတ်
အခုနပြောခဲ့တဲ့ဒါနပြုမယ်သီလစောင့်တည်မယ်ဘာဝနာပွားမယ်ဆွဲဟာကြတော့သူတို့ကလူမှုအုပ်ချုပ်ရေးအနေနဲ့အမှုမမြောက်ဘူးလို့ထင်ပါပြီဟုတ်နော်အဲအဲ့လိုဆိုတော့အမှုမမြောက်ဘူးလို့ထင်ဆိုကျွတ်တို့ဖျားကကြတော့အဲ့ဒါအမှုပဲဟုတ်လဲဟုတ်နော်အဲဒါကျွတ်တို့ဖျားနေဟိုတည်းခွဲတာလေးကိုဖျားတော့အဲကွဲကြတော့လို့ဘယ်လိုပြောကြပါလဲနော်ပြန်ပါလေအဲကျွတ်တို့ဖျားကအဲ့ဒါမျိုးကိုအမှုရောက်တယ်လို့ပြောဘူးအမှုရောက်တယ်လို့ပြောတယ်လူမှုရဲ့အုပ်ချုပ်ရေးမှုတွေကတော့အဲ့ဒါအမှုရောက်တယ်လို့မပြောဘူးဟုတ်ဘူးနော်ကဲဟုတ်ပြီအဲ့ဒါသာလားလို့ဆိုတဲ့အခါကျတော့အဲဖျားရှိခိုးပဲနော်ဖျားရှိခိုးတဲ့သူကိုအပြစ်ပေးမယ်ကွာလို့လူမှုတရားရုံးကအပြစ်ပေးလို့ရလားမရပါဘူးဗျာဟုတ်ဒါပေမဲ့ဖျားရှိခိုးတာလည်းပဲတကယ်ကြဘာဝနာပွားတာပဲမဟုတ်လားဟုတ်တယ်ဗျာဘာဝနာပွားတယ်ဆိုတာဖျားကိုသိအောင်ဖျားကိုသိအောင်ဟုတ်တယ်မလားနော်ဖျားကလည်းပုံမှန်ဖျားဟုတ်လို့လားဆိုဇေဒီကြီးကဖျားအဲရုပ်ပွားတော့ကြီးရတယ်ဖေဟာဟုတ်တယ်လားနော်တကယ်တော့ရုပ်ပွားတို့စီရီတို့ဆိုတာကဒီမန်းလို့ရယုံကလေးလောက်လောက်ထားတာမဟုတ်လားဒီမန်းလို့ရယုံကလေးလောက်လောက်ထားဆိုတော့တကယ်ရုပ်တုကတော့ဘယ်တကယ်ဖေဟာအစ်စ်ဟုတ်ပါဘူးတော့ဘောနော်စီရီကလည်းပဲတကယ်ဖေဟာအစ်စ်တော့ဟုတ်ပါဘူးတော့ဘောနော်သူ့ကိုအောင်းမေ့တဲ့အခါမှာဥဒိဋ္ဌခေါ်တာဘောအောင်းမေ့တာနော်ဟုတ်ဘူးနော်အဲဥဒိဋ္ဌဆိုတာဒီမန်းပြီးတော့တခါတဲ့ပရိသေဘုရားအတွက်အဲဒီစီရီတို့ရုပ်ပွားတွေလို့ဆိုတာရှိရတာမဟုတ်လားဗျာအဲ့ဒါတွေကိုကျွတ်တော့နေပြီးတော့သွန်နေလည်းကတ်နေတယ်အဲပန်းနေလည်းပဲကတ်နေတယ်ဟုတ်နော်ရေချမ်းနေလည်းကတ်နေတယ်မီးတွေလည်းကတ်နေတယ်အဲဒါတွေကကုသိုလ်ဆိုပြီးတော့လောက်ကြတာမဟုတ်လားဗျာနော်ဒါလည်းပဲပြောလို့ဆိုဘာဝနာပဲဗျာနော်ကဲအဲ့ဒီဘာဝနာကလည်းပဲကောင်းတယ်လို့တော့လူတိုင်းကပဲအတိအမှတ်ပြုနေကြတယ်ဗျာနော်ကောင်းတယ်လို့အတိအမှတ်ပြုမယ်ကျွတ်တို့ဖျားတော့အဲ့ဒါကိုကောင်းတယ်လို့အတိအမှတ်မပြုတ်ဘူးဗျာနော်အဲ့တော့ပြောလို့စင်တော့ကုသိုလ်ဆိုတဲ့ဟာကိုခင်ဗျားတို့သိကြလို့ဒီလိုပြောရမှာပေါ့နော်ကုသိုလ်ဆိုတာဘာလုံးလို့ဆိုလို့ရှိရင်အော်ဒါဒီကုသိုလ်မဟုတ်ဘူးပေါ့နော်ဥပါဒုမဲအဲငှက်တွေကိုမကျွေးရဘူးတဲ့ဒီဟိုရင်းပေါ့နော်အမေရိကနိုင်ငံရဲ့ပြည်နယ်တနယ်ပေါ့ဗျာငှက်တွေကျွေးရလို့ဖမ်းနိုင်တယ်တဲ့ဗျာသူဒါနာပဲမဟုတ်လားဒါလဲတမန်ဟောဒါနာဆိုတော့ကုသိုလ်ပဲမဟုတ်လားအကူလိုလုပ်တဲ့သူကတော့ဖမ်းတယ်လို့ဆိုတဲ့ခါကျပဲသူတို့အုပ်ချုပ်ရေးမှုကတော့နည်းနည်းအဆင်မြင့်လာတဲ့အတွက်တကယ်ကကုသိုလ်မဟုတ်တဲ့ဟာကိုကုသိုလ်လို့ဟောသူတို့ပြောနေတယ်နော်အကူသူ့အပြစ်တင်နေတယ်ပေါ့နော်ရုပ်နိုင်ငံဆိုရင်တော့ကြွေးနေလို့တော့ဘုရားပဲဖမ်းမလဲနော်သူရဖမ်းမှာမလားဖမ်းပါဦးဖမ်းနိုင်ဦးအကျွတ်တိုင်းပြည်အုပ်ချုပ်တဲ့ဥပဒေတွေထဲမှာငှက်ကြွေးတဲ့သူလည်းပဲဖမ်းဆီးပြီးထောက်ချနိုင်တယ်လို့ရှိရလားဗျာရှိပါဘူးဗျာမပေးနိုင်ဘူးဟုတ်နော်အဲအကြောင်းမို့လို့အဲဒီကုသိုလ်ဆိုတဲ့ဟာကိုရုံနေရမတည်ဘူးဘာသာရေးတွေကတော့သိတာပေါ့နော်ဘာသာရေးတွေကတော့ကုသိုလ်လို့ဆိုတာကိုသူကတကယ်ကိုကုသိုလ်လို့ပဲမှတ်တယ်နော်ခရီးယာလည်းမှတ်တယ်မွတ်စလင်လည်းမှတ်တယ်ဟိန္ဒူလည်းမှတ်တယ်ဟုတ်နော်ဘာလို့လဲဆိုတော့သူကဂယုဏလို့ဆိုတဲ့တနာထတဲ့ဟာလို့ဒီလိုမှတ်တာမဟုတ်လားတကယ်ကတော့ဂယုဏအပေမှာထားတော့လူချင်းလူဟောထားမှာဟုတ်ပါဘူးမေတ္တာလည်းပဲလူချင်းလူဟောထားမှာပေါ့နော်ဒါတွေဘာဝနာတွေပဲပေါ့နော်အဲ့လိုလေးစားတယ်လို့ဘာလို့ဆိုလဲလူချင်းလူပေါ်မှာထားပဲပေါ့နော်အဲ့ဒါကိုဒါပြောမစင်တော့ဒါနတိလဘာဝနာဆိုတဲ့ဟာတွေကကုသိုလ်လို့ဆိုတာတွေကအဲ့ဒါတွေကတကယ်ပဲကိုကောင်းဖို့ရအတွက်ဟုတ်ပါနော်ဥပမာလူစစ်သားတယောက်ကသူတို့ရဲ့စစ်ဘုံတွေ့ရဆိုတာတော့စစ်ဘုံတွေ့ပြီဆိုရင်အလေးရတော့မပြုတ်အောင်လားပြုတ်ပါမယ်ပြုတ်ပါမယ်ဘာဖြစ်လို့အလေးမပြုတ်ရင်ဘာဖြစ်မှာမို့လဲလို့ပဲအလေးမပြုတ်ရင်တော့ကြပါးရိုက်ခါနိုင်တယ်နော်ကဲအဲ့ဒါဆိုတော့ပါးရိုက်ခါရင်တော့ငါမတက်တာဘူးခါဆိုတော့ဟုတ်နော်ဟောအဲ့ဒါဆိုရင်တော့သူကနေအလေးပြုတ်တာပေါ့ဘာဖြစ်လို့ဆိုတော့ဘာဖြစ်လို့သူကအလေးပြုတ်တာလဲလို့ဆိုရင်သူ့အတွက်အလေးပြုတ်တာပေါ့လားဟုတ်တယ်ဗျာသူ့အတွက်ဆိုတော့သူ့ကိုသူဆိုတော့အတ္တလို့ပြောတာပေါ့နော်သူ့ကိုအတ္တလို့ပြောတာပေါ့နော်အဲသူ့ကိုရိုက်ခါမှကြောက်လို့မလို့သူကနေပြီးတော့လေးပြလိုက်တာဖြစ်သွားတဲ့အတွက်ဟုတ်နော်မှန်ပါဗျာအဲအဲ့ဒါဆိုရင်တော့ဒီအတ္တနဲ့လုံးတဲ့အရာဖြစ်တဲ့အတွက်ဟုတ်နော်အတ္တဆိုတာကိုယ့်ကိုယ်ကိုဟုတ်တယ်ဒါတကယ်ကိုသောဖို့နဲ့ငါလူကောင်းဖြစ်အောင်လုပ်ဖို့လိုတယ်လို့ဆိုတဲ့ဟာမျိုးကြီးနဲ့ထင်ပြီးတကလားဒါဒါလူလုပ်တာမဟုတ်လားဗျာမှန်ပါဗျာအဲအဲ့လိုမျိုးလို့ဆိုတော့ဒါတွေကကုသိုလ်ကံနေလို့ပြောကြတယ်ကုသိုလ်အမှုတွေပေါ့နော်မှန်ပါဗျာကုသိုလ်အမှုလို့ပြောတာဟာဘယ်သူပြောတယ်လဲလို့ဆိုတော့ဘာသာရေးတွေကပြောတယ်မှန်ပါဗျာကျွတ်တို့ဗုဒ္ဓဘာသာဝင်ဆိုတဲ့သူတွေကလည်းပဲတကယ်ဗုဒ္ဓဟောခဲ့တဲ့ဟာရတော့မဟုတ်ဘူးမဟုတ်ပေမဲ့လို့လည်းဗုဒ္ဓဘာသာဝင်တွေကလည်းဘာသာရေးသမားတွေပဲမဟုတ်လားဗျာမှန်ပါဗျာဘာသာရေးသမားဆိုတော့အဲ့လိုမျိုးလို့လုပ်တာဟာဒါကောင်းတယ်ဆိုပြီးတော့ပြောကြတာမဟုတ်လားဗျာ
အဲအဲ့လို့ဆိုတော့အဲ့ကောင်းတယ်လို့ပြောကြတာကျွတ်တို့ဖရားပြောသလားလို့ဆိုကြတော့ကျွတ်တို့ဖရားတော့ပြောဘူးဗျာเนาะကျမဗျာဟုတ်ဆိုအတ္တနဲ့လောက်တာဖြစ်တဲ့အတွဲဆိုတော့ဗောနော်အဲ့တော့ဒါရီအကုသိုလ်တွေကြောင့်ပြောနေပြီအကုသိုလ်ကြောင့်လည်းနည်းနည်းပြောခဲ့ပြီဟုတ်တယ်ဗောနော်ဒီအကုသိုလ်ကံဆိုတာကတော့ထင်ရှားလွန်းတဲ့အတွဲကျွတ်တို့အထုတောင်သိပြောကြပြောစရာမလိုလှဘူးလို့ပြောကြဆိုကျမဗျာအဲ့ဒါလည်းအကုသိုလ်ကံကဘာဖြစ်လို့လဲဆိုတော့ငရဲကြပါဆိုရင်လို့မဟုတ်ဘူးဟုတ်เนาะတကယ်တော့အကုသိုလ်ကံကပေးတဲ့အကျိုးဖြစ်ဖြစ်ကာမကုသိုလ်ကံကပေးတဲ့အကျိုးဖြစ်ဖြစ်အဲ့ဒီအကျိုးတွေကတော့အတူတူပါပဲเนาะအပြည့်ရတာချင်းအကျိုးရတာချင်းတူပါတယ်လို့ပြောကြဆိုအဲတာပန်လူတွေသိနေတဲ့ဗာဒရေးတွေကသိပြတဲ့တရားတော့အကုသိုလ်ကံကအပြည့်ရတာကတစ်မျိုးကြီးကာမကုသိုလ်ကံကအပြည့်ရတဲ့ဟာကြအပြည့်လွတ်တော်ဘူးထင်ဘူးအကောင်းနေတော်ဖြစ်သွားတယ်ဆိုတော့အခုကောင်းတာနေပြီးတော့တိတဲ့ကောင်းတဲ့ဘဝကိုရောက်သွားမယ်လို့ဆိုပြောတော့ဒါဆိုတော့သူကအကောင်းကြီးကိုတကယ်လဲမြင်တာမဟုတ်ဘဲနဲ့သူကထင်းနေတာဆိုတဲ့ခါကျတော့ဟောဒါလည်းပဲအကျိုးကြီးလို့ထင်တာမဟုတ်လားဗျာနော်အဲ့တော့ဘာသာရေးတွေကတော့အကျိုးလို့ဘာသာရေးတွေကလည်းအကျိုးလို့ထင်နေအလူမှုအုပ်ချုပ်ရေးကလည်းပဲအကျိုးလို့ထင်နေအဲ့ဒါကုသိုလ်ပေါ့နော်တင်ပါဟောဘယ်လိုဆိုရင်ကျွတ်တို့ကုသိုလ်ဆိုတာဟာဘယ်လိုလုပ်အောင်ပါလဲလို့ဆိုတာကြတော့အဲ့လိုမျိုးလို့ဘာမှလည်းဟုတ်တာမဟုတ်တဲ့ဟာတွေကိုဖျက်ပြစ်တာဖြစ်ရပါဗျာနော်ဖြတ်ပြတာမလုံနိုင်ရင်အဲ့ဒီဟာထဲမှာမျောပါကြเนาะအဲ့အားထဲမျောလို့ရှိရင်ဒီတူကတော့အလုတ်တွေပိုးရှုပ်နေမှာပဲเนาะဥပမာစာရီရွတ်ချင်လဲရွတ်နေမယ်ဖျားရီရှခိုးချင်လဲရှခိုးနေမယ်ဟုတ်ပါเนาะဘာဖြစ်မှာမို့လဲလို့ဘာဖြစ်တာမှသူမသိဘူးဟုတ်เนาะဘာဖြစ်တာမှသူမသိတဲ့အခါကျတော့ဒါကောင်းတယ်အဲ့အားထဲကောင်းတယ်ဟောအဲ့ဒါကိုကုသိုလ်လို့လို့ထင်တာမဟုတ်လားဗျာအဲ့တော့ကုသိုလ်ဆိုတာကိုကုသိုလ်ဆိုတာကတကယ်တမ်းကတော့လူချင်းလူစောင်းလျှောက်တာလို့ပါတယ်မှန်ပါဗျာလူချင်းလူစောင်းလျှောက်တာလည်းပဲတစ်ဖက်ကစောင်းလျှောက်ဆက်ဆရာမလိုပဲနဲ့စောင်းလျှောက်တာမဖြစ်အောင်ဟုတ်ပါဘူးဟုတ်နော်တစ်ဖက်ကစောင်းလျှောက်ဆရာလိုတယ်ကိုယ်ကလည်းစောင်းလျှောက်နိုင်တဲ့အနေထားလည်းရှိတယ်လို့ဆိုရင်တော့ဥပကလေးလေးတွေကိုရှိတာသွားလာနေရနေပြီးတော့တကယ်လို့ပေါ့ရဲ့လဲသွားလိုက်ရင်ကလေးကဘာလို့မသိဘူးလေမှန်ပါဗျာအဲ့သူငိုနေမယ်ဆိုလို့ရှိရင်အဲ့ဒါဘာလို့မလဲလို့ဆိုရင်တော့သူစောင်းလျှောက်ออกมาပဲမဟုတ်လားဟုတ်ပါဘူးကိုကလည်းသူ့တော့ထူပေးနိုင်တဲ့အနေထားရှိတယ်သူ့တော့အားပေးနိုင်တဲ့အနေထားရှိတယ်ဟုတ်နော်ကိုကလက်မလို့သူ့ထူမပေးနိုင်ဘူးဆိုတော့နော်သူလဲတယ်ဆိုသွားထူပေးလိုက်ရမှာပေါ့အဲကိုသွားထူမပေးနိုင်ဘူးလို့ဆိုလို့ရှိရင်မလီငါသားငါသမီးသမီးလေးကလိမ်ပါပါတယ်ဒါလေးကလိမ်ပါပါတယ်ဘာမှမဖြစ်ပါဘူးထနိုင်ပါတယ်ထပါထပါဒါသူ့ပါဇက်နဲ့အားပေးလိုက်တယ်နှုတ်နဲ့အားပေးလိုက်တာပဲနော်လက်နဲ့လည်းအဲသူလဲနေသူပူညီလိုက်တာပဲနှုတ်နဲ့လည်းသူလဲနေအခုညီလိုက်တာပဲမျက်နှာအနေထားရဆိုရင်လည်းသူလဲနေတာဘာမှဖြစ်ပါဘူးဆိုတဲ့ဟာမျိုးလေးကိုကနေပြီးတော့ပြောပြရတယ်မျက်နှာထားပြလဲလို့ရှိရင်သူကလည်းပိုးပြီးတော့တောက်လာပါပေါ့နော်အဲသူအခုညီရတာပေါ့နော်အဲအဲ့လိုဆိုတဲ့အခါကျဒါလူချင်းလူကူညီရနော်ဟုတ်ပါဗျာကိုကကူညီနိုင်တယ်ကိုကကူညီနိုင်တယ်ဆိုလို့ရှိရင်ကိုကူညီနိုင်တာနဲ့လူချင်းလူကိုကူညီလိုက်တာပဲမဟုတ်လားဟုတ်ပါဗျာဥပမာကျွတ်တော့တော့ပြောတယ်အဲ့ဒီစီကကြီးရတော့မကြောက်ကြတာဒါဆိုကြိုးလေးကူညီတာပဲမဟုတ်လားတမပါဗျာလူလောကကိုလူဆိုတာတစီရတော့ကြောက်တာပဲတမပါဗျာတစီကြောက်တယ်ဆိုလို့ချင်တော့ကူညီပေးရလူမရှိရင်အဲ့ဒီတစီရမပြောက်ဘူးဗျာတော့တမပါဗျာအဲ့တော့ဟာမလုံတဲ့ဟာတော့ဘောလားတစီဘာရှိဘူးねဒါဆိုလဲကြိုးလေးကူညီနိုင်တာပါဇက်နဲ့ကူညီနိုင်တာဆိုပါဇက်နဲ့ကူညီလိုက်တာပဲဗောတော့အဲ့လိုပေါ့အဲ့တော့ပြောလို့ဆိုရင်တော့အဲ့လိုကူညီတာမျိုးမဟုတ်လို့ရှင်တော့ဒါပြောဆိုတော့ကိုယ်တပတ်တူပိုးပြော့သွားစီအောင်ကိုအကူညီကိုပိုးလိုချင်လာအောင်ကိုကနေလှုပ်ပေးဆိုဖြစ်မနေဘူးလားဗျာအဲ့လိုဖြစ်တဲ့အတွက်ကိုကိုအတွက်လှုပ်တာမဟုတ်ဘူးတမဟုတ်ဘူးနော်တပတ်တူအတွက်လှုပ်တာတမဗျာဟုတ်နော်တပတ်တူအတွက်လှုပ်တယ်ဆိုတာဈေးရောက်တဲ့လူစရာပစ္စည်းကိုလိုချင်တယ်လိုချင်တယ်ဆိုရင်ကိုလည်းပဲအဲ့ဈေးရောက်တဲ့သူရဲ့ကုန်ကြတဲ့ဟာလောက်ဒီပစ္စည်းရဲ့ကုန်ကြတဲ့ဟာကိုတဘိုးခေါ်တာပေါ့နော်အဲ့ကုန်ကြတဲ့ဟာလောက်တော့ကိုကနေပေးတာပဲမဟုတ်လားဒါလည်းပဲဈေးတယ်ကိုကနေပြီးတော့ကူညီလိုက်တာပဲဗျာเนาะဈေးတယ်ကလည်းပဲဈေးဝယ်မဲ့သူကဈေးပက်ဆံကိုယူတယ်လို့သူကလည်းပဲဒီပစ္စည်းကိုဈေးဝယ်မဲ့သူစီကိုပေးလိုက်တာပဲမဟုတ်လားဗျာเนาะကူညီကြတာဗျာတယောက်တယောက်လူကအချင်းချင်းတော့တယောက်ကိုတယောက်ကူညီနေတဲ့လူတွေကြီးတဲ့เนาะအမိုက်ကျုံနေတဲ့လူမျိုးတည်းစီမှာရှိတာပေါ့เนาะဒါလည်းပဲဒီသွားလာလှုပ်ရှားနေမဲ့သူတွေကိုကူညီတာပဲမဟုတ်လားဗျာเนาะတန်ရှင်းသွားအောင်ပေါ့ဗျာเนาะအဲအဲ့လိုမျိုးလို့လူတိုင်းလူတိုင်းအမိုက်ကျုံတဲ့လူဆိုတော့အောက်ဆုံးလူလို့ပြောရမလို့ပါပဲဗျာ။နော်အမိုက်လဲတဲ့လူအမိုက်ကျုံတဲ့လူပြောလို့ဆိုရင်ကြီးကြီးငယ်ငယ်တွေသိနေသိမ့်ပေးတဲ့လူဟုတ်တယ်လားနော်။ဒါဆိုကူးကြီးနေတာနော်။တမပါဗျာ။အဲလူတိုင်းလူတိုင်းဟာသူတို့လောက်တာဟာ
လူတွေအတွက်အတော့ကြတဲ့ဟာကိုလှုပ်တာပဲမဟုတ်လားအတော့ကြတဲ့ဟာလို့ဇေယောင်းနဲ့သူကလည်းအတော့ကြတယ်ကားပြေးတယ်လို့လည်းအတော့ကြတာပဲဟုတ်တယ်လားနော်အကုန်လုံးထင်မချက်တယ်လို့လည်းအတော့ကြတာပဲအကုန်လုံးပေါ့နော်အာလေလှုပ်တဲ့သူကလည်းအတော့ကြတာပဲလူတွေအတွက်အတော့ကြတာနော်လူတွေအတွက်အတော့ကြတဲ့လူတွေလှုပ်တာကလူလောကကြီးကိုကကိုကြောက်တဲ့တောင်းအောင်နေပြီးတော့အချက်လက်နဲ့လှုပ်နေတာဟာဒါပြောလို့ဆိုရင်တော့ကူညီတာပဲမဟုတ်လားအဲ့လိုဖြစ်ခဲ့တာနဲ့လူတယောက်နဲ့တယောက်အဲ့လိုဆက်ဆံနေတာဖြစ်ပါရဲ့နဲ့အဲ့ဆက်ဆံနေတာမသိဘူးအမိုက်လဲလူကအမိုက်လဲသမားပဲဟောဒီလိုသိရပါတော့ပါဗျအဲ့လိုဟုတ်တယ်ကားတော့ကလည်းကားတော့ကလိုက်တဲ့သူပဲဒီလိုသိတာပါတော့သိပ်မြင့်မြတ်တဲ့အလုပ်ကြီးကိုလှုပ်တဲ့လူကသူကသိပ်မြင့်မြတ်တဲ့အလုပ်ကြီးကိုလှုပ်တဲ့လူနဲ့အဲ့လိုမျိုးလိုထင်းသိကြတယ်နော်တကယ်တမ်းကလူလောကကိုလုတ်ကျွေးပြုတ်နေတဲ့သူကြီးတွေပါပဲဗျာเนาะလူအဖွဲစီဝင်ဖြစ်ပြီးဆိုရင်တော့အဲ့လူလောကပါရဲ့အလုတ်ကျွေးကပြုတ်အောင်ဟုတ်လားဗျာမှန်ပါဗျာလူအဖွဲစီအတွက်ကိုပြုတ်လို့ရှိရဲ့ဒီလူတွေကရောဒါပြောမိုင်မဲကြအောင်မလားငြိမ်းချမ်းကြပါလားငြိမ်းချမ်းကြပါဘာလို့ချမ်းကြမှာဟောအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါသူကနေပြီးတော့ဒါလုတ်နေကြလူအဖွဲစီဝင်နေအတွက်အလုတ်လုတ်နေတဲ့သူကိုပဲဒါအခုတို့ပြောရမှာเนาะလူအဖွဲ့အစည်းဝင်နေအတွက်အလုံးလုံးနာမဟုတ်ဘဲနဲ့သူ့အတွက်အလုံးလုံးနေတယ်ဆိုရင်တော့အဲ့ဒီဟာအခုတို့ဟုတ်ကလားဟုတ်ပါပါဗျာဒါပဲလို့လည်းပဲလောကသားတွေကတော့မသိရောအဲ့ဒါကိုလောကီလို့ကြည့်တာပါเนาะတော်ပါဗျာအဲကျုပ်တို့ဖျားလို့ဘာသာလို့ဆိုရက်လောကကိုအမြင်ပေါက်တာဟုတ်ပါဗျာအမြင်ပေါက်တဲ့သူကတော့အဲ့ဒါကိုဒါဘယ်လိုလို့ပြောတကယ်ဒါကိုယ်ရလောကကိုပြောင်းလောက်တာလို့ဆိုတာပြောပေးဘူးလားဗျာပြောပါတယ်ဗျာအဲကြောင့်လို့လောကီလို့ပြောတာနော်ဟုတ်ပါတယ်ဗျာအဲဒီလိုမျိုးလို့ကူညီတာတော့လောကီဟုတ်တော့လားနော်အဲဒီလိုမျိုးလို့ကူညီတာမဟုတ်ဘဲနဲ့ဒါကိုယ့်အတွက်ပဲအဲကိုယ့်အတွက်မဟုတ်ဘူးလောကကြီးအတွက်အလုံးလုံးနေတာလို့ထင်ကြတော့ဒါဆိုရင်တော့လောကီမဟုတ်ဘူးတော့လောကုတ္တရာပေါ့နော်အဲလိုပြောရမယ်အဲ့တော့ပြောမယ်ဆိုရင်တော့အခုပြောနေတာကအကုသို့ကံကိုပြောခဲ့ပြီးသားပြီ။ဟောကာမကုသို့ကံလည်းပြောခဲ့ပြီးသားပြီ။ဟုတ်နော်ကာမကုသို့ကံဆိုတာဘာလဲလို့ဆိုလို့ရှိရင်လောကအတွက်လုံးတာမဟုတ်ဘူးကိုယ့်အတွက်လုံးတာ။ဟုတ်နော်။အဲ့ဒီသူကတော့ကိုယ့်အတွက်လုံးတဲ့သူဖြစ်တဲ့အတွက်အဲသူကကိုယ့်အတွက်ဆိုတာအတ္တကာမဒုက္ခံလိကနုယောဂလို့ပြောတော့နော်။တကယ်တော့ကာမဒုက္ခကိုချမ်းသာဖို့လုံးတာပဲ။တင်ပါဗျာ။အဲကိုချမ်းသာဖို့လုံးတယ်ဆိုတာကိုယ့်အတွက်လုံးတာပဲပေါ့နော်။အဲအဲ့လိုမျိုးလို့လုတ်ပြီးလို့ဆိုလို့ရှင်တော့ဒါတော့တကယ်တမ်းဒီကောင်းမှုမဟုတ်ဘူးလို့ပြောရမှာပေါ့နော်တကယ်လောကအတွက်လုံးလုံးနေတာပဲဟုတ်ပါနော်လောကအတွက်လုံးလုံးနေကိုအုတ်ချုပ်တယ်မလို့သမ္မတကြီးဖြစ်နေရဆိုလဲအဲ့သမ္မတကြီးကဘာလဲလို့ဆိုတော့ဒီတိုင်းပြည်မှာရှိနေလူအစုမကြီးအတွက်သူကနေပြီးတော့တာဝန်ထမ်းဆောင်နေတာမဟုတ်လားအဲထမ်းဆောင်နေတာဖြစ်တဲ့အတွက်သူ့အတွက်အာငါသမ္မတဖြစ်ဖို့လိုတယ်လို့ဆိုပြီးသမ္မတဖြစ်ချင်တာနဲ့ကိုပဲအတင်းသမ္မတတက်လို့ရင်တော့ဟုတ်နော်အဲအဲ့ဒါကတော့ကုသိုလ်မဟုတ်ဘူးလို့ပြောကြလို့နော်ဟုတ်ပါလောကကိုပြည့်စည်စေတဲ့ဟာပေါ့နော်အာငါအမတ်လုံမယ်ငါပြည်နေရနေပြီးတော့ငါအမတ်လုံမယ်ငါရဲ့မြို့ရွာနေငါအမတ်လုံမယ်ဆိုရင်လည်းဒါလည်းပဲဒီခါလေသူ့အနေနဲ့လူကောင်းမှုအတွက်လုပ်တာမဟုတ်လားဟုတ်ပါပြီလောကကောင်းမှုအတွက်လုပ်တာမဟုတ်ဘူးလို့ဆိုတာငါဒီမြို့နယ်ကိုတော့ဖြစ်ဘယ်လိုကိုကောင်းကိုလုပ်ချင်တယ်အဲငါလာလုပ်ခွင့်ရတဲ့အမတ်ဖြစ်လို့ရှင်တော့ဒါကောင်းတာပဲဆိုရင်ကတော့သူကလောကအတွက်အလုံးလို့တာဆိုရင်တော့ဒါဆိုရင်တော့ဒါကောင်းတယ်လို့ပြောရမှာပေါ့နော်လောကီကုသိုလ်မဟုတ်ဘူးလို့ပြောကြတယ်နော်ဘာလို့လုတာတိုင်းဟာဒါလူတွေအတွက်လုတာဖြစ်ရမယ်နော်လူတွေအတွက်လုတာဖြစ်ရမယ်ဆိုရင်တော့သမုဒိတရားတွေပေါ့နော်ခုနကအာလူတွေဘယ်လိုကောင်းကြဖို့လိုတယ်ဘယ်လိုကောင်းကြဖို့လိုတယ်ဆိုရင်ဟာအဲ့ဒီလူတာတကယ်တော့အဲ့ဒီသမုဒိအမြင်နဲ့ပဲလုံးရင်တော့ဟုတ်တော့တကယ်တော့ဒါဟုတ်တယ်ပဲဒီလောကီပဲလို့သူတို့ပြောရမှာပေါ့နော်ဒါကြောင့်မလို့ကာမကုသိုလ်ပဲလို့သူတို့ပြောမှာနော်အဲကာမကုသိုလ်ပဲလို့ပြောပြတာတော့ကြာကိုယ့်အတွက်လုပ်တဲ့အထက်ပါဟုတ်ပါတော့ကိုယ့်ကိုယ်ဆိုတာတကယ်ရှိသလားလို့ထားကို तू အတိတွက်တယ်ကိုယ့်ကိုယ်ဆိုတာတကယ်ရှိသလားဆိုကိုယ့်မှာစိတ်ရှိတယ်ရုပ်ရှိတယ်လို့သူတို့သိတာပေါ့နော်မှန်ပါဗျာအဲစိတ်ရှိတယ်ရုပ်ရှိတယ်လို့သိတဲ့ခါကျတော့အဲ့ဒီရုပ်ကိုတခါတည်းကိုကနေပြီးတော့အဲဖြည့်ဆည်းပြရမယ်အဲ့ရုပ်ပေါ်မှာပဲစိတ်တီးထားနေလိုက်ပဲအဲ့ဒီကိုယ်စိတ်ရှိတယ်ဆိုရင်အဲ့ဒီစိတ်ပေါ်မှာပဲကိုယ်စိတ်ကိုထားပြီးနေလိုက်ပဲဒါဆိုရင်တော့ယူပနဲ့အာယူပါတွေလို့ပြောကြပါဆိုတော့ပြပါဗျာယူပနဲ့အာယူပါတွေလုတ်တယ်ထွက်လေဝင်လေရှုနေတယ်အဲ့ဒါမှမဟုတ်စိတ်တွေကိုပဲရှုနေတယ်အဲ့လိုထွက်လေဝင်လေရှုတာတော့ရုပ်ပေါ်တော့ကိုယ့်ရဲ့လှမ်းနေကြွတယ်ခြားတယ်နဲ့ရှုတာလည်းပဲရုပ်ရုပ်ပဲပေါ့နော်
ဲ့လိုနဲ့ကိုယ့်ရဲ့ခံစားမှုတွေတို့မှတ်သားမှုတွေတို့ရှုရဆိုကြတော့လည်းပဲစိတ်ပေါ့နော်အဲ့လူမှရှိတဲ့စိတ်နှစ်ခုစိတ်နဲ့ရုပ်နဲ့နှစ်ခုကိုတစ်ခုတိုင်းကိုပဲသူစိတ်ကနေရှုနေဆိုလောကအတွက်ဘာကြောင့်များလဲလောကအတွက်အလိုလိုတာဟုတ်ရဲ့လားဗျာဟုတ်တယ်အတွက်အဲ့ဒါကိုတော့ဘယ်လိုပြောရမလဲဆိုတော့ယူပအယူပကုသိုလ်လို့ဘယ်လိုပြောရမလဲနော်အဲ့ယူပအယူပကုသိုလ်ဆိုရင်ဒီကုသိုလ်ကတကယ်တော့ဒီလောကအတွက်ဟုတ်ရဲ့လားမဟုတ်ပါဘူးခင်ဗျာမဟုတ်ရင်တော့အဲ့ဒီဟာတော့ဖြစ်လောကီပဲလို့ပြောကြတယ်မှန်ပါဗျာလောကီဆိုလူပြတ်ဖြစ်ဖို့ပဲဟုတ်ပါဘူးလူပြောပါပါတော့အဲ့လိုပဲအဲခုနကပေးနေတယ်ကမ်းနေတယ်လို့ဆိုတာတွေတော့လည်းပဲလောကစောင့်ရှောက်ဖို့အတွက်သူပေးနေကမ်းနေအဲသီလတွေစောင့်တည်နေရလည်းမဟုတ်ဘူးဟုတ်ပါဘူးသူ့အတွက်ပဲအဲခါလည်းပေးနေကမ်းနေတာသူ့အတွက်ပဲသီလတွေစောင့်တည်နေတာဟုတ်တော့တဲ့ဘာဝနာပွားတယ်ဆိုတော့ဖျားတွေကိုရှိခိုးနေတာဖျားတွေကိုလှူဒန်းနေတာဟုတ်တယ်လားနော်အဲဖျားတွေကိုရည်ချမ်းနေလို့ပန်းနေလို့ဆက်ကနေတာဒါတွေကသူ့အတွက်ပဲမဟုတ်လားဗျာဒီဖျားကတော့ဘယ်လိုမှလည်းမခံစားပါဘူးဘယ်လိုမှလည်းအကျိုးမများပါဘူးနော်အဲ့လိုမျိုးဆိုရင်တော့တကယ်ကိုလှုပ်တင်တာဟုတ်ရဲ့လားဗျာမဟုတ်ပါဘူးဗျာလှုပ်တင်တာမဟုတ်တာကိုလူကလှုပ်နေပြီသူ့အတွက်ကောင်းတဲ့ထင်လို့မလို့လှုပ်နေပြီဆိုရင်အဲ့သူဟာလောကုတ္တရာလားလောကီလားလောကီပါဗျာဒါအဲ့လောကီကိုမကောင်းဘူးလို့လူတွေအသိမှတ်ပြရတာဗျာမပြူပါဘူးခင်ဗျာဟောမပြူမပြူတဲ့အတွက်ကောင်းတယ်လို့တော့ပြောရတာပေါ့နော်ဟုတ်ပါရဲ့အဲ့လူတွေအသိမှတ်ပြရတာကသူကသူ့ကိုသူအသိမှတ်ပြနေတာဗျာနော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါတော့ဒါဒီကာမဝိုင်းဆိုင်ရာရဲ့ဒါလူမှုဥရာနေသိကြတဲ့အကောင်းပေါ့ဗျာနော်ကာမကုသိုလ်ပေါ့ဗျာနော်တကယ်တော့မြတ်စွာဘုရားတော့အဲ့လိုကျမရဲ့ကျုပ်တို့တွေရဲ့ဆရာကျုပ်ကြီးဖြစ်တဲ့မြတ်စွာဘုရားပေါ့နော်အဲ့မြတ်စွာဘုရားကျုပ်တို့အဲ့လိုညွှန်းခဲ့သလားဆိုရင်တော့ညွှန်းခဲ့ပါဘူးခင်ဗျာဟုတ်တယ်လောကလူကြီးကိုဘုရားပြောတဲ့ဟာလည်းပဲမတွေ့ရတော့တယ်လို့ပဲဗျာပျောက်နေတယ်နော်တမန်တလောကလူကြီးကဖျောက်ထားလို့ဗျာနော်အဲ့ဖျောက်ထားတာစီလည်းပြောမနေပါနဲ့တော့ဟုတ်လားတကယ်တော့အဲ့လိုပျောက်နေတာဖြစ်တဲ့အတွက်တကယ်တော့လောကဆိုတာကိုသိမသိဘူးဗျာနော်တမန်ဗျာသိမသိတာဖြစ်တဲ့အတွက်အဲလောကအတွက်မလုပ်ဘူးဟုတ်တော့လူတွေကိုလူမှုအစုအမဲ့အတွက်မလုပ်ဘူးဟုတ်တော့ကိုလူမှုအစုအမဲ့မဟုတ်တာအတွက်ပဲသူကနေလုံနေတယ်ဆိုတော့ဗျာလုံနေပြီဆိုရင်ဒါလောကီပဲဗျာလောကပြက်ပဲပေါ့ဗျာနော်လောကီဆိုတာလောကဤလောကဆိုတာလူဤဆိုတာအပြက်လို့ပြောတာနော်ဤတိဆိုတာအပြက်စီးခြင်းလို့အဓိပ္ပာယ်ရှိတယ်ပေါ့နော်အဲအဲ့လိုလောကီလို့ပြောတာဗျာနော်အဲ့ရသဒ္ဓါစကားအရသာဤတိချာပြတ်တယ်လို့ဆိုတာပြောတာပြောရတာပေါ့เนาะအဲ့လိုစကားအရာပြတ်တာမဟုတ်ဘူးတကယ်အဖြစ်ပြတ်ရာတကယ်ပြတ်တယ်မဟုတ်လားဟုတ်ပါဘူးခင်ဗျာကိုယ်အတွက်လုံနေမှာတော့လောကအတွက်လုံတာပါမဟုတ်ပဲဟုတ်လားဟုတ်ပါဘူးခင်ဗျာကဲထွက်လေလေရှုနေပြီဆိုတဲ့သူကသူထွက်လေလေရှုနေတဲ့ချိန်မှာလောကအတွက်ဘာလုံတယ်ဘာမှမလုံဘူးဟုတ်မလုံဘူးเนาะအဲ့လိုပဲ तू ကနေပြီးတော့စိတ်တွေတို့ခံစားချက်တွေတို့ဟာတွေကို तू ရှုနေပြီဆိုတော့ရှုနေပြီဆိုရင် तू လောကအတွက်ဘာလုံးလို့ပဲဘာလုံးလို့မလို့အဲ့ဒီလိုမျိုးလို့ရှုနေရလဲမဟုတ်ဘူးဟုတ်ပါနော်ယူပါယူပါတွေရှုနေရလဲမဟုတ်ဘူးလို့ဆိုလို့ရှင်ကတော့ तू ဘာမှမလုပ်ဖဲနေရဆိုအိတ်နေတာလားဆိုရင်တော့အိတ်တာကတော့သူ့ကို तू အနာပေးရတာပေါ့နော်တမန်ပါဗျာဟုတ်ဆိုအိတ်တာဆိုတာကတော့စိတ်တွေကိုအလုံးလို့ခိုင်းနေတာပဲဗျာနော်အိတ်ပြောတယ်ဆိုတာဟာဘာမှတော့မသိဘူးပေါ့နော်ဘာမှမသိတာအပြင်ကမျက်စိနဲ့မြင်စရာလည်းမမြင်ဘူးပေါ့နော်နားနဲ့ကြားစရာလည်းမကြားဘူးဟုတ်ပါနော်အဲ့လိုပဲအနတ်အသက်အနတ်အရသာအတွေ့အထိတွေတွေ့ထိစရာတွေလည်းအလုံးမလုံးဘူးဟုတ်မျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုယ်တွေဘာမှအလုံးမလုံးဘူးညာနော်အဲအိတ်အဲ့ဒါကိုအိတ်တယ်လို့ခေါ်တာပေါ့နော်အဲ့ဒါအိတ်တယ်လို့ခေါ်တဲ့ခါကျအိတ်နေတာကမျက်စိနားနှာရှားကိုယ်တွေသာအိတ်တာတော့ဥတော်ကတော့မအိတ်နေဘူးညာနော်ကျေးဇူးပါဗျာဥတော်ကတော့မအိတ်နေဘူးလို့ဆိုတော့ဥတော်ဘာလို့ဘာတွေလုံးနေတာလို့ဆိုရင်တော့နေတော့မြင်ထားတာကြားထားတာတွေနဲ့အဲငကိုတော့မြင်ထားကြားထားတာတွေနဲ့ဘယ်ဟာမှန်တယ်ဘယ်ဟာမှားတယ်လို့ဆိုတာတွေနဲ့ဥတော်ကအဲ့ဒီပါသူ့ဟာသူဥတော်ကြည့်ရဲ့အတိမပေးဘူးအလုံးလုံးတာပေါ့နော်ဩအဲ့ဒါဆိုလို့ရှိရင်ကတော့ဒါအိတ်တယ်လို့ခေါ်တာလည်းပဲကို့အတွက်လုံးလုံးနေပါနော်။လောကအတွက်လည်းအလုံးလုံးနေပါပေါ့နော်။လူအတွက်လုံးလုံးနေတယ်ပေါ့ဗျာနော်။အဲအဲ့ဒါတော့အဲ့နေတဲ့အဲ့နေတာမဟုတ်ရင်ကတော့လူကတော့တခုတော့လုံနေမှာပဲဟုတ်လား။အဲ့နေတာမဟုတ်ရင်ပါလေလေလူကလုံနေမှာလုံနေပါတယ်။တခုတော့လုံနေမယ်။တခုခုလုံနေတယ်ဆိုတာသူ့အတွက်ပဲလုံနေမှာလား။ဒီလောကကြီးအတွက်လုံလုံနေမှာလား။လောကကြီးအတွက်ပဲလုံလုံနေမှာနော်။ဥပမာဥပမာကားပေါင်းနေတယ်
तू बाद में लो लो मले लोगा लोगा ये बाबे मोला तू दे आओ नहीं रे तू लो मुलो फुला या लो या ना तू दे लो लो नहीं आला लोगा दे लो लो लोगा दे लो लो नहीं आ जा नो ऐलू सुरे का जरो तू आ के ठेले वाले ये बेचू नहीं तू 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 ले थोक डाले तू ना ले बेचू नहीं तो ये ऐ तू ले थोक डाले तू ना लोगा दे भालो लो दे बालों वालों को तो ऐसे ही देखो होगुने डिगुने हरे हुए तो लाइफ भी चीज़ भी अधीन है और लंदवारा ले वे चिरा कुमा भी रहो लंब भी रहो छा भी रहो दुआने रहो ठाले वे शून्य थे ना तू ने लोग आ रहे बालों लोग दे ले यार बालों लोग ये बालों लोग जो तो फियाओ जो तो आने भी रहो ती เอออ๋อไอ้พญาชิโคราเลยเว้ยโลกด้วยลุลุดาหุกล่ะเปียหุบครับหุบเนาะลูหาไอ้เนี่ยบ่เห็นเนาะลุลุเนี่ยมาเว้ยลุลุเนี่ยสว่าบาด้วยลุลุเนี่ยมาแล้วสิเนาะโลกด้วยโลกด้วยกูบ่บ่าหุล่ะบ่าเลยสิเนาะกูเดียวบ่บ่าหุล่ะบ่าเลยสิเนาะกูเดียวบ่บ่าหุล่ะบ่าเนาะไอ้ลูกผิดแต่ด้วยถ้าไอ้ลูนี่ล่ะหาผู้นั้นว่ายกกูชุนี่เด้อลูกนางกูชุนี่เด้อลูกเข้าบ่เนาะ จุดุพญาเนี่ยกุญีฤดูชุนี่เด้อรู้บ่เปียถ้าจะตะเกร้อโลกด้วยเข้าไปแล้วเปียเข้าบ่เปียเนาะไอ้หลูบ่เข้าดาผิดแต่ด้วยก็รอตูเลยลอกี่เว้ยเปียเนาะใช่ป่ะเปียลอกี่รู้สึกอ่ะดุขเว้ยเปียเนาะใช่ป่ะเปียไอ้สุรุอ่ะรอถ้าเนี่ยบ่รู้ก้าวได้อย่าฤดูบ่เปียออกมาบ่เนาะไอ้หลูမျိုးหลูบ่รู้ก้าวได้อย่าฤดูตีตัวก็บ่รู้ก้าวปูหลูตีตัวก็ จุดุพญาตบาระชื่อล่ะซอจุดุพญาตบาระชื่ออ่ะซอจุดุพญาตบาระเสียบ่ย่าได้ดูหาแกบ่ดูชื่อบ่เลยบ่ดูตีบ่บ่ดอกเปียเนาะตีบ่บ่ดูบ่ดีเว้ยอะคะเหมียรู้ตะตวยยุบรู้ตะตวยก็รออะยุบตัวก็ตะบะนะอภิเนี่ยยัดตีพี่รอหนีเด้เอาล่ะดาริโหชาพุยพี่รอตุ๊ดตะพี่รอหนีเด้คะเหมียรู้ตะตวยก็รอบ่ตุ๊ดตะดอกมะหนีหน่ายไปมั้ยรู้เลยบ่าลุหนีเลยรู้สิเนาะซาวุหนีด้วยคะเหมียรู้เลยชาพุยหนีเด้เข้าบ่เนาะ ไอ้หลูမျိုးหลูซาวุหนีด้วยชาพุหนีတော့ซาวุหนีชาพุหนีหลูย่าได้หาได้อ่ะหนีပြီးတော့တို့ဒီလိုတိအောင်တို့ဟာငါတို့တို့ဒေသနာမလုံနိုင်ပါမယ်တို့ဒေသနာလုံတဲ့သူတွေဇာနေပြီးတော့တို့လည်းရတာပေါ့တို့လည်းပဲတို့ကနေပေးပါပေါ့ဟုတ်တော့လားเนาะဒါအလုံးလုံးနေကြတာလို့ပြောပါမှာပါဗျာအဲ့တော့ဆိုလိုတာတော့လောကအတွက်အလုံးလုံးနေတာပဲဟုတ်တော့အဲ့လောကအတွက်အလုံးလုံးနေတာဆိုကိုယ်ရောင်းမှုပစ္စည်းတစ်ခုကိုလုံနေ
ာလည်းမဟုတ်ဘူးခုနပြောခဲ့တဲ့ယူမလုံနာလည်းမဟုတ်ဘူးအာယူမလုံနာလည်းမဟုတ်ဘူးဟုတ်နော်အဲကိုဒါတွေစိတ်နဲ့အောင်းမေ့တာတွေလုံနာမဟုတ်လားဟုတ်ပါပြီအဲအဲ့ဒါတွေလုံနာမဟုတ်ဘူးကာမလိုကလည်းပဲတခါတည်းကိုကောင်းအောင်အတွက်ဘယ်လိုလေးကောင်းဖို့အတွက်ကိုယ်တောင်ထဲကောင်းကြည့်ရနော်မှန်ပါတယ်မှန်ပါငါတောင်ထဲကောင်းဖို့အတွက်ဘယ်လိုလေးကိုဒါငါလုံနေတာလို့ထင်ကြတော့အဲ့ဒါလည်းပဲလောကအတွက်မဟုတ်ဘူးဟုတ်လားဟုတ်ပါဘူးအဲ့တော့ကိုယ့်ကိုယ်အတွက်လုံတာရယ်ဟုတ်တယ်နော်လောကအတွက်လောကအတွက်ဘာမှကိုအကျိုးမရှိအောင်လုံနေတာဟာအနည်းဆုံးထမင်းချက်နေတယ်ဟုတ်လားမှန်ပါဗျာထမင်းချက်နေရလည်းပဲကိုယ့်ကိုယ်အတွက်ပဲချက်တယ်ဟုတ်ရဲ့လားဗျာဟုတ်ပါဘူးဟုတ်နော်အဲ့ဆိုကြပါစို့အပိုင်လဲနေတယ်ကိုကိုအတွက်ပဲလဲနေတာဟုတ်ရလားမဟုတ်ပါဘူးခင်ဗျာဟုတ်ပါဘူးနော်လူဟာအဲ့လိုပဲဝိပဿနာရှုတယ်လို့ဆိုတဲ့ဟာမျိုးလောက်တာပေါ့ဗျာနော်ဟုတ်ပါခင်ဗျာနောက်တမထရှုတယ်လို့ဆိုပြီးလောက်တာရှိတယ်ပေါ့လားဗျာအဲ့တမထတွေဝိပဿနာတွေလောက်တာလောကအတွက်ဟုတ်ရလားမဟုတ်ပါဘူးခင်ဗျာသူ့အတွက်ပဲဗျာနော်တမသူ့အတွက်ဆိုတော့အဲ့ဓာတွေလောက်ခံလောက်ခံများရင်ตุ๋ดองเปี่ยวตัวออกมั้ยเนาะครับๆเออตุ๋ดองเปี่ยวตัวออกมั้ยสรุปลกอะด้วยก็เข้าดีเข้าไหนดีတော့ยะล่ะไม่เข้าไม่เข้าครับเออไอ้โหลเวตมทะฤวิปัตตนาฤลงน่ะแล้วไม่เข้ากูตุ๋ญะด้วยดิคราวแล้วเบลูดิชอบพี่แล้วคราวแล้วลงน่ะแล้วไม่เข้ากูรู้ทุรุชิงก็တော့ฐานะฐานะก็တော့ตะแกกูด่าลกุตราขึ้นมาบ่เนาะตะแกตุ๋ญะด้วยดิไปชอบลงนี่แหละအဲ့လိုပဲတခါတည်းရုပ်တွေရှုနေတယ်လုံနေတယ်စိတ်တွေရှုနေတယ်လုံနေတယ်မေတ္တာတွေပို့နေတယ်လုံနေတယ်ပေါ့ဗျာအဲ့လိုဆိုရင်ကတော့ဟောသူပါလုတာလဲလို့ဆိုကြတော့ဖြင့်ကံနေလုံနေတာလို့လိုပြောအမှုတွေလုံအမှုတွေပဲလို့လိုပြောရမှာပေါ့နော်မှန်ပါဗျာအဲ့တော့ပြောမလို့ဘုရားရှိခိုးနေတဲ့သူအမှုရောက်သလားမရောက်ဘူးလားဆိုရင်ခင်ဗျားတို့ဗုဒ္ဓဘယ်လိုဟောတဲ့လဲရောက်တယ်အမှုရောက်တယ်ဟုတ်ပါနော်မှန်ပါဗျာဘုရားကသွန်တော်ကတ်နေတဲ့လူတွေပန်းတော်ကတ်နေတဲ့လူတွေရောသူအမှုရောက်သလားမရောက်ဘူးလားရောက်ပါဗျာဟောလောကအတွက်လုတာမဟုတ်ရင်အမှုရောက်တယ်ဟုတ်ပါနော်ဆန်နေကိုထမင်းချက်တဲ့အခါ
ถ้าดิทมิเนี่ยอะไรก็ท้าวมโหเนาะดูดิซ้าวเว่มโหล่ะเข้าไปเนี่ยกูแล้วป่าเย็นเนาะป่าเนาะไม่ได้จริงไม่ได้แล่นเลยสรอกล้วก็ด้วยเว่มโหล่ะแต่แกเราไม่ได้แล่นนี่ล่ะฮะโอ้ดิเจ้ามาหนีจำแม่ตูเรดิไอ้มาหนีจำแม่ตูเรดิล้ำมาตั้วจำแม่ลูกเอไม่ได้ชิชิลิ้นๆๆเนี่ยตั้วเนี่ยละสิไม่ไม่ติอย่ามาขับขึ้นมาเว่มโหล่ะครับเออสรอกล้วก็ด้วยไม่แล่นนี่ล่ะถูกมั้ยล่ะเนาะล้วก็ด้วยไม่จ้องนี่ล่ะเออกูก็ไม่บ่าวล่ะลูกบ่าวครับกูด้วยแล้วบ่าวแล้วโลกด้วยแล้วบ่าวเนาะครับครับถ้าเปล่าโลกฮีตะเลยขอมาบ่เนาะเออไอ้รู้สรุปเองก็ถ้าก็เพียงอมุไม่อยากพูดเนาะไอ้รู้หมดเว้ยเนี่ยตะแต่ตะคาเนี่ยอไมเล่ดาเป็ดสันยะเลยสุบี้ก็แล่ไปเนี่ยแหละรู้สึกเนาะถ้าก็อมุอยากเตะเลยบอกมาเนาะครับเออบ้าพี่ๆเปียโลกด้วยไม่เข้าได้หาลงรู้สิยังအမှုတွေပဲဗျာနော်ဒီအမှုတွေကိုတိတူဆိုလို့အမှုတွေကုသိုလ်လို့ဆိုရဲဟာတွေတို့ဟုတ်ပါနော်ဘာဝနာလို့ဆိုရဲဟာတွေတို့ပေါ့ဗျာနော်သီလလို့ဆိုရဲဟာတွေတို့အဲ့ဒါတွေလောက်တာတွေမှန်သမျှဟာဟောဖျားနေပြီဆိုတော့အမှုတွေပဲလို့ဒီလိုပြောတယ်ဗျာနော်အမှုတွေပဲလို့ပြောပြီလို့ဆိုရင်တော့အဲ့ဒီအမှုတွေဟာအပြစ်ရှိတာပဲဟုတ်ပါနော်အပြစ်ရှိတာပဲလို့ဆိုတာကတော့ခုနအကုသိုလ်လောက်ตัดเดคูเรเล่นเนี่ยอสัชิเนี่ยไอ้หลออหมู่ริลောက်หลุดตาก็တော့ဒီอุชุตูတွေอ่ะตีတယ်เนาะครับๆเอออุชุตูไม่ตีอ่ะก็တော့ตัดตาคูราไม่หุบไปมั้ยลูกเลยเว้ยไปดากันน่ะแล้วဖြင်းๆมั้ยเออသူတို့ก็ซ้อมชอกตาတို့บารู้ลงจองတို့มิตรท่าราတို့ก็หุบเฉยหุบมั้ยดาแล้วเว้ยโลกด้วยไม่หุบเว้ยเนี่ยกูด้วยลงไปลูกสวยเนาะหมู่ผิดเด้ลูกสรายุทธพุทธบาตาพญาไม่ตีอูล่ะตีပါครับตีတယ်เนาะအဲ့လိုပဲထွက်လေဝင်လေရှူတာတွေတို့ဘာတွေတို့လောက်တာတွေဟာလည်းပဲအမှုရောက်တယ်လို့ဆိုတာဟောကျွတ်တို့လူလောကမသိပြီမဲ့ကျွတ်တို့ဘုရားမသိဘူးလားသိပါပါဘုရားဟောအဲ့ဒါတွေဟာအမှုတွေပဲဗျာနော်အဲ့တော့ဒီအမှုတွေဟာသူ့ဘာသာသူဖြစ်တာမဟုတ်သူ့စိတ်ကမှားနေလို့ဖြစ်တာဟုတ်ပါဘူးသူ့စိတ်ဆိုတာသူ့အတိပဲနော်ဟုတ်ပါဘူးအဲစိတ်ဆိုတာလည်းနည်းနည်းတော့ပြောရမယ်စိတ်ဆိုတာကိုယ်တိုင်းကိုယ်ကကျွတ်တို့ရဲ့လျှက်စစ်တွေပဲဗျာနော်တမအော်ဒီဘုရားကျွတ်တို့ဖန်ထားဆိုအကုန်လုံးမိရဆိုလျှက်စစ်ရှိလို့မိရနော်တမပါဗျာလျှက်စစ်သူ့ထဲမှာထုတ်ပေးနိုင်တဲ့ဘက်ထရီထည့်မထားဘူးလို့ဆိုလို့ရှိရင်ဒီဘုရားလုံးဝမလဲဗျာနော်မလုံးတော့အဲလျှက်စစ်ထုတ်ပေးတာမရှိဘူးလို့ဆိုလို့ရှိရင်ဒီဘုရားဘာမှမလုံးနိုင်ဘူးမပြတ်ပေးမှလို့လည်းမလုံးနိုင်ဘူးနော်တမအားမရှိမလုံးနိုင်ဘူးလျှက်စစ်ကအားပဲဗျာနော်တမအားဆိုတဲ့အခါကျတော့ဟောကျွတ်တို့ကိုယ်ထဲမှာအဲ့ဒီအားရှိနေလို့ကျွတ်တို့အသက်ရှင်နေလို့ပြောရတာပေါ့နော်အသက်ဆိုတာလည်းပဲတကယ်တော့အားပဲဗျာနော်တမပါလျှက်စစ်ပဲလို့ဒီလိုပြောရမှာပေါ့နော်အဲအဲ့ဒီလိုမျိုးလို့အဲလျှက်စစ်ရှိနေတဲ့ဟာကိုအားလို့ပြောရတာဆိုတဲ့အခါကျကျွတ်တို့ကနေပြီးတော့ဒီအားရှိနေမှာပေါ့နော်အဲ့ဟာနဲ့ကျွတ်တို့ကနေအတိလိုက်မှာပေါ့နော်အဲ့ဒါနဲ့တိလိုက်တယ်ဆိုတော့အဲ့ဒီအတိနဲ့တလောကလုံးကိုအားငါလောက်တာတော့ဖြစ်ပါတော့အကျိုးရှိပါတယ်ငါထင်းပြတ်တာပါအကျိုးရှိတယ်ဟုတ်တော့လားเนาะအဲငါအမိုက်လဲတာဘာအကျိုးရှိလဲစိုက်ရှိပြန်ပါเนาะငါလှုပ်လှုပ်တာဘာအကျိုးရှိလဲငါဈေးသွားရောက်တာဘာအကျိုးရှိလဲဟုတ်เนาะငါတမင်းချက်ကျွေးဘာအကျိုးရှိလဲအကုန်လုံးတော့အကျိုးတွေရှိတာကြီးတယ်ပဲမဟုတ်လားဝှျော်ပေးနေတဲ့လူလဲအဲသူလဲတာလောကအတွက်လှုပ်လှုပ်တာပဲမဟုတ်လားတမပါဗျာအဲကြာရင်တော့ဒါတကယ်ကိုဒါကုသိုလ်တွေလို့ပြောရမှာပါเนาะသူ့အတွက်ပဲဘုရားလျှော်ပေးနေရတာဆိုရင်ကတော့ဝိจิตန်ကြီးပဲသူလုပ်တယ်ခင်မင်းချက်လည်းသူ့အတွက်ပဲချက်ပေးနေတာဝိจิตန်ကြီးပဲသူချက်နေရတယ်လို့ဆိုရင်တော့ဝိจิตတော့နည်းနည်းတော့ဒါသူ့တော့လူတွေကနေပဲအဲအထင်ထားတာပေါ့နော်ထင်ထားတဲ့အတွက်လူတွေကသူ့ကိုအဲခိုင်းနေခိုင်းစေတဲ့လူတွေချစ်ကြတာခင်ကြတာတော့ခံရတာပေါ့နော်မချစ်မချစ်ခံမခင်မခင်ဟုတ်တယ်လားနော်တကယ်တလောကလုံးအတွက်ဒါကောင်းရလားမကောင်းအဲကောင်းတာဆိုရင်တော့အဲ့ဘယ်လိုလောကုတ္တရာပဲเนาะမကောင်းဘူးဆိုရင်ကတော့လောကီပဲလောကီပဲကို့အတွက်လောက်တာဆိုရင်လောကီလောကီပဲဟုတ်ဘူးเนาะတလောကလို့ကို့လောကို့ဟာတလောကလုံးနဲ့အစိမ့်ပိုင်းမဟုတ်ဘူးလားဗျာเนาะဟုတ်ပါဘူးအစိမ့်ပိုင်းဖြစ်နေတယ်လို့ဆိုလို့ချင်းကို့လောက်တာဒီလောကအတွက်လောအောင်မဟုတ်ဘူးလားဗျာဟုတ်ပါဘူးလောကအတွက်လောအောင်ဖြစ်ခဲ့တာနဲ့ကို့အတွက်ပဲလုံနေတယ်ဆိုကြတဲ့ကသူလောကမပြတ်ဘူးလားဗျာပြတ်ပါဗျာပြတ်တယ်เนาะလောကဆိုတာကိုလည်းရှိတယ်အကုန်လုံးလူသူတွေလည်းရှိတယ်ဟုတ်တော့နော်အဲ့ဒါကြီးကလောကအဲ့ဒီလူသူတွေတည်းတယောက်တည်းကလည်းလောကရဲ့အစိမ့်ပိုင်းကိုယ့်ကိုယ်ကလည်းပဲလောကရဲ့အစိမ့်ပိုင်းဟုတ်တော့နော်တကယ်လို့များကျွတ်တော့နေပြီးတော့ကိုယ့်အတွက်ပဲလုံနေပြီဆိုရင်တော့လောကပြတ်မဖြစ်ဘူးလားဗျာနော်ဖြစ်ပြီပေါ့သူများအတွက်ပဲလုံပေးနေတယ်ဆိုရင်လည်းသူလည်းလောကပြတ်ပဲဗျာနော်သူများတယောက်ဆိုတာကိုယ့်သားသမီးရှင်သားသမီးအတွက်ကိုမိဘရှင်ဆိုကိုမိဘအတွက်ဟုတ်နော်
ဒါကိုမိဘအတွက်ဆိုကိုအရင်ခံထားတာเนาะဟုတ်ပါဘူးကိုရဲ့မိဘကိုကိုမိဘပြောကိုရဲ့သားသမီးကိုကိုသားသမီးပြောတာကိုရဲ့မိတ်ဆွေတင်ကားကိုဒါလည်းပဲဒါအဲမျောရဲမဲ့ပြောတာပဲမဟုတ်လားအဲကိုပဲကိုပဲအဓိကပဲပေါ့เนาะကိုသားသမီးလို့ပြောရတာကကိုအဓိကပဲဟုတ်ပါเนาะအဲကိုမိဘလို့ပြောရတာကိုအဓိကထားပြီးပြောတာတကယ်မိဘရဲ့သားသမီးရဲ့မဟုတ်ဘူးလောကကြီးကုန်လုံးရှိတာပေါ့เนาะအဲတကယ်တော့ငါတာသမီးအတွက်လှုပ်တယ်လို့ဆိုပေမဲ့လည်း तू ကမလှုပ်နိုင်လေဘူးမလှုပ်တတ်သေးဘူးမလှုပ်နိုင်သေးရဲ့မလှုပ်တတ်သေးတဲ့သူစင်တော့လှုပ်နိုင်အောင်လှုပ်တတ်အောင်ကိုကနေပြီးတော့သူ့ကိုတင်ကြပေးနေတာဒါ तू လည်းပဲလောကထဲရပဲမဟုတ်လားဟုတ်တယ်ဗျာကိုသားမို့ရလို့မဟုတ်ဘူးကိုသမီးမို့ရလို့မဟုတ်ဘူးကိုမိဘမို့ရလို့မဟုတ်ဘူးပေါ့ဗျာเนาะအဲအဲ့ဒါတော့ဖြင့်ဒါလောကပဲသူလှုပ်ပေးတတ်တဲ့သူလှုပ်ပေးဖို့ရသူမလှုပ်နိုင်သေးဘူးလှုပ်ပေးနိုင်တဲ့သူကလည်းပဲအနည်းသာဆိုငါဖြစ်နေဒါမလို့ငါအနေလုပ်ပဲဒါဆိုတော့သူလဲလောကကိုလဲလောကလောကသားအချင်းချင်းကိုလုပ်ပေးတာလို့ပြောကြဆိုတော့တမတကယ်လို့လူတယောက်ကခွေးလေးမွေးထားမယ်ဆိုရင်တော့ဘယ်လိုလုပ်ပြီးတော့ကိုခွေးဆိုပြီးတော့လုပ်လို့ဖြစ်ပါမလားဗျာနော်ဖြစ်ပါဘူးသူကလူဟုတ်လို့လားဗျာဟုတ်ပါဘူးဟုတ်ဘူးဗျာနော်ကိုကနေကြောင်လေးမွေးထားငက်ကလေးမွေးထားမယ်ဆိုတော့ကိုငက်ကလေးကိုကိုကြောင်လေးလို့ဆိုမျိုးလို့လည်းဖြစ်နေပြီဆိုတော့ကိုယ့်အတွက်ပဲမဟုတ်လားတမန်ပါဗျာအဲအဲ့လိုကိုယ့်အတွက်လောက်တာကလောကီဟုတ်တယ်လားနော်အဲကိုယ့်အတွက်မဟုတ်တော့ပဲနဲ့အကုန်လုံးအားလုံးအတွက်လှုပ်လှုပ်နေတာအလုံးမှန်သမျှလည်းလောကီတဲ့မဟုတ်ဘူးနော်အဲဆိုကြပါစို့ကိုကနေကောင်းတာလှုပ်ပေးနေတယ်ဆိုလို့ရှိရင်လည်းအကောင်းမှုပဲမဟုတ်လားအဲကောင်းမှုပဲဆိုရင်တလောကလုံးအတွက်ကောင်းတာလုပ်နေတာကိုကနေပြီးတော့ဈေးရောက်နေတယ်ဆိုရင်လည်းအဲ့ဒီဈေးရောက်တာကတလောကလုံးအတွက်ပဲနော်တွေ့စည်းလဲတဲ့လုပ်ငန်းလုပ်တယ်တွေ့စည်းလဲတာလည်းတလောကလုံးအတွက်ပဲနော်ဝှျော်ရဲဆိုရဲဝှျော်ရဲလည်းတလောကလုံးအတွက်ထမင်းချက်ပဲဆိုရဲထမင်းချက်တာလည်းတလောကလုံးအတွက်ပဲเนาะဟုတ်เนาะတလောကလုံးအတွက်ကိုမြင်ရမယ်လို့သူတို့ပြောကြပါတယ်เนาะမှန်ပါဗျာတလောကလုံးအတွက်ဆိုတာကတော့ကိုမသိတဲ့သူတွေတော့ကိုယ်စိတ်ထဲမှာပါတာမဟုတ်ဘူးကိုလှုပ်ပေးရတဲ့သူကိုနဲ့အဲ့ဒီကိုမသိတဲ့လူတွေနဲ့အတူတူပဲမဟုတ်လားမှန်ပါဗျာအတူတူပဲလို့ဆိုရဲကြအော်ငါတို့ဒီအဖွဲ့အစည်းနဲ့နေနေရတာသူကသာကိုအတော့ကြတဲ့ဟာလှုပ်လာရင်ကိုလည်းသူတွေကနေပြီးတော့ခံယူရမှာပဲပေါ့နော်အသုံးကျဖို့ရတဲ့အဲအဲ့ဒါဆိုရင်တော့ဒါလောကီပဲလို့ပြောဟုတ်လောကုတ္တရာလို့ပဲပြောမှာပေါ့နော်အဲ့တော့သုလိုတာကတော့ဖြင့်ကျုပ်တို့အကုသိုလ်ကံဆိုတာလည်းပဲသိတာကတော့ထင်ရှားလွန်းနေပြီနော်တမန်ပါအကုသိုလ်ကံကတော့ထင်ရှားတယ်ကျုပ်တို့ဘယ်သူမှမပြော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 အကုသိုလ်ကံကိုတော့ဖြင့်ကျုပ်တို့ကမလုပ်ကြမှာထင်ရှားတယ်ပေါ့နော်တမန်အဲ့အကုသိုလ်ကံလုံးမလုံးဖဲနေတာတောင်မှလည်းပဲကိုယ့်အတွက်မလုံးဖဲနေရတာပိုးဆိုးသေးလို့ပြောကြသော်နော်တမန်ပါမကောင်းတဲ့ကောင်းလည်းမကောင်းဘူးကိုယ့်အတွက်လည်းလုံးတယ်လို့ဆိုတဲ့အခါကျပိုးဆိုးတယ်ကာမကုသိုလ်ကံဆိုတာကတော့ကိုယ့်အတွက်တော့မဟုတ်ဘူးသူ့အတွက်တော့ဟုတ်တယ်ဟုတ်တယ်နော်အဲ့ဟာကြတော့လည်းပဲလောကအတွက်ကမဟုတ်ပြန်ဘူးရတော့ဟုတ်တယ်လားအဲ့ဒါလိုယူပါကုသိုလ်ကံနဲ့အာယူပါကုသိုလ်ကံနဲ့လည်းပဲအမဲသူ့အတွက်တော့လုံးတာပဲဗျာနော်သူကောင်းဖို့အတွက်လုံးတာပဲလုံးတယ်ဆိုတာလည်းပဲသူတို့ကယူပါယူပါကုသကံနေဆိုတာလောလူများသူတွေသူများတွေအတွက်မဟုတ်ဘဲနဲ့ကို့အတွက်ပဲလုပ်နေတာဖြစ်တဲ့အတွက်သူလည်းပဲတကယ်တော့ဒါမကောင်းတဲ့ဟာပဲလို့ပြောကြလို့နော်လောကီဖြစ်တဲ့အဲ့ဒီကံတွေကအကုသကံတွေရဲ့ကာမကုသကံတွေရဲ့ယူပါကုသကံတွေရဲ့အာယူပါကုသကံတွေရဲ့လို့အမျိုးသားတော့၄မျိုးရှိတာပေါ့နော်ပါဗျာအာယူပါကုသကံတွေဆိုတာဘယ်လိုဟာလဲဆိုဘာမှမရှိတာကိုตุ๊ติยောက်ตัวลงไล่ตาเปียเนาะครับๆบามาไม่ชื่อดาโหตุ๊ติยောက်ได้สุตุบามาไม่ชื่อดาโหตีบีรู้สึกไอ้เปียวนี่ล่ะล่ะไม่เหรอถูกป่ะเนาะไอ้เปียวนี่ไม่ตีอูยาเนาะครับไอ้เปียวนี่ล่ะหมอเว้ยเนี่ยตีเลยเปียตุ๊อ่ะบาตีดาแล้วสุบาชื่อดาโหตีเอาสุบามาไม่ชื่อดาโหตีดาครับๆถูกเนาะบามาไม่ชื่อดาโหตีดาผิดแต่ด้วยเออไอ้เปียวล่ะไม่รู้เองบารู้สินะဒါတော့အယူပါလို့ပြောပါပါเนาะအဲ့လည်းမပြောပဲနဲ့ဘာမှမရှိတာပဲအဲဘာမှမရှိတာလည်းသိတယ်ဘာမှမမရှိပဲနဲ့ဆိုတဲ့အခါကျဘာသိစရာရှိလဲဆိုရင်တော့လေဘာမှသိစရာမရှိဘူးလေဘာမှသိစရာမရှိပဲနဲ့သိနေတယ်သူကအသိနေရဆိုတော့အဲ့ပြောအဲ့မပြောအဲ့ပြောနေတော့မသိရမှာပဲပေါ့เนาะခုအဲ့မပြောနေတဲ့အခါကျ तू သိတာပေါ့เนาะအဲ့ဒါတော့ဖြစ်အယူပါကုသကံလို့ဒီလိုပြောရမှာเนาะဟုတ်ပါရဲ့အဲဒါလည်းပဲဟိုမပွားဘူးရင်တော့မတိကြဘူးပေါ့ဗျာเนาะအဲ့ဒီအာယူပါကုသကံကိုပွားဘူးရင်တော့အာယူပါကုသကံတိရပါတော့တခါယူပါကုသကံလည်းပဲအဲ့တည်းပဲပဲရုပ်ပဲတိတယ်သူကဘာမှမတိဘူးဥပမာဒီမှာတယ်လီဖုန်းတစ်ပါးတရှိမယ်တယ်လီဖုန်းနဲ့လည်းပဲရုပ်ပါပဲဒီစပွဲကြီးကလည်းရုပ်ပါပဲဒီနားကြီးကလည်းရုပ်ပါပဲပေါ့နော်နားကြီးကလှုပ်လှုပ်တာဒီစပွဲကြီးလှုပ်လှုပ်တာမတူအဲစပွဲကြီးကလှုပ်လှုပ်တာလည်းဒီဖုန်းနဲ့လှုပ်လှုပ်တာနဲ့မတူသူကသူ့ဘောတင်ခံဖို့ရမှရှိတယ်
ဒီဖုန်းနေရတော့တင်ပြီးကြလားဘာညာတွေဖမ်းဖို့ပေါ့နော်အဲအဲ့လိုဖြစ်နေတာဖြစ်တဲ့အတွက်ဇွဲလည်းမသိဘူးတယ်လီဖုန်းလည်းမသိဘူးနာရီလည်းမသိဘူးရုပ်ပဲသိတယ်သူကအဲ့ဒီနာရီဖြတ်ကြည့်ရင်လည်းရုပ်ပဲဖြစ်လာမယ်ဒီတယ်လီဖုန်းနဲ့ကိုဖြတ်ကြည့်ရင်လည်းရုပ်ပဲဖြစ်လာမယ်ဒီဇွဲကြီးလည်းဖြတ်ကြည့်လိုက်ရင်လည်းရုပ်ပဲဖြစ်လာမယ်အဲ့ရုပ်ပဲသိတယ်ရုပ်ပဲသိပြီလို့ဆိုလို့ရှိရင်ကတော့ဘာမှကြုံမရှိဘူးလေဘာမှကြုံမရှိဘူးလို့ဆိုတာလောကအတွက်ဘာမှကိုအကျိုးမရှိဘူးပေါ့ဗျာနော်အဲ့လိုအကျိုးမရှိတာဖြစ်တဲ့အတွက်အဲ့လိုအကျိုးမရှိတာကိုသိနေရင်တော့လည်းပဲအဲ့ဒါလည်းပဲဒါမကောင်းဘူးလောကီအမှုပဲလို့သူပြောမှာပေါ့နော်ကျမဗျာတကယ်တော့အမှုဆိုတဲ့ဟာကိုအကျုပ်တခါလေပြောနေကြမရှိတာဖြစ်တဲ့အတွက်နည်းနည်းရှုပ်ပြီးနားထောင်ရတာခက်တယ်ဆိုရင်လည်းနည်းနည်းဟောရပြီးစမီနားထောင်ပေးကြလို့သူပြောကြပါတော့နော်တကယ်တော့အဲ့ဒီယူပါကုသိုလ်ကံနဲ့အယူပါကုသိုလ်ကံဆိုတော့မတိဘူးမဖြစ်ကြနဲ့လို့ပြောကြပြောနော်ကိုကိုတိုင်းပွားဘူးမှကိုကိုတိုင်းရုပ်တွေကိုပွားဘူးမှရုပ်တက်တက်ပဲမြင်ဘူးမှရုပ်သိတာအဲရုပ်ဘာရုပ်ဘာရုပ်မှမရှိတာတက်တက်ကိုပွားဘူးမှကိုသိတာဆိုတာအခုကြားဘူးတာသိရပါပေါ့နော်အာယူပါဆိုတာဘာမှမရှိတာကိုသိတာယူပါလို့ဆိုတာဘာပစ္စည်းမှမရှိဘူးရုပ်ပဲရှိတယ်ပေါ့နော်အဲအဲ့ဒါကိုတော့ယူပါလို့ပြောတာဘာပစ္စည်းမှမရှိဘူးရုပ်ပဲရှိတာလို့သိလို့ရှိရပါပဲလောကအတွက်တော့ဘာမှအကျိုးမရှိဘူးညာတော့ဆရာပါဗျာအဲလိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒါဆိုရင်လည်းပဲဒါလောကီပဲလောကပြတ်တာပဲလို့သူပြောရပါတော့ဆရာပါဗျာအဲအဲ့လိုပဲသူများကိုပေးတာကာနာကူညီတာတွေစောင့်ရှောက်တာတွေပေါ့နော်အဲ့ဒါတွေကလည်းပဲတကယ်ကြတော့အဲကို့အတွက်ပဲလို့ဆိုပြီးတော့လှုပ်ပြီလို့ဆိုတဲ့ခါကျတော့အဲ့သူကြီးပွားဖို့အတွက်ပဲသူလှုပ်နေပြီလို့ဆိုရင်တော့အဲ့ဒါလည်းပဲဒါပြောမှဆိုတော့ကုသိုလ်ကံလို့ဆိုရင်လည်းပဲအမှုတော့အမှုပဲဗျာနော်အမှုဆိုရင်အမှုရောက်ပြီလို့ဆိုရင်အပြစ်မရှိဘူးလားရှိပါတယ်အဲအမှုရောက်လို့အပြစ်ရှိပြီဆိုအပြစ်ရောက်ပြီလို့ဆိုရင်လည်းအဲ့အပြစ်ရောက်တဲ့သူကလည်းပဲအဲဒီသူအနေနဲ့ကံမြောက်တယ်လို့မပြောရဘူးလားဗျာမှန်ပါဗျာအဲအဲ့လိုလိုကံမြောက်သွားပြီအပြစ်လည်းရှိနေပြီလို့ဆိုရင်အပြစ်ကလည်းအပြစ်လို့မသိရင်တော့လည်းအပြစ်ရှိတာကိုသိဘူးဗျာနော်မှန်ပါဗျာအဲအပြစ်မှမသိလို့ရှိရင်ကတော့လည်းပဲဒါကိုအာကောင်းတယ်ကောင်းတယ်လေဒါတွေဆက်ဆက်ပြီးလှုပ်တာပေါ့လားဗျာဆက်ဆက်ပြီးလှုပ်လို့ရှင်တော့လည်းပဲလောကပြက်ဖြစ်မှာနော်ဟုတ်ပါဗျာသူပေးခြင်းနဲ့လူမပေးတာသူကူညီခြင်းနဲ့လူမကူညီတာသူစောင့်ရှောက်တဲ့လူမစောင့်ရှောက်ခြင်းနဲ့ဟောလူဖြစ်မှာပေါ့နော်တကယ်တော့အဲ့လိုမျိုးလို့ဖြစ်လို့ရှင်လောကမပြက်ပြီဘူးလားဗျာဖြစ်ပါဗျာသူစောင့်ရှောက်ခြင်းနဲ့လူတော့စောင့်ရှောက်တယ်သူမစောင့်ရှောက်ခြင်းနဲ့လူဆိုရင်သူကမစောင့်ရှောက်ဘူးပြစ်ထားတယ်လို့ဘာလို့ဆိုင်လဲဖြစ်မှာမဟုတ်လားဗျာနော်ဖြစ်ပါဗျာတကယ်တော့လောကအတွက်လှုပ်ပြီလို့ဆိုလို့ရှင်ကတော့ဒါလိုမဖြစ်တော့ဘူးပေါ့နော်အဲအဲ့ဒါဆိုရင်တော့လောကအတွက်လှုပ်ပြီဆိုရင်တော့လောကုတ္တရာဆိုတာဖြစ်ပြီလို့ပြောကြတယ်လောကုတ္တရာကိုပဲလောကလို့ပြောတာပါဗျာနော်အဲလောကအပြည့်ကြီးကိုလောကီလို့ပြောတဲ့အခါကျတော့အဲ့ဒီလောကီမဟုတ်တဲ့အတွက်အဲ့ဒီလောကီအပြည့်ကြီးကလွန်တဲ့ဟာဖြစ်တဲ့လွန်မြောက်တဲ့ဟာဖြစ်တဲ့အတွက်သူ့လောကုတ္တရာလို့ပြောတာပါဗျာနော်လောကုတ္တရာဆိုတာဟောဒီလောကအစုကြီးတစ်ခုလုံးကိုဒါစုပြီးနေတဲ့ဟာကိုလောကုတ္တရာလို့ပြောတာနော်အဲ့ဒါကြီးကပြတ်သွားပြီလို့ဆိုရင်တော့လောကီလို့ပြောတာလောကီလို့ပြောတာကိုထောက်ပြီးတော့ဒါကိုလောကုတ္တရာလို့ပြောတော့ပါဗျာနော်အဲ့တော့လောကုတ္တရာဖြစ်အောင်ကတော့ကျွတ်တော့ဘယ်သူကပြောတိုင်းတယ်လို့ဆိုကျွတ်တို့ဘုရားကပဲပြောတယ်နော်အဲ့တော့လောကုတ္တရာဆိုတာဟောအပြတ်တွေသိမှအဲ့ဒီအပြတ်တွေကလုံပြောင်းအပြတ်တွေမသိလို့ရှိရင်အပြတ်တွေတည်းမှာဖြစ်ဖြစ်နေမှာမဟုတ်လားအပြတ်တွေလည်းဖြစ်နေဒီတော့လောကီလို့ပြောပြီးတော့အပြတ်တွေကနေပြီးတော့တိသွားပြီဆိုရင်သူ့ကိုကလုံမြောက်အောင်ကျင့်တော့မှာမဟုတ်လားလုံမြောက်အောင်ကျင့်တဲ့အခါကျတော့ဗာလုံမြောက်သွားပြီလို့ဆိုရင်အပြတ်တွေကလုံမြောက်သွားပြီဆိုရင်တော့လုံမြောက်တာဥဒ္ဒရာဟုတ်ဗျာနော်လောကုဒ္ဒရာသူပြောတာပေါ့နော်လောကဥဒ္ဒရာပေါ့နော်ဟိုကတော့လောကဤပေါ့နော်လောကီရတော့နော်အဲ့လိုပြောပြစေတော့အဲဒီစကားပါဠိကြီးရောက်ရောက်သွားတာဆိုတော့နည်းနည်းနားထောင်ရတာခက်ပါပဲကိုနဲ့လည်းသိကြီးမရင်းနှီးတာဆိုပေါ့နော်အဲ့တော့ပြောပြစေရင်လောကီရဲ့လောကုတ္တရာရဲ့လို့နှစ်ခုရှိတာ哦အဲ့တော့လောကီကအမှုတွေတမပြလောကုတ္တရာဆိုတာအမှုလွတ်တာအမှုလွတ်တာအဲသူလွတ်တာတွေဟာအမှုလွတ်တာတွေဖြစ်နေတယ်လို့ဆိုလို့ရှိရင်သူလောကုတ္တရာဖြစ်ပြီအမှုလွတ်တာကတော့အမှုလွန်တာကတော့အကုသိုလ်ပဲလွန်သေးတယ်လို့ဆိုတာလည်းရှိနိုင်တယ်မဟုတ်လားဗျာရှိနိုင်ပါဗျာကာမကုသိုလ်ပဲသူလွန်သေးတယ်လို့ဆိုတာလည်းရှိနိုင်တယ်เนาะရှိနိုင်ပါဗျာအယူပကုသိုလ်ပဲလွန်သေးတယ်အယူပကုသိုလ်ပဲလွန်သေးတယ်ဆိုတာလည်းမရှိနိုင်ဘူးလားဗျာရှိနိုင်ပါဗျာရှိနိုင်တယ်ဗျာအဲ့လိုเนาะအဲ့လိုရှိနိုင်တဲ့အခါကျတော့အဲ့လွန်တာကိုလောကုတ္တရာခေါ်ပြီးလို့ဆိုရင်เนาะအကုသိုလ်ပဲလွန်သေးတာလို့ဆိုရင်တော့လည်းပဲဒီအောက်တန်းသာ
ဒါလွန်သူရဲ့ပထမဆုံးလွန်သူပေါ့နော်ပြန်ပါပြန်အဲဒီတဲ့ကာမကုသိုလ်လောက်ကိုလွန်ပြီလို့ဆိုရင်တော့လေသူကတော့ဒါဒုတိယရသလွန်သူဖြစ်လာပြီပေါ့လောကုတ္တရာဖြစ်လာပြီပေါ့နော်နောက်တစ်ခါယူပလောက်ကိုလွန်အောင်လုံနိုင်သွားပြီယူပသူမပွားပဲနေနိုင်သွားပြီဘာလို့လို့ဆိုတော့ယူပပွားတယ်ဆိုတော့သူ့အတွက်ပဲသူကပွားနေတာသူ့အတွက်ပွားရင်ကနေပြီးတော့သူပါတော်မရှိတော့ဘူးဆိုတာဖြစ်တယ်ဖြစ်ရောက်တာပေါ့နော်ဒါဆိုလည်းတတိယရသလောကုတ္တရာတော့ဖြစ်ပြီလို့ပြောကြဆိုတော့အဲ့လိုနဲ့အာယူပါကိုတောင်းသွားနေပြီးတော့လွန်မြောက်အောင်ဘွားနိုင်ပြီအာယူပါဘွားဟုတ်ကွာအာယူပါလောကအတွက်ဘာမှပြစ်ထားတဲ့အရာပဲဟုတ်ပဲသူ့အတွက်ပဲသူကောင်းအောင်လုပ်နေတာအာယူပါလုပ်တဲ့သူကသူ့ကိုယ်သူအတွက်လည်းပြီပေါ့နော်ငါအတွက်ပဲငါကောင်းအောင်လုပ်နေတာဖြစ်တဲ့အတွက်ဒါတော့ဖြစ်မကောင်းဘူးပေါ့နော်မကောင်းတဲ့အတွက်ငါတော့ဒါလောကီပဲလောကုတ္တရာမဖြစ်ဘူးပေါ့နော်သတုဋ္ဌဓာသာဖြစ်တဲ့လောကုတ္တရာမဖြစ်အောင်ဒါလုပ်နေတာပဲပေါ့နော်အဲလိုဖြစ်တဲ့အတွက်အဲ့ဒီလောကလောက၄ခုပေါ့နော်လောက၄ခုလို့ဆိုတာကအကုသိုလ်နဲ့လောကပြတ်တာရဲ့ကာမကုသိုလ်နဲ့လောကပြတ်တာရဲ့ယူပကုသိုလ်နဲ့လောကပြတ်တာရဲ့အိပကုသိုလ်ပွားပြီးတော့လောကပြတ်တာရဲ့အဲ့ဒီအပြည့်၄ခုကိုမြောက်တဲ့ဟာကိုအရိယမက်၄ပါလို့ဒီလိုပြောတာဗျာနော်အဲ့တော့အရိယမက်ကတော့ဒါပြောဆိုကံမဟုတ်တော့ဘူးအရိယမက်လည်းကံလို့ကလည်းရှင်းခါတော့ပြောတတ်ကြတယ်ဗျာနော်အဲ तू ကတော့လောကုတ္တရာကံပေါ့တယ်ဒီလိုပြောတာပေါ့နော်တကယ်ကြတော့သူကြတော့အပြတ်မဟုတ်တော့တဲ့အတွက်ကံလို့မပြောရတော့ဘူးနော်ကံလို့ပြောရတဲ့အရာကလွန်ကျူးတာတွေကိုကံလို့ပြောရတာအကုသို့လုပ်ပြီဆိုရင်မလွန်ကျူးဘူးလားလွန်ကျူးပါတယ်ခင်ဗျာကာမကုသို့လုပ်ရင်လည်းမလွန်ကျူးဘူးလွန်ကျူးတယ်ယူပကုသို့တွေအာယူပကုသို့တွေလုပ်ရင်ကောမလွန်ကျူးဘူးလားလွန်ကျူးတာပဲအဲလွန်ကျူးတော့ဘယ်လိုဖြစ်နေလဲဆိုကာမကုသို့လွန်ကျူးတဲ့လူဆိုရင်တော့သူလွန်ကျူးတာကိုတော့ဘယ်လိုပြောရလဲဆိုတော့နတ်ဖြစ်တယ်လို့ပြောရတာเนาะကဲယူပကုသိုလ်ကိုလွန်ကျူးရင်တော့သူ့ဘာဖြစ်လဲယူပပြမာဖြစ်တယ်လို့ပြောရတာเนาะအာယူပကုသိုလ်လွန်ကျူးရင်တော့ဘယ်လိုပြောရလဲဆိုတော့အာယူပပြမာဖြစ်တယ်မဲအာယူပပြမာဆိုတော့အကုန်စားရယူပပြမာလည်းအကုန်စားရကာမနတ်ကလည်းအကုန်စားရနဲ့ဒါလိုပြောရမှာလားเนาะဟုတ်ပါဗျာသူကောင်းတယ်ဆိုတော့တကယ်ကောင်းတာမဟုတ်ဘူးဟုတ်ပါဗျာဘာလို့ကောင်းတာမဟုတ်လဲသူချသူလည်းချတာလဲနေတာပဲအဲလိုဖြစ်တဲ့အတွက်သူ့လည်းပဲလွန်ကျူးတယ်လို့တော့ပြောရမှာเนาะလွန်ကျူးတယ်ဆိုတာဘာနဲ့ပြောရပါလို့ဆိုတော့လူအခွဲစည်းကြီးကိုမြင်မှမြင်တဲ့သူမှလွန်ကျူးတာကိုသိရကြเนาะလူအခွဲစည်းကြီးမြင်တဲ့အခါကျတော့လူအခွဲစည်းကြီးလောက်ရမယ့်ဟာမဟုတ်တာကိုလုတ်ပြီးလို့ဆိုလို့ရှိရင်ဒီသူအမှန်နေရလားမှန်တော့ဆိုသူလွန်ကျူးပြီနော်လူအခွဲစည်းကြီးလွန်ကျူးတာကိုလူအခွဲစည်းကြီးမသိလို့ရှင်တော့လွန်ကျူးတာကိုမသိဘူးပါเนาะအဲ့တော့ကာမကုသိုလ်ကံဆွဲဟာကိုလူအခွဲစည်းကြီးမသိတဲ့အတွက်ဒါလွန်ကျူးတယ်လို့သိကြရပါဗျာမသိပါဘူးခင်ဗျာအဲကာမကုသိုလ်ကိုလွန်ကျူးတယ်လို့မသိဘူးနော်ဟုတ်ပါဗျာအဲ့ဒါကာမကုသိုလ်လို့ဒါကောင်းတယ်ကောင်းတယ်လို့ပြောကြရမှာလားပြောပါခင်ဗျာတခါယူပကုသိုလ်ဖြစ်တယ်တပထကိုပွားပြီလို့ဆိုရင်လည်းပဲမဲကောင်းတယ်ကောင်းတယ်လို့ပြောကြရဘူးလားပြောတယ်ဟုတ်ပါခင်ဗျာတကယ်တော့လေလူအခွဲစည်းနဲ့တိုင်းရပါဟုတ်နော်လူအဖွဲ့စည်းကိုဘလို့ဘက်ကိုအကျိုးဖြစ်တဲ့ဟာမဟုတ်ဘူးလို့ဆိုလို့ရှိတော့ဖြင့်လူအဖွဲ့စည်းသွားရမယ်လူအဖွဲ့စည်းတိတာစည်းသွားရမယ်လမ်းကြောင်းမဟုတ်ဘူးဟုတ်တယ်လူအဖွဲ့စည်းတိတာစည်းသွားမယ်လမ်းကြောင်းမဟုတ်တဲ့အတွက်ယူပကုလကလည်းပဲလွန်ကျူးတာပဲနော်မှုရောက်တယ်လို့ပြောရမှာပါလွန်ကျူးတာကိုမှုရောက်တယ်လို့ပြောတာလွန်ကျူးလို့ဟောဒီလူအဖွဲ့စည်းရဲ့အပြစ်ဘက်ကိုထွက်သွားဖို့ရဖြစ်တဲ့အတွက်သူကြတော့လည်းပဲလွန်ကျူးတယ်လို့ပြောရတာပေါ့နော်လူဟာလူအဖွဲ့စည်းထဲမှာရှိရပါပေါ့နော်မှန်ပါဗျာလူအဖွဲ့စည်းထဲရှိနေတဲ့အာယူပကုသိုလ်ပွားပြီဆိုတာအာယူပကုသိုလ်ဆိုတာမရှိဘူးလို့ဆိုမျိုးသိပြီဆိုရင်တော့တဲ့သူဟာဘာမှမရှိဘူးလို့သိတာဟာငြိမ်းချမ်းတာပဲလို့ဟောဖုံးလည်းထင်ခဲ့တယ်ဗျာနော်အဲ့လိုငြိမ်းချမ်းတာပဲလို့ထင်ခဲ့ပြီမဲ့တကယ်တရားရတာဟုတ်ရဲ့လားဟုတ်ပါဘူးဗျာတရားရတာဟုတ်ပါဒီမှာရဲ့တည်းလည်းလာသေးတာတော့เออเบ้ห่มเถียงแม้บาเปียอ้าทุโลแลบ่เนาะตะเกกัวลุภွယ်ซีไม่ติเด้อวี่ครับครับลุภွယ်ซีไม่ติเด้อเตียยาดาลีลาโลแลตันเตียผิดตาบ่เนาะเอตันเตียผิดไปแม้นอกจากได้คาจ้ะรอลุภွယ်ซีโหติตายาบิซัวรอเนาะลุภွယ်ซีติตาได้คาจ้ะรอฮอดาแลเบ้เตียยาดาบ่บ่ฮู้ดาหลุนจู้ดาเว้บ่เนาะลุภွယ်ซีโหลวนนาผิดแต่ด้วยบาลุဘာမှမရှိဘူးလို့ဆိုရလဲလူအဖွဲ့ဘာမှမရှိဘူးလို့သိတာလည်းပဲလူအဖွဲ့စီလွန်တာပဲဟုတ်ပါပါခင်ဗျအဲရုပ်တွေပဲရှိတယ်လို့သိတာလည်းလူအဖွဲ့စီကိုလွန်တာပဲဟုတ်ပါနော်ဟုတ်ပါခင်ဗျာငါကောင်းအောင်အတွက်ငါတော့ပေးကမ်းမှာပဲလူတန်းအမှာပဲအစရှိပြည့်အဲ့လိုလောက်တာလည်းလူအဖွဲ့စီကိုမလွန်လားဗျာလွန်ပါတယ်ခင်ဗျာလေလူအဖွဲ့စီရဲ့အသည့်ကိုလွန်တာဖြစ်တဲ့အတွက်
သူ့ကိုလွန်ကျူးတယ်လို့သူတို့ပြောတာနော်အကုသူရဲ့လွန်ကျူးတာတော့ပြောစရာကိုမလိုဘူးနော်သိတာလည်းနော်အဲလိန်တာတို့ကောက်တာတို့ဆက်ရှိပြန်နော်အဲ့ဒီဟာတော့လူအဖွဲ့အစည်းကနေလွန်တယ်လို့ဆိုတာကိုပြောစရာကိုမလိုတော့အောင်တကယ်ထီကိုသူကလွန်ကျူးတာဖြစ်တဲ့အတွက်အကုသူတော့ကြားရင်နော်အကုသူလုတ်တဲ့လူဆိုရင်လွန်ကျူးတယ်လို့လည်းသိတယ်နော်ဒါမှအကုသူလုတ်တာကလွန်ကျူးရလားမလွန်ကျူးလားလွန်ကျူးပါတယ်ခင်ဗျအကုသူလုတ်ရင်ဟောလွန်ကျူးပါလွန်ကျူးပါတယ်ခင်ဗျဟုတ်ပါနော်ဥပမာကိုသွားတာသွားနေပြီကိုဘာသာကိုသွားနေတာပဲဟုတ်လားမှန်ပါဗျာကိုဘာသာကိုသွားနေတာဟုတ်ပဲစိတ်ဖြာပြီးတကလားငါသွားတယ်ဆိုတာခြေောက်ကိုနှုတ်ရသေးတယ်ဟာခြေောက်ကိုနှုတ်ရုံနဲ့မပြီးဘူးငါသွားတယ်ဆိုတာရှေ့လှမ်းရသေးတယ်ရှေ့လှမ်းရုံနဲ့လည်းမပြီးဘူးရှေ့ရောက်သွားပြီဆိုရင်ခြေောက်ကလည်းမြည်ကြည့်ချရသေးတယ်ဟုတ်တော့လားလူတွေကဒါသွားတာပဲမဟုတ်လားနော်ဟုတ်ပါဗျာအဲရှေ့ရောက်တဲ့ခြေောက်ကရောက်နေပြီဆိုနောက်ကြကြံနေတဲ့ခြေောက်ကလည်းကြကြံနေကြပါလားဟုတ်ပါဗျာအဲဒီကောင်လည်းနှုတ်ရဥမာဟပါတော့ပြပါအဲနှုတ်လိုက်ပြီဆိုရင်တော့လေအဲဒါနှုတ်လိုက်တာဒီမကပဲနဲ့ရှေ့ရောက်နေတဲ့ခြေောက်ရဲ့ရှေ့ကိုတခါလှမ်းရတာပေါ့နော်ပြပါဗျာအဲရှေ့ရောက်နေတဲ့ခြေောက်ရဲ့ရှေ့ကိုရှေ့ဘက်ကျသွားလှမ်းလိုက်တဲ့ခါရှေ့ရောက်သွားပြီဆိုရင်အဲခြေောက်ကိုချရတယ်ဟတဲ့သွားတာကိုကြည့်ရင်ဘယ်လိုကြည့်ရတာပဲပေါ့ဟုတ်ပါဗျာသူတို့ကြည့်တယ်ဆိုတော့လူလောကသိရလားလူလောကတွေအကျိုးရှိရလားမရှိပါဘူးဗျာအဲအဲ့လိုသိနေတာလူလောကတွေဘာမှအကျိုးမရှိဘူးလို့ဆိုတဲ့အခါကျတော့ဒါဆိုရင်တော့လောကီပေါ့နော်ဒါကြောင့် तू ဟာလွန်ကျူးတယ်လွန်ကျူးတယ်ဆိုတာဘာနဲ့လွန်ကျူးတယ်လို့ပြောရအောင်ဆိုရင်တော့ဒီလူလောကရဲ့လူလောကရဲ့အစိတ်ပိုင်းလူဖြစ်ခဲ့တာနဲ့လူလောကရဲ့တာဝန်ဘာမှမထမ်းနိုင်တဲ့လူလွန်ကျူးတယ်လို့သူပြောတာပါလားကဲဖះကိုချစ်ခိုးနေပြီဆိုတာနော်တမဖះကိုပန်းနေလှူးနေပြီဆိုတာအဲလူလောကအတွက်ဘာကျိုးရှိမရှိပါဘူးဖះဘာကျိုးလဲသူအဲ့ဒီလိုဖះပန်းလှူတာတို့ဖះကိုချစ်ခိုးတာတို့ဖះကိုရေချမ်းကတ်တာတို့ဖះကိုဆွမ်းကတ်တာတို့ဟာဒါပြောလို့ဆိုရင်တော့လူလောကအတွက်အဲဒါအကျိုးရှိတာဟုတ်ကြလားဗျာမဟုတ်ပါဘူးဗျာအဲအကျိုးရှိတာဘဝနဲ့သူအဖြစ်အဲ့ဒါကိုအချိန်နေပေးဟုတ်တော့အတန်နေပေးအဲငွေကြေးတွေပေးအဲ့လိုမျိုးလို့လုပ်နေပြီဆိုတော့အဲ့ဒါကိုမလွန်ကျူးလားလွန်ကျူးပါတယ်ဗျာအဲ့ဒါလည်းလွန်ကျူးတာပဲဖျားချစ်ခိုးတာပေါ့နော်အဲဖျားပန်းလူတာဆန်းကတ်တာအဆရှိပြဲဒါလည်းလွန်ကျူးတာပဲနော်အဲအဲ့လိုသာလားလို့မေးခါကျဟာဘာမှမရှိပါဘူးလူတွေလည်းမရှိပါဘူးခွေးတွေလည်းမရှိပါဘူးနွားတွေလည်းမရှိပါဘူးနဲ့ပေါ့နော်အကုန်လုံးဘာမှမရှိဘူးလို့ဒီရုပ်တွေပဲရှိတာပါပဲလို့ဆိုလို့ရှိရင်လည်းလူလောကအကျိုးရှိပါဗလားဗျာမရှိပါဘူးလူလောကအကျိုးမရှိတဲ့အဲ့ဒီဘာမှမရှိဘူးလို့ဆိုတဲ့ပြီးတဲ့လုပ်ငန်းကိုလုပ်တာဟာလူလောကကိုမလွန်ကျူးလားလွန်ကျူးပါတယ်ခင်ဗျာဒီအကုသို့လွန်ကျူးတာကလေးမှပဲလွန်ကျူးတယ်လို့တက္ကလောကလုံးသိနေကြတယ်နော်ကဲခင်ဗျားတို့ရောကျုပ်တို့ရောဆရာကျုပ်ကြီးဖြစ်တဲ့မြတ်စွာဘုရားကဟောသူကပြောပြီနော်ဟုတ်ပါဗျာကဲယူပါတကယ်ပဲဒါလွန်ကျူးတာမဟုတ်ဘူးလားဆရာဟောလွန်ကျူးတာပါတယ်ဟောသူပြောတာနော်ယူပါလွန်ကျူးတယ်လို့ဆိုတဲ့အကြောင်းကိုဘယ်သူမှသိဘူးရနော်အဲ့လိုပဲတခြားကုသိုလ်တွေကိုလွန်ကျူးတယ်လို့ဆိုတာလည်းမသိဘူးနော်အဲ့ဒီဟာတွေကုသိုလ်တွေဖြစ်တော့ဟာကောင်းတာတွေပဲယူပါတွေကလည်းကုသိုလ်တွေဖြစ်တော့ကောင်းတာတွေပေါ့အာယူပါလည်းကုသိုလ်တွေဖြစ်တော့ကောင်းတာတွေပေါ့ ਨੇ လူဝဲထင်းတာမဟုတ်လားဟုတ်ပါဘူးအဲ့ဒီကောင်းနေကောင်းတာတွေပဲလို့ထင်းနေရကာမတွေယူပါတွေအာယူပါတွေဖြစ်တဲ့ကုသိုလ်တွေဟာတကယ်တော့လူလောကအတွက်အလုံးလို့တာဟုတ်ရဲ့လားဟုတ်ပါပါဘုရားလူလောကအတွက်လုံးလို့တာမဟုတ်ဘူးဆိုရင် तू ကလူလောကသားမဟုတ်လားဗျာဟုတ်ပါတယ်ဗျာလူလောကသားဟုတ်ရဲ့သားနဲ့ तू ကလူလောကရဲ့အလုံးမဖြစ်တဲ့ဟာတွေကိုလုံနေပြီဆိုရင်လူလောကသားဟာလူလောကရဲ့အလုပ်ကိုလုပ်နေရပါမဟုတ်လားဗျာလူလောကထိမင်းချက်ဖို့လိုသလားချက်လိုက်ဟုတ်တယ်ဗျာရင်းနှီးတွေဖို့လိုသလားတဲလိုက်အမိုက်လဲဖို့လိုသလားလဲလိုက်ဟုတ်တယ်ဗျာနော်စာဖတ်ဖို့လိုသလားဖတ်လိုက်ဟုတ်တယ်ဗျာနော်အဲစာဖတ်မှလူလောကကြီးရဲ့ဖြစ်ပုံပြပုံတွေကိုလည်းကိုယ်သိရပါမဟုတ်လားအကုန်လုံးကတော့ကိုယ်လုပ်နေတာဒီပန်သမားဟာလောကရဲ့အလုပ်တွေကိုလုပ်နေရပါဟုတ်နော်လောကကမလွန်ကျူးတဲ့အရာတွေပေါ့ဗျာနော်ဟုတ်ပါဗျာအဲ့လောကကမလွန်ကျူးတဲ့အရာတွေကိုလုပ်နေရပါလို့ဆိုတဲ့အခါကျတော့ဟောအဲ့ဒါဆိုတော့လောကရဲ့ကနေပြီးတော့ဘယ်လိုပဲအကျိုးမရှိတဲ့ဟာတွေကိုလုပ်နေပြီဆိုတော့လောကဖြစ်မဖြစ်ဘူးလားဗျာဖြစ်ပါဗျာအဲ့ဒါကိုဆိုလောကဖြစ်ဖြစ်နေပြီဆိုရင်ဟာငါတော့လွန်ကျူးနေပြီလို့ဆိုတာမသိရဘူးလားဗျာသိရမှာပေါ့နော်အဲ့ဒီသိရမှာဖြစ်မလို့လည်းပဲယူပါကိုလွန်ကျူးတယ်လို့ဘယ်သူမှသိဘူးရနော်အာယူပါဆိုရင်တော့မပြောနဲ့တော့ပေါ့နော်အာယူပါဆိုရင်တော့လောကသားတယောက်ကလောကကိုတောင်တကယ်ရှိတာမဟုတ်ဘူးလို့ဆိုတာသိသွားပြီလို့ထင်တော့ဖြတ်သွားပြီလို့ထင်တော့တကယ်ကိုလောကပြဆိုတာသိကြတာပေါ့နော်အဲလို့ဆိုတဲ့ကိစ္စအဲ့ဒါရောမလွန်ကျူးလားဗျာလွန်ကျူးပါတယ်ခင်ဗျာအာယူပါလို့လောကလွန်ကျူးတာယူပါကိုလောကကိုလွန်ကျူးတာ
ကာမကာမလိုလောကကိုလွန်ပြူတာအကုသိုလ်လိုလောကကိုလောကကိုလွန်ပြူတာလေးပဲသိရင်တော့ကာမလိုကာမကုသိုလ်လိုလောကလွန်ပြူတာကိုဘယ်သူသိမလဲမသိကြဘူးရနော်ယူပါကုသိုလ်ပွားတာလိုအလောကရဲ့အကျိုးကြီးပွားကိုဘာမှမဆောင်ရွက်ဖက်နဲ့ဖြည့်စီးတယ်လို့ဆိုတာလည်းပဲเออยุบากุโลโลหลุจุราแล้วไม่ติจาวเนาะอายุบากุโลโลหลุจุราแล้วไม่ติจาวเนาะไอ้เหรอกาบากุโลโลยุบากุโลโลอายุบากุโลโลถ้ากุโลดิเวกุโลยะละฮะกุโลยะละฮะเดပြောจาละพอเลยครับเอ้กุโลยะละฮะละပြောจาละโลกะเราไม่อยากพูล่ะเป็ดได้ครับเออแล้วสรโลกะเนี่ยลูกกูตู้เฉยมีอยู่ปูล่ะอยู่ได้ครับแล้วหลุได้เฉยแค่นี่จาละเนาะใช่มั้ยตะแกละยุบาโหลุ่นไปဆိုလို့ရှင်ဒီလောကအတွက်လောကမဲ့လောကန်းကိုသူတော့ဟောလွန်းနေပြီပေါ့ဟုတ်ပါဘူးတမအိုက်ပါကိုပွားနေပြီဆိုတော့အိုက်ပါပွားတယ်ဆိုလို့ရှိရင်အဲလောကရဲ့လောကမဲ့အလုပ်တွေကိုအဲ့ဒီအချိန်တွေကိုယူပါပွားနေတာနဲ့မလွန်ကျူးဘူးလားဗျာမလွန်ကျူးပါဘူးယူပါပွားရမဲ့ဟာကနေပြီးတော့လွန်ကျူးတဲ့လောကန်းလုပ်ပြီးအဲဟုတ်နော်ဟုတ်ပါတယ်အဲလောကကိုကောက်လုခွေရအတွက်လောကမဲ့လောကန်းကယူပါပွားနေလို့ရှိရင်တော့လွန်ကျူးသွားပြီလို့ပြောကြတယ်နော်ဟုတ်တယ်လွန်ကျူးရဲ့ဆိုတာအချိန်ကြီးဖြောက်ပလိုက်တာဟုတ်ပါဗျာဒီအချိန်နေနဲ့လောကထဲမှာနေနေတဲ့လူကအတူတူပွားနေရမှာမဟုတ်လားပွားရပါဘူးဗျာအဲအယူပါပွားတဲ့လူကလည်းဒီနီးလကောက်မယ်ပေါ့နော်ဥပါရုံအာဖျားပဲရှ िख ိုးနေတယ်ဟုတ်နော်နတ်ပဲတင်းနေတယ်ဆိုတော့နော်ကဲအဲ့လိုဆိုရင်လည်းပဲသူ့အချိန်တွေကိုဒီကဲလောကအတွက်လောရမယ်အလုပ်မဟုတ်တဲ့ဟာတွေကိုသူလုပ်နေပြီလို့ဆိုလို့ရှင်ကတော့ဒီလောကကိုမလွန်ကျူးလွန်ကျူးရမရောက်ဘူးလားလွန်ကျူးရရောက်ပါတယ်ဗျာအဲ့ကြောင့်ဘလို့ဒီအကုတောအဲလောကကိုလွန်ကျူးတာတော့ထင်ရှားတယ်ကျမခိုးတာတွေဆိုးတာတွေတတ်တာတွေဖြတ်တာတွေလုပ်ပြီးလို့ဆိုရင်ဖြက်ကိုဖြက်စီးတာဖြစ်တဲ့အတွက်လောကကိုလွန်ကျူးတာတော့ထင်ရှားတယ်ဟုတ်လားဒါမှကုတောကလောကလွန်ကျူးတာတော့မထင်ရှားဘူးဖြစ်တယ်နော်မကြည့်တာဘူးဖြစ်တာဟုတ်နော်အဲ့လိုပဲယူပါကုတောအယူပါကုတောကလောကကိုလွန်ကျူးတာတော့ဖြစ်လောကလို့လောရမယ့်ဟာကိုဖြက်စီးတာလွန်ကျူးတာပဲမဟုတ်လားဟုတ်ပါဘူးအဲ့လိုလွန်ကျူးတာဟာတော့ဖြစ်တာတကယ်ကိုလူကျူတာကိုထင်ရှားတယ်လို့ပြောကြတော့เนาะအဲ့ဟာကိုကျွတ်တို့မြတ်စွာဘုရားခင်ဗျားတို့ဟောခဲ့တယ်ကျွတ်တို့ကိုလည်းဟောခဲ့တယ်ဗျာเนาะကျွတ်တို့ရဲ့ရှေ့ကဒီသာသနာကိုဖြတ်ကြည့်တယ်ဆိုတဲ့သူတွေကအဲ့လူကျူချက်တွေကိုဘယ်သူမှမသိဘူးဗျာဟုတ်ပါတော့အဲ့လိုမသိတဲ့အတွက်လောကကြီးကလည်းပြက်နေတာလို့ပြောကြလို့ပေါ့เนาะသူတို့ကလည်းပဲအဲ့လောကလူကျူတဲ့ချက်လက်တွေပဲဒါတော့ကောက်တယ်ကောက်တယ်နဲ့ပြောကြတယ်ဟုတ်တယ်လို့ပြောတယ်သူတို့ကလည်းပဲဟုတ်တယ်လို့ပြောတာအပြည့်စုံမဟုတ်အောင်ကတော့ဘယ်လိုဖြစ်နေလို့ဆိုရင်တော့ဒါတွေအားတဲ့လောကီအကောင်းနေပါတဲ့သူဒီလိုပြောတယ်လောကီလို့တော့သိတယ်ဗျာနော်တမပါဗျာတရားထုတ်တဲ့သူကလည်းလောကီလို့သိတယ်ဗျာနော်တမအဲအဲ့လိုပဲပေးတဲ့ကန်းနဲ့လူတော်နဲ့သူကြီးဆောက်ရှောက်တဲ့သူလည်းလောကီလို့တော့သိတယ်သိပေမဲ့လို့လည်းပဲအဲ့ဒါတွေကိုတော့ဖြစ်လွန်ကျူးတယ်လို့မသိဘူးနော်တမပါဗျာအဲလောကကိုလွန်ကျူးတဲ့သူဟာလောကဖြတ်တာပဲပေါ့လားဟုတ်ပါတယ်ဗျာဖြတ်တယ်လို့မသိဘူးရနော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဟောဒီကံ၄ပါးပေါ့နော်အကုသိုလ်ကံရဲ့နောက်ပြီးတော့ကာမကာမကုသိုလ်ကံရဲ့ကာမအကုသိုလ်ကံကိုအကုသိုလ်အမှုလို့ပြောပါမှာပေါ့နော်ကာမကုသိုလ်ကံကိုတော့ကာမကုသိုလ်အမှုအဲယူပါကုသိုလ်ကံကြတော့ယူပါကုသိုလ်အမှုအယူပါကုသိုလ်ကံကြတော့လည်းအယူပါကုသိုလ်အမှုလူမရောက်ရမယ်အမှုရှင်းရမှာမဟုတ်လားဟုတ်ပါဗျာလူကအမှုရှင်းရမှာဖြစ်တယ်လူဒီမှာဒီအမှုတွေကရောက်နေတယ်ဆိုရင်ဒီတော့လူပြက်ပဲဗျာเนาะတမပါဗျာအဲ့လိုမျိုးလို့လူပြက်ဖြစ်တယ်လို့ဆိုရဲလူပြက်ကလုံတော့ကလုံပြီးနောက်ပြီးရင်မရှိတော့ဘူးလားလို့ဆိုရဲသူ့လည်းမရှိတော့ဘူးလို့ကပြောလို့မရဘူးဗျာเนาะတမပါဗျာတို့တို့ဗျာပြောတယ်ဇာနေလို့ရင်ဝိရဖြစ်ပါဗျာလို့ဟုတ်เนาะတမပါဗျာတခါဒီဝိရတွေလို့ရင်လဲတော့ယကိလိတာတွေကပြန်ပေါက်ပါဗျာဗောကိလိတာတွေပြန်ပေါက်တယ်ဆိုတာသိညစ်တာတွေပြန်ဖြစ်တာကိုပြောတော့ပါဗျာเนาะဒီသိညစ်တယ်လို့ဆိုတာဒါမလို့ရရင်တော့မနေနိုင်ဘူးกว่าဒါတော့လုတ်ကိုလုတ်ချင်နေတယ်ဆိုတာမျိုးပေါ့ဗျာအဲ့လိုမျိုးဖြစ်တာကိုသိညစ်တယ်လို့ဆိုလို့ပြောကြပါသော်เนาะဒါဥပုပ်နေတိုင်းလာပြီးဥပုပ်မစောင့်အောင်လို့ဆိုရင်သိညစ်တယ်ဟာဒါလည်းမရှိကြဘူးလားရှိကြပါတယ်ဗျာအဲ့လိုညဘက်အေးရဝင်ကန်ကြီးရောက်လာပြီးဖျားရှိခိုးနေကြရှိတယ်ဆိုရင်ဒါဖျားရှိမခိုးပါတော့သိညစ်တယ်လို့မဖြစ်ဘူးလားဗျာเออพระชิโกตาชื่อเลยพระชิโกจินดาเว้ยเตยไถซาชื่อเลยเตยไถจินดาเว้ยมิตรปูซาชื่อเลยมิตรปูจินดาปฏิไสซาชื่อเลยแล้วปฏิไสจินดาเว้ยสายุซาชื่อเลยสายุจินดาเว้ยไม่เข้าล่ะเปียเนาะสิจิตดาเว้ยเปียเนาะสิจิตเยไอ้สิจิตเนี่ยถ้าเว้ยไม่ขันได้เปียเนาะไม่ขันได้แต่ก็จะลุบออกไปเปียเออลุบตอนลุบได้ขันจะแล้วตะคาทับไปแล้วอปูก็เลยยောက်เปียยောက်เลยเปียเนาะอปูยောက်ลุบโหลตูอปูยောက်ตาเยอจูผิดเลย
အဲ့ဒီအကျိုးကဘာဖြစ်လို့သူဝိဘက်လို့ပြောရလဲအဲ့ဒီဝိဘက်ကနေပြောတစ်ခါထပ်ပြီးတော့ကျုပ်တို့အဲ့ဒီဒီအမှုရောက်ဖို့ရအကြောင်းတစ်ခါပြဖြစ်တယ်အမှုရောက်တာဟာသူ့ဟာသူရောက်တာမဟုတ်ဘူးသူ့အကြောင်းရှိလို့ရောက်တာဟုတ်နော်အဲ့တော့အဲ့ဒီအကြောင်းကိုမသိတဲ့ခါကျတော့အမှုပဲသိတာဆိုတဲ့ခါကျအမှုတော့မှအမှုရောက်တယ်လို့မသိဘူးကောင်းတယ်လို့ပဲသိတယ်လို့ဆိုရင်ကတော့ဒီတော့အမှုကလွတ်နိုင်ပါ့မလားမလွတ်နိုင်ပါဘူးခင်ဗျာမလွတ်နိုင်ဘူးလို့ဆိုလို့ရှိရင်လောကပြတ်ထဲကို तू မရောက်ပြီဘူးလားရောက်ပါတယ်ခင်ဗျာအဲ့တော့တတ်နိုင်သမျှအထိကျုပ်ပြောတဲ့စကားတွေကတော့အချက်ကတော့သုံးချက်ကတော့ရှင်းအောင်တော့ပြောရပါတော့ဆိုတော့အမှုတွေရဲ့အနေထားလေးကိုအမှုကိုဘာနဲ့တိုက်ထွာသလဲလို့ဆိုရင်ကတော့လောကနဲ့လောကနဲ့တိုက်ထွာတယ်အဲ့တော့ဒီလောကကိုမသိရင်တော့အမှုကိုမသိဘူးအမှုကိုသိလို့မရဘူးညာနော်ဒီလောကကိုမသိရင်ဆိုတာလဲကျွတ်တို့လည်းဘယ်သူမှဒီလောကမပြောပါဘူးညာနော်ဆရာပြောပေးတယ်ဟိုဒီတရားတစ်ပါးရတော့ဩဒါအမှုပဲလို့တို့သိသွားတာလောကပဲလို့ဟုတ်နော်လောကဆိုတာလူတွေရဲ့အစုအမဲ့ကြီးပေါ့နော်ဆရာလူတွေတဲ့မှာတခြားကောင်မလောင်တစ်ခုခုမထက်နဲ့ဟုတ်နော်တမပါဗျာအဲ့လူတွေရဲ့အစုအမဲ့ကြီးတွေကိုကလူ ố ဗျာကိုကလူဖြစ်လို့ဒီလူစုအမဲ့ရဲ့တာဝန်တွေရှိတာမဟုတ်လားတမပါဗျာကိုလုံးလုံးနေတာအဲ့တာဝန်ထမ်းနေတာနော်တမပါဗျာအဲ့တာဝန်ထမ်းနေတာဖြစ်တဲ့အတွက်ဩအဲ့တာဝန်ထမ်းတာကိုပြတ်တယ်ဆိုလို့ရှိရင်အမှုရောက်တာပဲပေါ့နော်တမပါဗျာအဲ့လူလောကကြီးတဲ့မှာကိုကလည်းလူသူများလည်းလူဆိုတော့လူတွေဟာတကယ်ကြတော့တူရတယ်ဗျာနော်ပြစီနှလုံးပါတာလဲလူပဲเนาะနားတစ်ပေါက်ပါလဲလူပဲလူတယောက်လူကနေပြီးတော့နားတစ်ပေါက်ထဲပါတယ်မျက်စိတစ်လုံးထဲပါတယ်မရှိပါဘူးရเนาะအဲ့လိုပဲရှားလဲတစ်ခုပဲပါတယ်နှာခေါင်းရဲ့နှာခေါင်းလဲတစ်ခုပဲပါတယ်ဆိုတော့မရှိပါဘူးရเนาะလူတိုင်းလူတိုင်းအတူတူပဲရเนาะဟုတ်ပါဘူးခင်ဗျာကျွတ်တို့တည်းကကျွတ်တို့မမြင်ရတဲ့အပတ်ဦးတွေအသေးတွေနှလုံးတွေဒါတွေတော့မှလည်းပဲအတူတူပါတာပဲရเนาะလူတွေမှာเนาะအဲ့လိုဆိုတော့ဒီလူတွေကတော့တကယ်ကိုလူအဖွဲ့အစည်းကြီးပဲပေါ့နော်ဒီမှာဒီလူအဖွဲ့အစည်းကြီးဆိုတော့တို့တို့ကတော့စောင့်ရှောက်ပါမှာမဟုတ်လားစောင့်ရှောက်ပါဘူးကိုအလုံးလုံးတယ်လို့ဆိုတာစောင့်ရှောက်တာပဲနော်ဒီမှာကိုကသူတို့သွားစောင့်ရှောက်နေတာလည်းမဟုတ်ဘူးအလုံးလုံးနေတဲ့တရားနေပြီးတော့အဲဆိုကြပါလို့လှဲလုံးတယ်လူကလှဲပဲလုံးတယ်ကားလုံးတယ်လူကကားအောင်လုံးတယ်ဆေးတုပ်တယ်လူကဆေးပဲတုပ်နေဟုတ်တယ်လားနော်ဟုတ်ပါဗျာအဲ့လိုပဲတပည့်ချက်တယ်လူတပည့်ပဲချက်နေတပည့်စီးတယ်လူတပည့်စီးပဲလဲနေစာတင်ပေးလို့စာပဲတင်ပေးနေဟုတ်တယ်လားနော်ဒါကြလောကအတွက်အလုံးလုံးတာမဟုတ်လားဟုတ်ပါဗျာအကုန်လုံးလူတွေအတွက်ဟိုဘယ်လိုတွေစောက်ရှောက်တယ်ဘယ်လိုတွေကူညီနေရမှာမဟုတ်ဘူးနော်ကိုယ်လုံးလုံးနေတာကွာစောက်ရှောက်နေတာကူညီနေရမှာမဟုတ်လားဟုတ်ပါဗျာအဲလိုဆိုတဲ့အခါကျတော့အဲ့ဒီလူလောကကြီးကိုကွာနေပြီးတော့မသိဘူးရနော်အဲ့ဒါလည်းဘယ်သူမှမသိတာဗျာနော်ဟုတ်ပါဗျာအဲကိုယ်တယောက်တည်းမသိတာမဟုတ်ဘူးနော်တလောကလုံးရှိတဲ့လူတွေကကွာဒီလူအဖွဲ့အစည်းကိုမသိဘူးရနော်အဲ့သူကိုယ်တိုင်အဲ့လူအဖွဲ့အစည်းရဲ့အဖွဲ့အစည်းဝင်ဖြစ်တာလဲမသိဘူးရနော်အဲ့လိုမသိတာဖြစ်တဲ့အတွက်ဒါလောကဥပမသိနေဘူးလို့ဆိုပါတော့ဘယ်ဟာကောင်းတယ်အမှုမှုမရောက်ဘူးဘယ်ဟာတော့မကောင်းဘူးအမှုရောက်တယ်လို့လည်းသိပါမလားဗျာမသိပါဘူးဗျာအမသိတာကတော့ကိုလုပ်တဲ့လုပ်ငန်းကိုကိုကနဲ့ကိုကလည်းတာယာရဲဗျာနော်တာတဲ့ခါကျကောင်းတယ်လို့ထင်တာပေါ့ဗျာနော်ဟုတ်ပါဗျာအဲ့ထွက်လေဝင်လေရှုနေရလဲထွက်လေဝင်လေရှုနေရတာအရာတယ်လို့ထင်တာပေါ့နော်အဲအဲ့လိုဖြစ်တဲ့အတွက်ဒါကောင်းတယ်လို့ထင်တာပေါ့နော်ဘာမှမရှိတာကိုရှုနေရလဲဘာမှမရှိတာရှုနေရတာလဲကောင်းတယ်လို့သူထင်တာပေါ့နော်ဒါလည်းလို့ဆိုတော့လေသူตายရတဲ့ခါကျတော့ဒါသူ့ကိုယ်သူပဲသိတယ်လို့ပြောကြဆိုတော့အဲ့တော့မှားကြတဲ့လူတွေဟာကိုယ့်ကိုယ်ကိုယ်ကိုမသိတဲ့လူပဲကိုယ့်ကိုယ်ကိုဘယ်လိုမသိရလဲဆိုတော့လူအဖွဲ့စည်းတဲ့ဘာဝဲနေတာမသိတဲ့လူပဲဟုတ်ပါဗျာလူအဖွဲ့စည်းလည်းမသိတဲ့လူဟုတ်ပါနော်လူအဖွဲ့စည်းရဲ့ကိုယ်တော်စီကနေလည်းမသိတဲ့သူပေါ့လူဖွဲ့စည်းရဲ့စီကနေဆိုတာအကုသိုလ်တွေဆိုရှောင်းပဲကနော်အကုသိုလ်တွေဆိုတာလည်းပွားကြမှာမဟုတ်လားတမပွားကြမယ်ဆိုတာကိုကနေပြီးတော့ဈေးရောက်နေတယ်ဆိုလို့ချက်ဒါဈေးဝယ်တဲ့သူတွေအဲစားဖို့တော့ဖို့ဒါဖြစ်တာပေါ့နော်သုံးကိုဆွဲဖို့ဖြစ်တာပေါ့နော်သူတို့လူချင်းနေတဲ့အရာရဖို့ရအတွက်ပဲကိုကနေပြီးတော့ပွားများမှာမဟုတ်လားတမဗျာအဲ့တော့ကိုကနေတော့လောကတာဝန်ထမ်းဆောင်နေတယ်ပေါ့ဗျာတမဒီရောက်တဲ့ဟာကလေးပဲမဟုတ်ဘူးကာဘုံနဲ့လူလက်ထိတိုင်းပဲဟုတ်တယ်ဘာအလုပ်လုပ်တဲ့သူဖြစ်ဖြစ်လောကအတွက်တပြည့်စီလက်လက်ထိတိုင်းပဲဟုတ်တော့အမိုက်ကျုံးတဲ့လူလက်ထိတိုင်းပဲတော့ဆိုပြီးကြည်ကြီးတွေသိရတာတွေရှိတယ်ဗျရန်ကုန်ဒီကျွတ်တို့ရောက်တဲ့ခါမှာတွေ့ရတယ်ပေါ့နော်ဘန်းလေးလည်းရှိတဲ့ပုံရှိပါတယ်တစ်ခါတစ်ခါဆိုဘယ်နဲ့စောစောထပြီးသွားတယ်ဆိုတော့ကြည်ကြီးတွေသိတဲ့ကားကြီးကပြန်ဖက်တော့ဟာနိုင်တာဟာနိုင်တာဟာနဲ့ကျွတ်တို့သိရတယ်ပေါ့နော်ခုခေတ်တော့ရှိချင်မှရှိတော့ပဲနော်အဲအဲ့လိုပဲကြည်ကြီးတွေသိတာတွေလည်းရှိတယ်ဘာလို့ရလို့ရဘလောက်ပဲအနေတသားလေးတို့ဖြစ်နေနေလူလောကအတွက်အလုံးလို့တာဆိုရင်အဲအဲ့ဒါဆိုတော့ဒါသူ့အနေနဲ့
ဒါလူလောကရဲ့စီကံကိုလိုက်နာတာပဲလို့ပြောကြဆိုတော့လူလောကရဲ့မလောက်ရမယ့်ဟာကိုသူရှောင်တယ်ဆိုရင်လည်းအဲ့ဒါလည်းတကယ်လောကရဲ့မလောက်ရပါတော့ဝါရိတတိလလို့ပြောကြပါဆိုတော့လောက်ရမယ့်ဟာရှောင်တာလောက်ရမယ့်ဟာလှုပ်တာတော့ဇာရိတတိလပေါ့နော်အဲ့လိုပဲဇာရိတရဲ့ဝါရိတရဲ့လောက်ရမယ့်ဟာဆိုရင်လူလောကကလောက်ရမယ့်ဆိုလှုပ်လူလောကကရှောင်ရမယ့်ဆိုရင်ရှောင်အဲ့လိုမျိုးလို့ဖြစ်ပါပေါ့လားလောကဆိုတော့တလောကလို့တော့တမပါဗျာကိုမကြိုက်တယ်လို့မကြိုက်တဲ့ဟာကိုတလောကလို့မကြိုက်ဘူးကိုကြိုက်တဲ့ဟာကိုတလောကလို့ကြိုက်တယ်အဲအဲ့လိုဆိုတော့လူရအတူတူပဲတော့တမပါဗျာအဲအဲ့လိုအတူလူပြတ်ကတော့အဲ့လိုဟုတ်ချင်ပါဟုတ်ပါနော်အဲကိုမကြိုက်တာလည်းသူကကြိုက်ရှင်ကြိုက်နေပါပဲနော်တမပါကိုကြိုက်တာလည်းပဲသူကမကြိုက်ရှင်မကြိုက်ပါပဲနော်အဲအဲ့လိုရှိရင်တော့ဒါကတော့လူပြတ်လို့ပြောရမှာပေါ့နော်အဲအဲ့ဒါလည်းကဏ္ဍနဲ့ပတ်သက်သွားတယ်လို့ပြောကြပါဆိုတော့တမပါဗျာအဲကိုမကြိုက်တာကိုသူအရလုတ်ချင်တဲ့အတွက်သူကြိုက်ကိုကြိုက်တယ်လို့ဆိုလို့ရှင်ကတော့ဒါဆိုရင်တော့လည်းပဲအကုသိုလ်တွေလည်းသူကြိုက်ပါပေါ့နော်အဲဆေးလေးတော့ပဲရက်တော့ပဲလည်းဘာလူလို့ပဲလည်းမဟုတ်တာတွေဘာလို့တော့လွတ်ရတာတော့တပည့်ကိုလူရိုက်စားတယ်ဗျာနော်တပည့်လူရိုက်စားရင်တပည့်ကတော့စားရမှာပေါ့ဘုကလည်းလူရိုက်ဖို့တည်းဆိုဝေ့ရမှာပေါ့နော်အဲ့လိုမျိုးလို့ဒါတကယ်ကိုလူတိုင်းနဲ့မကြိုက်နိုင်လောက်တဲ့အရာဘူးဆိုလို့ရှင်ကိုလည်းမကြိုက်တာဖြစ်ရမှာပေါ့နော်လူတိုင်းကကြိုက်နိုင်တဲ့အရာဆိုလို့ရှင်လည်းပဲဘာလို့လို့ဒီလို့ကိုတော့လူတိုင်းနေပြောကြိုက်တဲ့တဲ့ရယ်လို့ဆိုလို့ရှိရင်တော့ဖြင့်ဒါကြိုက်ရပါပေါ့နော်ဒါအဲလောကကိုလောကရဲ့စီးဆိုတာပဲတော့တမပါဗျာလောကကဒီတိုင်းတိုင်းလောကဖြစ်နေတာမဟုတ်ဘူးကျွတ်တို့စုနေဆိုတာဒီတိုင်းတိုင်းစုမိနေတာမဟုတ်ဘူးဟုတ်လားတရွာတဲ့နေလို့တိန်တဲ့နေလို့ဒရိုက်ပြည်တဲ့နေလို့လူစုမိနေတာကိုဒါစုမိတယ်လို့ပြောတာမဟုတ်ဘူးနော်လောကလို့ပြောတာမဟုတ်ဘူးတကယ်ကတော့ဟောဒီစီကားနဲ့အညီနေကြလို့လောကလို့ပြောတာအဲဒီစီကားဟာလောကရဲ့စီကလောကရဲ့စီကဟာအဲတလောကလုံးကြည့်ရမှာတလောကလည်းလုံးတဲ့မှာကိုယ်လည်းပါလာဆိုကိုယ်လည်းကြည့်ရမှာဟုတ်ပါတော့ကိုယ်လည်းကြည့်ရမှာဖြစ်တဲ့အတွက်အဲဒီလောကစီကကိုလည်းကျွတ်တိလာတယ်လောကကိုလည်းတိလာတယ်ကိုယ်လောကသားဖြစ်တယ်ဆိုတာလည်းတိလောကသားဖြစ်တာကိုလူလို့ခေါ်တာပေါ့တော့လူလို့ဖြစ်တာလည်းလူဖြစ်တာလည်းတိလာတယ်ဟုတ်တော့အဲဒီအတိပေါက်လာပါဒါတခါတည်းတလောကလုံးကိုကိုယ်နေပြီးတော့လောကလွမြောက်တဲ့သူဖြစ်လိမ့်မယ်လို့ဘယ်လိုပြောကြပါဆိုတော့လောကီလောကပြတ်ကနေလွမြောက်တာကိုပြောတော့ပါပဲเนาะအဲဖြစ်တယ်လို့ပြောပါပဲအဲပြောမယ်ဆိုရင်တော့ဒီအရာဟာအဲတကယ်ကိုပဲလောကသိဖို့ရံလဲခက်ပါတယ်ဟုတ်ဘူးเนาะအဲကိုယ်ကလောကသားတယောက်ဖြစ်တယ်ဆိုတာသိဖို့ရံလဲခက်ပါတယ်ပြီးတော့ဟောဒီလောကစီကရှိတယ်ပေါ့လောကပဲဟာဆိုလောကပါမလျှောက်တဲ့အဲကိုအပိုင်လဲရမှာဆိုပိုက်ပဲလဲပါဟုတ်တယ်မလားမကျိုးမှာဆိုအပိုင်ပဲကျိုးပါတွင်းချက်မှာဆိုတွင်းပဲချက်ပါဟုတ်တယ်မလားနော်ဘာဖြစ်ဖြစ်လုံးဆိုင်ရလုံးပါအဲမလုံးခဲရတော့မနေပါနဲ့ပေါ့အဲ့ရင်တော့မလုံးနဲ့ပေါ့အဲ့နေတာဟုတ်တာအဲ့လိုဟုတ်တယ်တခြားလုံးတစ်ခုလုံးလောကရဲ့အကျိုးဖြစ်စေတဲ့အလုံးမဟုတ်တဲ့အရာတော့မလုံးပါနဲ့ကဲအာယူပါလို့ဆိုလောကရဲ့အကျိုးရှိရလားမရှိပါဘူးဗျာဘာလို့ကျင်းယူပမှုကိုလုပ်ရင်လဲလောကအကျိုးရှိရလားမရှိပါဘူးဗျာအဲခါကာဘရဲ့ကောင်းမှုလို့ဆိုတဲ့ကုသိုလ်မှုတွေလုပ်ရင်လဲလောကအကျိုးရှိရလားမရှိပါဘူးဗျာအဲ့လိုမရှိဘူးလို့ဆိုတယ်ပါတော့မရှိတာတွေပဲသူကတူကောင်းတဲ့ထင်ပြီးသူ့အတွက်လုပ်တယ်ဆိုရင်တော့လောကကမပြည့်စည်စေဘူးလားပြည့်စည်စေပါလေဗျာပြည့်စည်စေတာဖြစ်တဲ့အတွက်အော်ဒါဆိုတော့လောကပြတ်ပဲဟုတ်တယ်လားနော်အဲ့လိုလောကဒါတွေဟာလောကရဲ့စည်းကမ်းတွေပဲပေါ့နော်ไอ้โลกะရဲ့စီကံဆိုတဲ့ဟာကိုလည်းသိတယ်ไอ้စီကံเนี่ยအညီနေကြတဲ့လူတွေအကုန်လုံးရဲ့လောကစုပြီးနေတဲ့ဟာကြီးကိုလည်းလောကလို့ဆိုတာလည်းလူလို့ဆိုတာလည်းသိတယ်ဟုတ်တယ်လားเนาะဒီတက်ငါလည်းလူပဲလို့ဆိုတော့ဩဒီလိုဆိုတော့ဒီလူတွေတဲ့ငါเนี่ยတသားတည်းပဲလို့ဆိုတာလည်းသိရပါမဟုတ်လားဗျာသိရပါဗျာအဲ့လိုဖြစ်တဲ့အတွက်အဲ့ဒါကိုသိအောင်ပြောနိုင်သူဆိုလို့ရှိရင်ကျွတ်တို့ဘုရားတပါးတည်းရှိတယ်ဗျာเนาะသိပါဗျာကျွတ်တို့ဘုရားမတိုင်ခင်ကလည်းပဲလူတွေအများကြီးရှိတယ်မသိဘူးပတိရတဲ့လည်းပဲတယောက်တယောက်ကလည်းပဲဒါမသိမြကြဘူးပေါ့နော်ကဲရုပ်တို့ဖရာပေါ်ပြီးတဲ့နောက်ပိုင်းလည်းပဲရုပ်တို့ဖရာမရှိတဲ့နောက်တစ်ကလေးတရားကျော်လောက်ကြာသွားတဲ့ခါကျအဲ့လောကကြီးဖရာရဲ့တရားလည်းပြတ်သွားတယ်ဗျာနော်ဖရာရဲ့တရားပြတ်သွားတဲ့ခါကျတော့ဟာစီတီတီတဲကြစင်တူတွေကိုယ်ခွေကြဟုတ်တယ်လားနော်လှုပ်လာပြီးတော့ဟူဟာလှုပ်ဒီဟာလှုပ်တဲ့လောကကိုမမြင်တော့ဘူးဆိုတဲ့ခါကျတော့လောကအတွက်အကျိုးမရှိတဲ့ဟာတွေကိုရှောက်လှုပ်နေပြီလို့ဆိုရင်ကတော့အဲဒါကောင်းသေးတော့ရလားကတော့လောကပြတ်သွားပြီလို့ပြောချင်ဆိုတော့အဲ့တော့အဲ့လိုမျိုးလို့လောကနဲ့ဒီလောကရဲ့စီကံပေါ့နော်
ဒါကိုပြောနေတာကျွတ်တို့ဘုရားတပါးတည်းရှိတယ်လို့ပြောပါဗျာเนาะကျွတ်တို့ဘုရားတပါးတည်းရှိတယ်လို့ပြောတဲ့ကာဘကုတ္တကိုမကောင်းဘူးလို့ဘယ်သူပြောတာရှိလဲဗျာမရှိပါဘူးဗျာယူပါကုတ္တတို့အာယူပါကုတ္တတို့ကိုလည်းပဲယူပါတို့အာယူပါတို့ဒါပဲတတ်ချင်ပါတတ်ပါပြင်မယ်အဲ့ဒီလုပ်ငန်းတွေကိုမကောင်းဘူးလို့ပြောတဲ့သူရှိလို့လားဗျာမရှိပါဘူးဗျာကဲမရှိဘူးလို့ဆိုဆိုလို့ရှိရင်ဟာယူပါကုတ္တရောအာယူပါကုတ္တရောကာဘကုတ္တရောဟုတ်လားဒီကုတ္တသုံးမျိုးဟာလည်းပဲမကောင်းဘူးလို့ဆိုတာတို့ဘုရားတပါးတည်းပဲရှိတယ်ဟုတ်နော်တို့ဖျားတပါးလည်းပဲရှိတာဖြစ်တဲ့အတွက်တို့ဖျားရဲ့ဖျားကိုဆရာတင်ပြီးတော့တို့ဖျားတော့ကလိုက်တဲ့လူတွေဒါလို့ဆိုရင်တို့လည်းဒါတွေတော့လိုက်ရပါလို့ဆိုတာမသိရမသိတာဘူးလားဗျာသိတာပါဗျာအဲ့ဒါဟာကျုပ်တို့ကပဲဗျာနော်အဲ့ဒီကံကိုတော့ဖြင့်အဲကာဒီလီပြောတာကတော့ရှုပ်လဲရှုပ်သွားတယ်လို့ထင်တယ်ဗျာနော်ရှုပ်ပါပြောတာလည်းသိပြီကြောအေးဒါဖျားတို့နားလည်ကြပါလားဒီကံဒီကျုပ်ရဲ့นาน่าเลยพูดด้วยส่วนเนี่ยจุ๊ยเปียวสภาก็เนเนปั้วไปจ๋าบ่เนาะครับครับปั้วไปจ๋าบ่ซะฮะอย่าจนเรากังเบลุติเลยบ่เนาะอกุตุกังก็เบลุติเลยเอกาบกุตุกังสรอะแล้วเว้ยโลกก็เป็ดสิเลยครับโลกก็เป็ดสิราก็ขะเหมียวจี้บ่ห่อดอเออเปียวจี้บ่หลุสรขะเหมียวก็ไปนี่เลยสรขะเหมียวใจ้หลุไปน่ะลิขะเหมียวเทนหลุไปน่ะลิครับครับขะกุตุผิดมั้ยหลุเทนหลุไปน่ะเนาะသူတို့ပေးရမှာမဟုတ်ဘူးညော်အဲအဲ့လိုမျိုးလို့ပေးနေတာဖြစ်တဲ့အတွက်ကောက်တယ်လို့ကလည်းမြင်တော့ဒါကကောက်တာပေါ့တဲ့လောကကြီးကိုမမြင်ဘူးလေကိုယ့်ကိုယ်ပဲမြင်တာလေဟုတ်ပါရဲ့ကိုယ့်ကိုယ်တက်တော့ကောက်တယ်ဒါပေးရင်ငါ့ကိုသူသိပ်မဖောက်ပြဘူးဟုတ်တော့အဲလိုဖြစ်တဲ့အတွက်ဒါဒါပေးရမယ်သူ့ပေးထားပဲဟောအဲ့လိုဖြစ်တာပေါ့လားညော်ကိုယ့်ကိုယ်မဖောက်ပြအောင်လို့ဆိုကိုယ့်ကိုယ်မဖောက်ပြဘူးဒါပြောတာလောကကြီးအတွက်အကျိုးရှိရလားရှိပါဘူးညော်ကိုယ်ပေးထားတဲ့အတွက်စာလေးတွေကိုကိုယ်တည်းသပွဲတွေကျွေးနေတယ်စာလေးတွေကသူ့အစာသူ့မချတော့ဘူးညာဟုတ်ပါဗျာစာကြည့်တဲ့ခါကျတော့ခါတညာညာနဲ့ကိုစူးညောင်ကိုခါဩနေကြတော့လားဗျာနော်ကိုယ်စီပဲတောက်စာကြီးကြတော့လားဟုတ်တော့လားနော်အဲဒါလို့ဆိုတော့ဟောခါစာလေးကျွေးဖို့ရတဲ့ပဲသပွဲတွေကိုယ်တည်းဝယ်ထားတော့ဗျာသပွဲဆိုလည်းဖိုးပတ္တာမဟုတ်တော့ဆန်စည်းရဲ့တဝက်သုံးလေးဘုတ်တဘုတ်လောက်တော့တန်တာပဲမဟုတ်လားဒါဒီလည်းပဲဒါကို့လောက်အားတွေပဲမဟုတ်လားကိုယ်လိုအားတွေကိုပြုတ်ကုန်စေတာပေါ့နော်ပြုတ်ကုန်စေတာဆိုရင်တော့လောကအကျိုးလုတ်ပြီပဲလုတ်တာအတွက်ဟောဒါသုံးလိုက်ဒါသုံးလိုက်တာနဲ့ညော့သွားပြီလို့ဆိုရင်တော့ဟောလောကကိုပြတ်စေပြီလို့ပြောရမှာပေါ့လားလောကအကျိုးမရှိတာဖြစ်တဲ့အတွက်အဲ့လိုဒါတာမျိုးဆိုရင်လည်းပဲကုသိုလ်ဆိုတာလည်းဟုတ်ဟုတ်သေးတော့ရဲ့လားဗျာဟုတ်တော့ပါဘူးခင်ဗျာအဲ့ဒါမသိသူအနေနဲ့တော့ဟာဒါကုသိုလ်ပေါ့လို့ပြောတော့မှာမဟုတ်လားဗျာဟုတ်ပါဗျာအဲ့လိုပဲဘုရားကိုဆန်းတော့ကနေပြီးပန်းတော့ကနေပြီးချမ်းတော့ကနေပြီဆိုလို့ပဲမလေးသူကတော်တွေဝဲခါတောင်းမွေမွေနဲ့ရှိခိုးနေတယ်ဆိုတာလုံနေပြီဆိုလည်းဒါလည်းပဲအခြေအနေကိုပုံသွားစေပြီမဟုတ်လားတမန်ပါဗျာဘာမှလည်းဟုတ်တာလည်းမဟုတ်ပဲနဲ့ဆိုရင်တော့ဒါလည်းလောကကိုလောကကဒီမလွန်မြောက်ဘူးလားလွန်လွန်နေတာပဲပေါ့နော်လွန်နေပါဗျာအဲလွန်နေပြီလို့ဆိုရင်လွန်တာကလွန်ကျူးတယ်လို့ပြောရတာပေါ့နော်ဒါဆိုရင်လည်းပဲမကောင်းဘူးပဲမဟုတ်လားတမန်ပါဗျာကုသိုလ်လို့တော့ပြောရတယ်ကုသိုလ်လို့ပြောရပြီလို့ကောင်းမှုဟုတ်သေးတော့ရဲ့လားမဟုတ်ပါဘူးဗျာလောကအတွက်ဘာမှကောင်းတာမဟုတ်တော့တဲ့အတွက်ကွာလောကသားလေလောကမကောင်းရင်ကိုယ်လည်းပဲကောင်းထိုင်တော့မလဲပေါ့နော်တမန်ပါဗျာအဲ့ဒါလိုပဲယူပါတွေပွားတာတွေတို့အယူပါတွေပွားတာတွေဆိုတာလည်းပဲဘယ်ကိုယ့်ရဲ့ဘာမှမဟုတ်တဲ့လောကအတွက်ဘာမှအကျိုးရှိတဲ့အသက်ရှူတာတွေပဲဖြစ်ဖြစ်ဟုတ်ပါတော့နဲ့ကျွတ်တို့ရဲ့လှမ်းကြွသွားတာတွေပဲဖြစ်ဖြစ်ထိုင်နေတာတွေပဲဖြစ်ဖြစ်ထနေတာတွေပဲဖြစ်ဖြစ်ကျွတ်တို့နေထိုင်နေတာကိုထိုင်နေတယ်လို့သိတာအထသွားတာကိုထသွားတယ်လို့သိတာတမန်လို့ပါလေဒါနော်အဲ့ဒါတော့တကယ်တော့ยุคดิบินลาออกตั้วอ่ะล่ะเลยยุคดิบินลาออกบัวยุคดิပဲบินมีเสียตัวก็บินออกสู่โลกด้วยอยู่ชื่อบ่ล่ะไม่ชื่อเออไอ้สู่ไอ้อหมู่อ่ะแล้วเว้ยหึถ้าแล้วเว้ยโลกบ่ก้าวหมู่เว้ยบ่เนาะโลกก็เป็ดซี้เสียได้อหมู่เว้ยลูกไอ้หลูမျိုးหลูบินออกปะได้ล่ะสู่ยุคโตพญาตบ้าได้ชื่อล่ะเนาะใช่มั้ยยุคโตพญาตบ้าได้ชื่อล่ะผิดไปมั้ยยุคโตพญาฮ้อท้าแก่เจ็ดนี่တော့ส่องจ๋าล่ะไม่ส่องบ่ยาเนาะเอ๊ะเจ็ดတော့ท้าได้ပြုတ်လဲနေတယ်ဟုတ်လားတကယ်ကြတော့ဘာဟိုတော့သူ့ဆောင်ကြတော့မဆောင်ဘူးလို့ပြောကြတယ်เนาะကျက်နေတာရွတ်နေတာပဲရှိတယ်ပဲပေါ့เนาะအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့ရပြောက်နေတယ်ဗျအဲ့ဒါရပြောက်နေတာကိုကျုပ်တို့ကြတော့ခါကြတော့အဲ့ဒါကိုတိသွားတယ်အဲ့ဒါကိုတိသွားတဲ့ခါကြတော့ဟာတို့ဒါတော့လုတ်ပွဲမဟုတ်ဘူးခါဆိုပြီးတော့ဒီခါကျုပ်တို့ရှာတဲ့ခါကြတော့ဗျကျုပ်တို့ဖះကပြောတယ်ရှေးဘဝတော့ဘဝကသူမပြောဘူးလို့ဆိုတဲ့စကားကိုတွေ့အောင်ပါပြီကျုပ်ကဒီလဲရတဲ့ခါကြအဲ့လိုက်လိုက်တာလေးကတဲ့သွားတဲ့ခါကျတော့ဟောကျွတ်လည်းပဲဒီအသည့်တွေတိလာတာဗျတော့ဒီအသည့်တွေတိလာတဲ့ခါကျကျွတ်ကလည်းဟောခင်ဗျားတို့ကိုပြောတယ်ပြီနော်တမန်ပါဗျာအဲ့တော့ပြောမယ်ဆိုတော့ကျွတ်တို့ဖះနောက်ကလိုက်တာဆိုရင်တော့ဖ
ဘုရားပဲရှိတဲ့နောက်နှစ်တရာနေရာလောက်ကြာတဲ့ခါဆိုကျုပ်တမားလည်းရှိတော့တယ်ဘုရားကျုပ်တယောက်တည်းရှိရနေတခါကျုပ်ကပြောတဲ့ဟာကိုခလိုက်တာဆိုလည်းဘယ်လောက်ရှိလို့လဲနော်တက်တက်ပါပါကလေးပဲရှိတော့မဟုတ်ပါဘူးဘုရားမိစ္ဆာတိတိပါတဲ့ကျုပ်တို့လည်းပြောပါပဲမဟုတ်လားဘုရားအဲ့လိုဆိုတော့ခင်ဗျားတို့ကြိုးစားပြီးတော့ဒီကသုံးပါးကိုဒါပွားကြပါလို့ပြောကြပါဆိုနော်ဒါသုံးပါးကိုပွားတယ်ဆိုရင်ရှောင်ကြပါကံ၄ပါးဟုတ်နော်ကံ၄ပါးပါလေအကုသို့ကရဲ့ကာမကုသို့ကရဲ့ယူပါကုသို့ကရဲ့အိုက်ပါဘယ်လိုရှောင်ကြပါဘောနော်အဲ့လိုရှောင်နိုင်အောင်အတွက်ဒီကနေ့ကံ၄ပါးရဲ့အပြည့်အနာစာတွေကိုကြွပြောလိုက်တာနော်ကံ၄ပါးရဲ့အပြည့်အနာစာတွေဟာလောကအနေပဲ့ဆက်ပါဖို့ရာအတွက်ပဲဘောနော်လောကပြတ်သွားစေတဲ့ရာဖြစ်တယ်ဒီကံ၄ပါးကိုကိုယ်ကပွားစားရှိနေရင်ဟုတ်နော်ရှောင်းနိုင်ဘူးရနော်ပွားစားရှိနေလို့ချင်းကံ၄ပါးပဲပွားခြင်းနဲ့မပွားလို့ဖြစ်ကုန်ဖြစ်ဘူးဘောနော်ဟဲလို့ပြန်တာဘာလို့ဆိုပွားရင်ပွားတဲ့အတွက်သူ့တဲမှာကိန်းရရှိတယ်ဗျာနော်အဲကိန်းနေတာရှိတာကတော့စိတ်ပိုင်းဆိုင်ရာဖြစ်သွားပြီစိတ်ပိုင်းဆိုင်ရာဖြစ်သွားတဲ့ခါကျသူမနိုင်တော့ဘောနော်မနိုင်ရင်စိတ်ကညစ်သွားပြီအညစ်သွားလို့ရှိတဲ့ဒီကမထပ်ပွားရမှာဘောနော်အဲ့ဒါကိုဘလို့ပွားချင်ပွားချင်တားပါခုခုဟုတ်ဘူးနော်ဟာငါဒါလို့ချင်ဒါလောကအတွက်ဟုတ်ရလားအမဟုတ်ရင်လို့အဲ့လိုမျိုးလို့အထီကိုရဲရဲတင်းတင်းပြက်ပြက်သားသားတာဟိုရင်ဖြစ်ကြပါဗောနော်အဲ့ဒါကျုပ်ကဒီဒီကနေ့ကံကြောင်းပဲပြောမယ်လို့ပြောတာဒီမှာကံကြောင်းကနေအပြင်ထွက်သွားတာတော့ရှိကျင်တော့ရှိပဲဗောနော်အဲ့တတ်တယ်သမ ्या အထီအဲ့ဒီကံနေဟာလောကမသိတဲ့သူတွေရဲ့လောကလောကမသိတာဆိုတာဘောဟပဲနော်လောကဘောဟလို့ပြောလိုက်ခါမဘိုးလည်းရှုပ်သွားပြဗောနော်နော်တကယ်မသိတာပဲဆိုတော့ပြောကြလို့နော်အဲ့လိုဘောဟအာကြီးရဲ့လူကမသိတာမသိတာအာကြီးရဲ့လူကဘောဟအာကြီးတာလို့ဒီလိုပြောကြလို့နော်အဲ့ဒါဆိုရင်တော့ရုပ်ကိုမယုံဘူးတခုမေးကျင်တော့ဗျာဟာလောကကိုမသိဘဲနဲ့ဟိုချီကျုံးတာအမိုက်ကျုံးတာတွေလုပ်နေတယ်ဆိုရင်တော့အဲ့ဒါကအမှုမရဘူးလားအဲချီကျုံးတာအမိုက်ကျုံးတာတွေလုပ်တာကသူကဟိုရင်းဖြစ်တယ်ဗျာအဲ तू လောက်ပဲတာဝန်ရှိလို့လုပ်တာဟောကိုကလေးကချီပါထားတယ်ဟုတ်တော့ကိုကလေးချီပါလည်းဒါဒီနေရာတော့ဒီကလေးချီချီနေလို့မဖြစ်ဘူးอ่ะဆိုပြီးတော့သူကနေပဲစောင့်ရှောက်တာပေါ့နော်အဲအဲ့လိုပဲလူကြီးကလည်းပဲအဲ့လိုပဲဒါချီပါရင်ပါပါပါမယ့်နေရာမဟုတ်တဲ့နေရာပါရင်တော့ဟောလောကနဲ့မတင်မြတ်ပါဘူးဒါတော့ဖယ်ရှားပါပေါ့လို့ဆိုတော့သူလည်းသူဖယ်ရှားတယ်ဆိုတော့ဒါလည်း तू လောကကိုစောင့်ရှောက်တာပဲလို့ပြောကြဆိုတော့ဒီအညစ်အကြေးတွေဟာဒီနေရာမှာရှိနေဖို့မတင်မြတ်ဘူးဆိုပြီးတော့ဒါတော့ချီကျုပ်တယ်ဆိုတာအညစ်အကြေးတွေကိုမရှိရပဲနေရာကြီးရောက်အောင်ပဲအခုလေဘာလို့စီပင်နေပါလေဆိုရင်ပတ်ဆံရလို့လုပ်တာကိုဟုတ်ကဲ့ဈေးတယ်တရားပတ်ဆံရလို့လုပ်တာဟုတ်ကဲ့အဲ့ဒါကလောကကိုကသူကမသိသေးဘူးလောကအသိမရှိသေးပဲနဲ့လုပ်တာဆိုရင်ပြောတာအဲ့ဒါအဲ့ဒီလောကအသိမရှိပဲနဲ့လုပ်တာတွေကတော့လောကီတွေပဲလေတမန်ခုနကတော့အဲ့ဒီကမျိုးတွေဟာကျွတ်တို့အဲ့ဒီကမျိုးတွေကိုပွားပြီးနေတဲ့သူကပွားကျင်နေတာပဲတော့တမန်ဗျာအဲ့ဒီလိုမျိုးလို့ပတ်ဆံရလို့လုပ်တာပေါ့ပတ်ဆံမရပဲနဲ့ကိုလုပ်ချင်နေတဲ့လူတွေလည်းရှိတယ်ဗျာဟုတ်နော်အဲ့ဒါတွေကတော့လောကအတွက်ဟုတ်ရလားလို့ထင်တော့လောကအတွက်မဟုတ်ဘူးလို့ထင်တော့ဟုတ်ရမှာပေါ့နော်ဘာလို့လို့လောကအတွက်လောကအတွက်လုပ်ဖြစ်ရမယ်ဟုတ်ပါတော့တမန်ပါဗျာအဲလောကအတွက်လုံးလုံးနေတဲ့အတွက်သူ့ဖြစ်အချိန်တွေကုန်းနေတယ်ဘာမှတော့စားစရာဝတ်စရာလုံးလုံးလောက်ငါအောင်မရဘူးလို့ဆိုလို့ရှိရင်တော့ဘယ်ဖြစ်ပါ့မလဲအဲလို့ဆိုတော့သူရဲ့ပေးဆက်နိုင်တဲ့နေထားရအောင်အထုတ်ထားတဲ့အော်တပည့်တော်လည်းဖြည့်ပါပေါ့တော့တမန်အဲအဲ့ဆွေတော့လည်းပဲအဲ့ဒါအဲ့ဒါဆိုအဲ့ဒီအတိပွားရမှာပါနော်ဟုတ်ပါပါပဲတကယ်တော့ဇေယောတာလေးပွားနေရပါပဲကာပေါင်းတာလည်းပွားနေရမှာပဲဟုတ်တော့တမန်ဘာဖြစ်ဖြစ်အကုန်လုံးကတော့ဒါလောကအတွက်ပဲလို့ဆိုပါတော့တကယ်တော့ကာပေါင်းတဲ့သူတယောက်ဟာသူကစီးတဲ့လူဘယ်သူသိပါလဲတမန်ပါအဲ့မသိလဲသူကတော့ဘုပေနေရပါပဲဘာလို့ဆိုတော့အဲ့အဲ့သူရဲ့လောက်အားတွေကလည်းငါပြန်ရပါပဲပေါ့နော်အဲ့ဒီနားပြန်ရတာငါလို့အာကုန်နာအတွက်ကိုကားကြီးဝယ်ထားရပဲကိုကားလေးစီထဲရပဲကိုကိုယ်တိုင်လည်းမောင်းနေရတဲ့အလုပ်နဲ့လုပ်ပေးနေရပဲအဲ့လုပ်ပေးနေသူစားကြပြန်ရပါတော့ဆိုတော့အဲ့လိုဆိုတဲ့ခါကျတော့သူတို့စီကလည်းရရပဲအဲ့ဒီလိုဖြစ်လာတော့เนาะအလဲလဲလောက်တာလို့ပြောကြဆိုတော့ဥပါတို့ခင်ဗျားတို့ကျုပ်တို့သဗ္ဗနာလို့ဆိုတဲ့သူတွေကလည်းပဲတရားဟောကြတယ်တရားဟောကြတယ်ဆိုကျုပ်တို့လည်းပဲစားကြတော့ဆရာရှားရှားကြိတ်ပြရဦးလေရှားကြိတ်ပြရသူတို့ကလည်းပဲသူတို့ရှားတရားတစ်ပါးတွေကိုလေ့လာနေတဲ့သူတွေကိုဟောပြောနေတဲ့သူတွေတို့ကကြွေးရမှာပဲဆိုတော့ကြွေးတာပေါ့နော်တမန်အကြွေးတော့စားရတာပေါ့နော်အဲစားတော့အဲ့လိုမျိုးလို့ပဲဈေးရောက်တဲ့လူသေးဝယ်တဲ့လူကားမောင်းတဲ့လူကားကြီးတဲ့သူဟုတ်တော့လားနော်တမန်အဲ့လိုအလုံးလုံးတဲ့သူဒါဟုတ်တော့ဟုတ်တော့ဖြစ်တယ်ပေါ့လားတမန်ဒါအလုံးလုံး
အလုလာခါရတယ်လို့ပေါ့နော်ဒါတွေကအကုန်လုံးကတော့ဆက်ဆက်နေတာတွေကြီးတယ်ပဲလေအဲ့ဆက်ဆက်နေတာတွေဟာတော့ဖြစ်အဲ့ဆက်ဆက်နေတာကိုတိပြီးပါပဲလို့အတိတည်းပဲအလုလုကြပဲအတိမဲ့ပြီးအလုလုရရှင်လောကီလောကီပဲလောကကိုမတိသေးဘူးမတိသေးတော့အဲ့ဘုဖုံးပြောတဲ့အတိဆရာလေးမေးတဲ့အတိကလည်းဒီဆရာတော့ရဲ့ဒီတော့ကတော့ပဲပြောင်းပါလေအပြင်လိုရတယ်ဟုတ်တယ်ဟုတ်တယ်ခင်ဗျာတော့ကတော့ပဲဒီဖွဲ့စုလောက်ပဲရှိဒီဖွဲ့စုကတိပြီဆိုရင်ဒီဖွဲ့စုကလည်းကိုယ့်အကူတော့ပဲနင်းနေလို့ဖြစ်မလဲပေါ့တိတဲ့အတိုင်းကလည်းကျင့်တော့မှာမဟုတ်လားဒါပဲဘယ်လိုကြောင့်လှုပ်လိုက်တာတော့ဟာလို့ခဲ့ဟောကိုယ်ကပြောပြတော့ပါဘာဒါဒီလိုဖြစ်တယ်ဟာဒီလိုဖြစ်တယ်ဟာလို့အဲ့လိုပြောပြနိုင်ဖို့ရအတွက်ဒီနေ့မနေ့တကားပြောတာမျိုးလေလုပ်တာပါဗျာတော့ပါဗျာအဲ့တော့အဲ့ကြုံပြောတာနည်းနည်းကြားပါဗျာအဲတနားကြီးအများဆုံးတော့ပဲလို့အောင်းမေးတာနေပြီးတော့တနားကြီးဒီကစကားစစ်စောက်ကလည်းတိတ်ဆတ်ဆတ်ဟာလေးတဲ့ပြီးကြီးတောင်မပြောနိုင်တာနဲ့ကျွန်တော်လည်းအကုန်လုံးပြောနေတာဖြစ်တယ်ဗျာနော်ပါဗျာအဲ့တော့ဘယ်လိုဘက်တော့ဘေးထွက်မသွားအောင်ငါတော့ပြန်ပြန်ကောက်ကောက်ပြီးတော့ပြောနေရတာပါနော်အဲ့တော့အခုလိုပြောတာတွေကနေပြီးတော့အဲနားလေတာလေးတွေတော့ပဲနားလေသလိုလေးနဲ့ဆိုကြပါစို့ကဲတယောက်ကပြောပါအဲ့တယောက်ပြောပြီးသွားလို့ရှိရင်နောက်တယောက်လည်းပဲအဲဖုံးပြောတဲ့စီကကြားတာရဲ့နောက်တယောက်ပြောတဲ့စီကကြားတာရဲ့ဒါကဘလောက်တူတာလေးရှိလဲဟောပေါ့နော်အဲ့လိုဖုံးစကားကိုဘယ်လိုနားလေလိုက်ပါတယ်လို့ဆိုတာပြောပါလို့ပြောကြပါစို့နော်တယောက်တိုင်းတယောက်